这几个呀，大哥，黄金买几两？买了一把百度阿杜多米啊，一个嘞，大哥，平安啥也是。ဘိကရဘကသောတာဘိကရဘကလောကုတ္တရာစိတ်၈ပါးအကြောင်းပြောခဲ့တာလောကုတ္တရာစိတ်၈ပါးမှာမက်၄ပါးပါတယ်ဖို၄ပါးပါတယ်တရားထုတ်တဲ့အခါမှာဝိပဿနာနည်းနဲ့တရားထုတ်ရင်အနိစ္စဒုက္ခအနတ္တတည်ပြီးတော့နိဗ္ဗာန်ကိုမြင်တဲ့စိတ်ကလေးတွေပေါ်လာတာနိဗ္ဗာန်ကိုမြင်တဲ့စိတ်ဟောနော်မက်လေးပါခေါ်တယ်။နောက်ဖို့လေးပါခေါ်တယ်ပါ။မက်လေးပါကတော့အကြောင်းတရားပဲ။ဒါမက်လေးပါပဲပေါ်အောင်လုပ်ရမှာ။ဖို့လေးပါကိုပေါ်အောင်လုပ်စရာမလို့။ဘာဖြစ်လို့လဲဆိုတော့ဖို့လေးပါကအကျိုးတရားဖြစ်နေလို့။တောတပတ္တိမက်ပေါ်ပြီဆိုလို့ရှိရင်တောတပတ္တိဖို့ကအကျိုးတရားအနေနဲ့ပေါ်တာ။အနိစ္စဒုက္ခအနတ္တရှုတာဝိပဿနာရှုတာဘာတွေ့လဲဆိုရင်သောတာပတ္တိမက်ဆေ့ပေါ်လာအောင်ရှုတယ်ဘယ်လိုပြောရမလဲသောတာပတ္တိမက်ဆေ့ပေါ်ရင်သောတာပတ္တိဖို့စေလဲပေါ်တော့တာပဲအဲသောတာပတ္တိမက်ဖို့စိတ်တွေပေါ်ပြီးသွားရင်တက္ကရာဂามိမက်ဆေ့ပေါ်ဖို့အတွက်ဝိပဿနာရှုရတာလုံလောက်တဲ့ပညာဖြစ်တဲ့အခါကျတော့နောက်တစ်စီနိဗ္ဗာန်ကိုမြင်တဲ့စိတ်ပေါ်တယ်။မက်ဆေ့အနေနဲ့ပေါ်တာ။အဲ့ဒီမက်ဆေ့ကတော့တက္ကရာဂามိမက်ဆေ့။တက္ကရာဂามိမက်ဆေ့ပေါ်ရင်တက္ကရာဂามိဖို့စိတ်ကလည်းအကျိုးတရားအနေနဲ့ပေါ်လာတာပဲ။တက္ကရာဂามိမက်ပေါ်ပြီးတော့တက္ကရာဂဖြစ်ပြီးတဲ့အခါမှာနောက်ထပ်မက်ဆေ့ပေါ်ဖို့ဆိုရင်လည်းမှတ်နေကြတဲ့အတိုင်းမြင်နေကြတဲ့အတိုင်းနဲ့ ठी ရဲ့ဝိပဿနာရှုနေတဲ့ရှုမှအဲလိုရှုမှလို့လုံလောက်တဲ့ပညာဖြစ်တော့နောက်ထပ်မက်တစ်ခုပေါ်လာတာသူ့ကိုအနာဂါမိမက်လို့ခေါ်တယ်။အနာဂါမိမက်စိတ်ပေါ်ပြီဆိုရင်ဖို့စိတ်ကလည်းကပ်ပြီးတော့ပေါ်လာ။နောက်တော့ကဖို့ဝင်စားတဲ့အခါမှာအနာဂါမိဖို့အနာဂါမိဖို့ပေါ်နိုင်တယ်ပေါ့။အဲဒီအဆင့်ကိုဒါအနာဂံပုဂ္ဂိုလ်လို့ခေါ်တယ်။အနာဂံပုဂ္ဂိုလ်လည်းနောက်ထပ်မဲ့ပေါ်ဖို့ကြံသေးတာအဆင့်က၄ဆင့်ရှိတာဆိုတော့သူကအနာဂံဆင့်ရောက်နေနောက်တစ်ဆင့်ကြံသေးတယ်။အဲနောက်တစ်ဆင့်ကြံသေးတော့နောက်တစ်ဆင့်အရတ္တမဲ့စိတ်ပေါ်ဖို့ဆက်ပြီးတော့တရားအထုတ်ဖို့လိုသေးတာပေါ့။အထုတ်တဲ့နေရာတော့အတူတူပဲပေါ့။အနိစ္စဒုက္ခအနတ္တရှုမှတ်တဲ့ဝိပဿနာပမထန်ရှုလုံလောက်တဲ့ပညာဖြစ်ပေါ်လာတဲ့အခါမှာအရတ္တမစိတ်ပေါ်လာတာအရတ္တမစိတ်ပေါ်လို့ရှိရင်တော့အရတ္တဘုကအကျိုးတရားအနေနဲ့ပေါ်လာလောကုတ္တရာစိတ်က၈ပါးရှိရယ်ဒါပေမဲ့အဆင့်အနေနဲ့ပြောတဲ့အခါကျတော့၄၀ပဲရှိတာပရမအဆင့်အောင်မြင်သွားရင်သောတာပတ္တိမက်ဖို့ရသွားတာဒုတိယအဆင့်အောင်မြင်သွားရင်ဒေကရကံမက်ဖို့တတိယအဆင့်အောင်မြင်အနာဂါမိမက်ဖို့နောက်ဆုံးအဆင့်အောင်မြင်အရတ္တမအရတ္တဘုအစအနေနဲ့ပြောမယ်ဆိုရင်၄ဆင့်ရှိတယ်စိတ်အနေနဲ့ပြောတဲ့အခါကျတော့၈ဆိတ်ပါသောတာပန်မက်ဆိတ်၄ပါးဖို့ဆိတ်၄ပါးဒါကိုလောကုတ္တရာစိတ်၈ပါးလို့ခေါ်တယ်အဲလောကုတ္တရာစိတ်၈ပါးထဲမှာမက်၄ပါးဆိုပါအဲ့ဒီမက်၄ပါးကကိလေသာတွေကိုပယ်တတ်ပေးတဲ့သဘောတရားရှိတယ်ဒါကြောင့်သူ့ကိုမက်လို့ခေါ်တာကိလေသာဆိုတာအကုသိုလ်တရားတွေအကုသိုလ်တရားတွေပေါ်မလာအောင်ရှင်းပြတဲ့သဘောတရားဟောတာမက်လို့ခေါ်တယ်။မက်က၄ဆင့်ရှိတယ်သောတာပတ္တိမက်သက္ကရာဂามိမက်အနာဂามိမက်အရတ္တမက်။ကိလေသာတွေကိုမကောင်းတဲ့အကုသိုလ်တွေကိုဒီနာမည်ပေးထားတာလည်းရှိတယ်။တန်ရောစဉ်လို့နာမည်ပေးတယ်။တန်ရောစဉ်ဆိုတာရှင်ဆက်တတ်တဲ့တရားလိုတွေပြန်တွဲထားတာပေါ့နော်တတ္တဝါနဲ့လောကကြီးကိုတွဲထားတယ်တတ္တဝါနဲ့လောကကြီးကိုတွဲထားတဲ့အခါကျတော့ဒီတတ္တဝါကလောကကြီးကနေမလွတ်မြောက်နိုင်
เออด้วยทาเรตยารีแต่ตัวตันยากันนี่มันรู้เนาะชินองทาเรตยารีเอริตยารีโก้ตายว่าจะรู้ขอละกิริตาสวากะสิกุญญ์นว่าเอาลูกได้เตยารู้ที่เบียอากุตุเตยารีโก้ตายว่าจะรู้นั่นไม่ไปเลยกิริตาลูกนั่นไม่ไปเลยเมษาลูกนั่นไม่ไปเลยมาได้ตัวเดียวถ้าการโลกเรียนจำเสียได้อากุตุเตยารีถ้าการนิวรณะสังกันว่าบางเรื่องกุตุเตยารีกูไปสุดได้สันเตยารีกูไปสุดได้เตยานุเตยาสระกาอากุตุเตยารีวันที่กริยาเสียจำเจริญว่ากิเลสเส้นตรงอยู่แบบนั้นนุติยากิเลสส่วนถ้าขันนี้เนี่ยขันธ์มาเกี่ยนี้เนี่ยอากุตุเตยารีกูบอกว่าอาจีเนี่ยขันธ์มาเส้นเมียเกี่ยนี้เนี่ยนะเตยารีกูได้นุติยาลูกคนอากุตุเตยารีนั่นก็อากุตุละกามะปะทาสระก็ที่สิบแปดสารุงาติงเกเรลิกุตุกันเซบาอากุตุกันเซบาส่วนนี่ยามาอากุตุกันเซบาโกอากุตุละกามะปะทาลูกคนอากุตุเซสันบาพิบงสาเดนาวเอริขามารุงาปาเกเรอากุตุกันนี่ก็ราญาอากุตุเรียนนามเรอากุตุเรียนนามเรอากุตุริโกตายโอเซนสุเรปงานะเปาะปะเรกิเลสาสุเรปงานะเปาะปะเรเมษสาสุเรปงานะเปาะปะเรโลกะรันนิวรณะอนุติยะอากุตุกังตะโตตะปัตติเมสสิกปอทวายินเอริเมสสิกะกิเลสาริโกเปตัตติมะกาวเนอากุตุริโกเปตัตติมะกาวเนอากุตุริโกตายโอเซนสุเรนามเนเปิเรคันนาเพศตัวเดียร์วิกาตันยศนุนันเมยาตเลวแต่กายันเดชีริมาเพศตันยศนุนตอนนั้นปฏิเมยยาตวายนที่ตันยศนุนวิเชกาเพศตันยศนุนวิเปียกวาตเลวแต่กายันเดชีเออไอ้ตะกายะเตรีไม่ใช่หรอกตะกายะเตรีสรว่างาตุรบะอยากจำไม่มาหรอกทิ้งนี่ล่ะก็บอกนะปกปู่อยากจำหรอกทีเนี่ยปกปู่ไม่มาหรอกทีเนี่ยรู้หรอกทีเนี่ยคุยหรอกทีเนี่ยนัดหรอกทีเนี่ยเออแล้วมีปัญญาเนี่ยก็อตรงนี้โหตะเกยชื่อได้หรอกขันษาหน้าเลยนี่ยังนะตะกายะเตรีขึ้นนี่อ่ะอตรงนี้ก็ตรงน่ะญาติสวาพญาเลยเออยานดอริโกยานดอริโลขอราเนาะตะกาตะกมะริโกเลยตะกาตะกมะริโลขอว่าต้องนานะだใบเมพระเยสิทธิ์แท้มาတော့ถ้านำเตะๆไปตะเกยไม่ရှိဘူးตะเกยရှိတာကนานยุคပဲเออဒီလိုမျိုးနားလေတာยานดาริน่ะตောတာပါနေတယ်ขอว่าต้องนานะขอว่าต้องนานပြီးမယ်အဲ့ဒီขอว่าต้องนานเนี่ยအပေါ်မှာခံစားချက်မပါဆက်သွယ်လို့ရအောင်ခေါ်အောင်အသုံးလုံးတဲ့သဘောပဲရှိတယ်။ပုရုဇဉ်တွေကြတော့ဆက်သွယ်လို့ရအောင်ခေါ်အောင်အသုံးလုံးတာတွေမကအောင်အဲ့ဒီအသုံးလုံးပေါ်မှာခံစားချက်ကြီးဖြစ်သွားတာ။ဒါယောက်ျားပဲဒါမိန်းမပဲဒါခွေးပဲဒါနွားပဲဆိုခံစားချက်ပဲနောက်ကလိုက်သွားတယ်။တကယ်ကြီးထင်သွားတာအဲ့လိုမျိုးသဘောတရားကိုတက္ကရာဒိဋ္ဌိလို့ခေါ်တယ်။သောတာပန်ဖြစ်သွားရင်အဲ့ဒီတက္ကရာဒိဋ္ဌိမရှိတော့သောတာပန်ဖြစ်သွားရင်လည်းဝုစီကိစ္စမရှိတော့ဝုစီကိစ္စဆိုတာဘုရားတရားအတန်ကရဏသုံးပါးပေါ်မှာတန်တရားဖြစ်တာတရားထိုင်တာဘာအကျိုးရှိတယ်လဲတရားထိုင်တဲ့ပေါ်မှာတန်တရားဖြစ်တာဘုရားကအကုန်လုံးတပ်ပညုအကုန်လုံးသိတဲ့တပ်ပညုတဉာဏ်ပိုင်ဆိုင်နေဆိုတာဟုတ်ပါရဲ့လားဘုရားရဲ့တပ်ပညုတဉာဏ်ပေါ်မှာတန်တရားဖြစ်တာဒါရီယဝိသိကိစ္စပဲသောတာပန်ဖြစ်သွားရင်အဲဒီဝိသိကိစ္စမရှိတော့သောတာပန်မဖြစ်သေးသေးကတော့ဘယ်တော့ပဲတရားအထောက်အထောက်ဝိသိကိစ္စရှိသေးတာ
แล้วไปที่พิธีกรรมของจวนเจนจวนเจนวิธีการใช้ราเนี่ยแต่ยังจะรอป่วยมาวะเนาะญาญญาติเองญาญญาวิสิกิสาย่อล่ะตะญาญญาญาอัธวินวิสิกิสาญาญญาย่อล่ะอภิอภัยวิสิกิสาโหเป่ทุ่นไหนพูดจ้ะรอตตัตปฏิเมยะบ่รู้ล่ะแล้วกันตีละปะตะปรามาตะถ้าหมายเนี่ยอัจฉินนี่โกจิ้นจั่นเนี่ยသဘောတရားကိုသီလပ္ပပရမတ္တလို့ပြောတာ။မာယုနဲ့အကျင့်တွေကိုကျင့်တယ်၊ကျင့်ပြီးတော့အဲ့ဒီအကျင့်နဲ့ချမ်းသာရနိုင်တယ်လို့ယူဆတာပေါ့။ခွေးအကျင့်၊နှွားအကျင့်ဒီလိုမျိုးပြောတာပေါ့။ခွေးလိုနေရင်တန်တရားကလွတ်မြောက်နိုင်တယ်။ခွေးတွေလိုလေးဘက်ထောင်နေ၊လေးဘက်ထောင်စားအဝိမောဖြစ်နေရောအဲ့ဒါဆိုရင်တန်တရားကလွတ်မြောက်နိုင်တယ်ဒီလိုမျိုးယူဆတာသီလပ္ပပရမတ္တ။အဲ့တော့သီလပ္ပပရမတ္တဆိုတာနော်အကုန်လုံးစုံကုန်ပြီအောင်ပြောမယ်ဆိုရင်မဂ်ကင်၈ပါးမပါတဲ့အကျင့်မဂ်ကင်၈ပါးမပါတဲ့အကျင့်မှန်သမျှကိုကျင့်တဲ့အခါမှာအဲ့ဒီအကျင့်နဲ့ချမ်းသာဒုက္ခရနိုင်လို့ထင်တယ်မှန်သမျှဒါသီလပ္ပပရမတ္တအဲ့တော့အဖြောင့်ပြန်ပြောမယ်ဆိုရင်နော်မဂ်ကင်၈ပါးကဘယ်မှာပဲရှိလဲဆိုရင်ဘုရားရဲ့သာသနာမှာပဲရှိတယ်လို့ပြောတယ်ဘုရားရဲ့သာသနာမှာပဲမဂ်ကင်၈ပါးရှိတာတခြားသာသနာမှာအဆုံးအမတွေမှာတခြားဘာသာတရားတွေမှာမဂ်ကင်၈ပါးမရှိဘူးမဂ်ကင်၈ပါးမရှိရဲ့ဘာသာတရားတွေကိုကျင့်တဲ့အခါမှာသူနည်းသူဟာနဲ့သူချမ်းသာပေးနိုင်တယ်လို့ယုံကြည်ပြီးတော့ကျင့်ကြတာအောင်အဲ့လိုမျိုးအကျင့်တွေကိုကျင့်တာကိုနော်သီလပ္ပပရမတ္တလို့ပြောတယ်တောတာပန်ဖြစ်သွားရင်အဲ့လိုမျိုးမကျင့်တော့တောတာပန်ဖြစ်သွားရင်မဂ်ကင်၈ပါးမပါတဲ့အကျင့်ကိုမကျင့်တော့မဂ်ကင်၈ပါးပါတဲ့အကျင့်ပဲကျင့်တယ်။နောက်ကအပေယောက်ျောင်းကာမရာဂပတိကတော့ကာမရာဂဆိုတာလောဘကိုပြောတာဒါလောဘရဲ့နာမည်ပဲကာမဂုဏ်အာယုန်၏ပေါ်မှာကြိုက်နှစ်သက်တဲ့တဘောပဲလောဘအတိကဆိုတာကဒေါသကိုပြောတယ်။ဒေါသပံမှာလောဘရှိသေးတယ်။ဒေါသပံမှာဒေါသရှိသေးတယ်။ဒါပေမဲ့အားကြီးတဲ့လောဘဒေါသမရှိဘူးပြောတယ်။အပေယောက်ျားဆိုတာဟိုမှာခိုးတယ်ဆိုတာသူများပစ္စည်းလိုချင်လို့ခိုးတာပဲလောဘကြောင့်ခိုးတာ။အဲလိုခိုးတဲ့အဲလောဘမျိုးတော့မရှိတော့အဲစိတ်ဆိုးလို့သူများကိုတတ်မယ်ဖြတ်မယ်ဆိုတာမျိုးအဲလိုမျိုးဒေါသတွေမရှိတော့နာပဲရောက်စေနိုင်တဲ့လောဘလေးကိုတော့ပယ်လိုက်တယ်ဒါပေမဲ့နုညံ့တဲ့လောဘတွေကျန်တယ်နာပဲရောက်စေနိုင်တဲ့ဒေါသကိုတော့ပယ်လိုက်တယ်ဒါပေမဲ့အပဲမရောက်စေနိုင်တဲ့ဒေါသတွေတော့ကျန်သေးတယ်ပေါ့နောက်တကတက္ကရာကံဖြစ်သွားတဲ့အခါမှာတက္ကရာကံဖြစ်သွားလို့ရှိရင်ဘာ ਈ ပဲလိုက်လဲဆိုတော့ကြံတန်းသောကာမရာဂပဋိကပါကာမရာဂဆိုတာဒီကာမကအာယုန်တွေကိုလိုချင်တက်မဲ့တဲ့ဘောပေါ့နော်ဒီဒါကအပေယောက်ျောင်းပေါ့နော်အပေယောက်ျောင်းဆိုတာကတော့ခိုးတာပါတယ်ပေါ့ဒီမှာကြံတန်းတဲ့ကာမရာဂဆိုတော့ခိုးတာတော့မပါတော့ဘူးဒါပဲဒီလောဘရော့သွားရောသောတာပန်မှာရှိတဲ့လောဘနဲ့ဆိုင်လို့ရှိရင်တက္ကရာကံမှာရှိတဲ့လောဘရော့တယ်။အဲသောတာပန်မှာရှိတဲ့ဒေါသနဲ့ဆိုင်တက္ကရာကံမှာရှိတဲ့ဒေါသရော့သွားတယ်။ရော့အောင်ပဲလုပ်တယ်။နာအမြင့်ပြန့်ရှင်မုန်းတာမျိုးမလုပ်။အနာဂံဖြစ်သွားရင်တော့အနာဂံမိမဲ့ပေါ်သွားတဲ့ခါမှာစိတ်မွေသောကာမရာဂဒါလည်းလောဘရဲ့နာမည်ပဲ။တိမ်မွေးရဲ့ကာမရာဂတွေပေါ်မှာဒီအနာဂံကပယ်လိုက်တယ်ဆိုတော့အနာဂံဖြစ်သွားလို့ရှိရင်ထမင်းစားတဲ့ခါကအရသာမตายရတော့ပွဲကြည့်ခြင်းနဲ့စိတ်ရှိတာ
อะไรไม่ชิดอ่ะตะกะตะกะมาชิไหนเนี่ยบ่เนาะตะกามยากะเนาะทําเมซ่าจินน่ะพญาตาใจตากามยากะตะกะรากามะไอ้โหลမျိုးทําเมยากะออกใจได้กามยากะชิไหนอนาคามะทําเมยากะออกใจได้กามยากะไม่ชิดอ่ะตะกะรากามปุคคมาစိတ်ထဲမှာနော်ကတိကောဖြစ်တာမကျင့်တတ်တာလေးတွေရှိနိုင်အဲဆဲမယ်ဆိုမယ်ရိုက်မယ်နှက်မယ်မျိုးတော့မရှိတော့ဒါပေမဲ့စိတ်ကတိကောဖြစ်တာမျိုးတွေရှိနိုင်မကျင့်တတ်တာမျိုးတွေရှိနိုင်အနာဂံဖြစ်သွားလို့ရှိရင်အဲ့ဒီပဋိကကိုပယ်လိုက်တယ်ပဋိကကိုပယ်လိုက်အနာဂံဖြစ်သွားရင်ဒေါသလုံးဝပယ်လိုက်တယ်နော်နော်ယဟန္တာဖြစ်သွားတဲ့အခါမှာယဟန္တာဖြစ်သွားတဲ့အခါကျတော့ဒီရူပရာဂအရူပရာဂဒါလည်းပဲလောဘရဲ့နာမည်။ယာကဆိုတာလောဘရဲ့နာမည်။ယာကနဲ့လောဘယာကတူတယ်ဒါလောဘလောဘဒါလောဘလည်းဆိုတော့ရူပရာဂဆိုတော့ဇမတိကိုတာရတဲ့လောဘရူပဇမတိကိုတာရတဲ့လောဘရူပဇမရူပဇံတွေကိုတာယာတဲ့လောဘပါ။အရူပရာဂဆိုတာအရူပဇမပြေကိုတာယာတဲ့လောဘ။အရူပဇံတွေကိုတာယာတဲ့လောဘ။အဲဒီဟာတွေကိုပယ်လိုက်တယ်ရတမေက။နောက်တော့ကမာနဥဒိစ္စဝိဇ္ဇာ။ဒါတွေကိုတန်ရောစင်လို့ခေါ်တယ်။အဲဒါတက္ကာယဒိဋ္ဌိတန်ရောစင်ပါနော်။ဒါဝိသိကိစ္စတန်ရောစင်၊သီလပရပရမတတန်ရောစင်။နောက်ကကာမရာဂတန်ရောစဉ်နော်ပဋိကတန်ရောစဉ်နော်ရူပရာဂနော်အရူပရာဂတန်ရောစဉ်ပေါ့မာနတန်ရောစဉ်ဩဒိစ္စတန်ရောစဉ်အဝိဇ္ဇာတန်ရောစဉ်နော်အဲ့ဒီတန်ရောစဉ်တွေကိုနော်ဘယ်မက်ကပယ်တယ်လဲပေါ့နော်သောတာပတိမဲ့ဆိုရင်ဒီတန်ရောစဉ်တွေပယ်လိုက်သက္ကရာဂမိမဲ့ဆိုရင်ပယ်တော့မပယ်ဘူးအားနေအောင်လုပ်လိုက်တယ်အနာဂမိမဲ့ဆိုရင်ဒီကာမရာဂကိုအပြည့်ပိုင်ပဲတယ်ပဋိကကိုအပြည့်ပိုင်ပဲတယ်နာရတမက်ဆိုလို့ရှိရင်ဒီတန်ရောစင်တွေပဲလိုက်တယ်အဲကိလေသာနဲ့ကြည့်ကြည့်မြင်အောင်နော်ကိလေသာတွေရှိတယ်ဒါကိလေသာဒိဋ္ဌိဝိသိကိစ္စဒေါသလောဘမောဟမာနထိနာဥဒိစ္စအာယတိကနုဒ္ဒဗဥဒိစ္စဒီဘက်မှာစောက်ထဲမှာတော့အပြည့်ရေးမထားဘူးကြံခိလေတာလို့ပဲအချင်းချုပ်ရေးမထင်ဘူးဒီဘက်မှာလည်းကြံတန်ရောစင်ပါနော်အခုကအဲ့ဒီနေရာမှာဖြည့်ထားအစာအုပ်ထဲမှာမရှိရင်ရေးထားပါနော်လောဘမောဟမာနဒိဋ္ဌိဥဒိစ္စအာရိကနုဒ္ဒပံနောက်ခိလေတာနဲ့ပြောမယ်ဆိုရင်သောတာပန်ဖြစ်သွားရင်တဲ့ဒိဋ္ဌိနဲ့ဝိသိကိစ္စမရှိတော့တက္ကရာကဖြစ်သွားတဲ့အခါမှာခိလေတာတွေထပ်ပြီးတော့မပယ်ဘူးအားပြောင်းတော့လုပ်တယ်အနာဂံဖြစ်သွားလို့ရှိရင်ဒေါသကိုပယ်လိုက်လုံးဝမရှိတော့အနာဂံမှာဒေါသလုံးဝမရှိဘူးစိတ်ဆိုးတယ်စိတ်ညစ်တယ်စိတ်ပူတယ်ဆိုရင်သူကအနာဂံမဟုတ်သေးဘူးအနာဂံဖြစ်သွားရင်စိတ်ဆိုးတာတော့စိတ်ညစ်တာတော့စိတ်ပူတာတော့မရှိတော့နော်ယဟန္တာဖြစ်သွားပြီဆိုရင်နော်လောဘလည်းမရှိတော့မောဟလည်းမရှိတော့လိုချင်တဲ့မှန်သမျှမရှိတော့လောဘအကုန်လုံးဆိုတော့ဘဝတွေပေါ်မှာစိုက်တာမှန်သမျှမရှိတော့ဇမပြေတယ်မသွားချင်တော့အရဟံတဖြစ်သွားတဲ့အခါမှာအရတမဖြစ်တဲ့အတွက်လောဘကိုပယ်တတ်လိုက်ပြီဆိုတော့ဘယ်ဘုံဘုံမှတန်ရောစင်မဖြစ်တော့တန်ရောစင်မဖြစ်တော့နိဗ္ဗာန်ရောက်သွားတော့အနာဂံဖြစ်လို့ရှိရင်သူကကာမရာဂလောက်ပဲပယ်သေးတာဆိုတော့အနာဂံကသိတဲ့အခါမှာလူပြေနဲ့ပြေတော့မလာဘူးသို့တော့ဇမပြေတော့သွားသေးတယ်ဘာကြောင့်လဲဘာကြောင့်လဲဆိုတော့သူ့မှာရူပနဲ့အရူပရာဂရှိနေတာယန္တာဖြစ်မှသာရူပရာဂအရူပရာဂတွေပယ်လိုက်တာအဲဒီမှာလောဘဆိုတဲ့စလုံးလေးထဲမှာနော်ဒီမှာကာမရာဂတို့နော်ရူပရာဂအရူပရာဂတွေအကုန်ပါတာယန္တာဖြစ်သွားရင်လောဘအကုန်ကုန်သွားတာနော်မောဟမာနထိနာဥဒိစ္စအာရိကနုဒ္ဒပံအဲ့တော့မာနကလည်းယဟန္တာဖြစ်မှာကုန်တာပဲ
ทินามิดาก็เลยยันดาขึ้นมาเลยกูนะแต่ถ้าก็แม่เนี่ยคิดได้เนี่ยเวจีรังแล้วก็ไม่สาเลยนะไม่สาที่อะไรกูย้อนไปดีไหมเอาก็แค่เสียไม่สาแต่มาโดดตัวเลยนะมาโดดตัวแต่ไม่สาเลยบ่ไม่สาดีดีใช่ไหมนะแต่ไม่สาตอนนั้นพอดีแม่พี่ลูกชายเนี่ยที่พวกกันไม่สามารถจะมาเป็นไม่สามารถกุมภาพันธ์เลยใช่ไหมไม่สามารถที่จะถ้าที่ที่สุดได้กูจะไปละถ้าเกิดมุตตาวาระมุตตาวาระตอนนั้นพอดีเนี่ยมุตตาวาระมาเจอแล้วသောတာပန်ဖြစ်ရင်ဒါမိစ္ဆာဒိဋ္ဌိမှားခဲ့တဲ့အယူဝါဒတွေမယူတော့ဘူး။အဲသောတာပန်ဖြစ်ရင်မိစ္ဆာကမ္မန္တ။မိစ္ဆာကမ္မန္တဆိုတာဒီဘက်မှာကြည့်လိုက်။ဒီဘက်ကိုကြော်ကြည့်လိုက်။ပါဏာတိပါဒ။ညာဘက်မှာအဆုံးဆုံးမှာပါဏာတိပါဒအာရိဏဒနာကာမိတုမိစ္ဆာစာရ။အဲအဲ့ဒါကိုမိစ္ဆာကမ္မန္တလို့ခေါ်တယ်။မိစ္ဆာမှားခဲ့တဲ့ကမ္မန္တအလို့ပေါ့နော်။အဲအဲ့အရာတွေမလို့တော့အဒီမှာကတော့ကာမပဋ္ဌာန်းနာမည်နဲ့ပြောတာအဒီမှာကတော့မိစ္ဆာနာမည်နဲ့ပြောတာမိစ္ဆာကမ္မန္တမလို့တော့အာမိစ္ဆာဆိုတဲ့စကားနဲ့ပြောတဲ့ခါမှာသံမိစ္ဆာကမ္မန္တအမေသာဝါစာအမေသာအာဇီဝမိစ္ဆာဇီဝမိစ္ဆာကမ္မန္တမိစ္ဆာဝါစာမိစ္ဆာဇီဝမိစ္ဆာကမ္မန္တဆိုတာပါဏတိပါဒအာရိဏဒနာကာမိတုမိစ္ဆာဆိုတာပြောတာမိစ္ဆာကမ္မန္တကိုသောတာပတိမေကပေတယ်ဆိုတော့အတ္တအတ္တထာတို့ခိုးတာတို့ကာမိတုမိစ္ဆာဆိုတာတို့မလုပ်တော့အဲ့ဒါမိစ္ဆာအာဇီဝဆိုတာနော်ဝစီဒုစရိုက်၄ပါးကိုပြောတာနော်အဘိဓမ္မာစတဲ့တော့ကာယတုစရိုက်သုံးပါးဝစီတုစရိုက်၄ပါးပြောခဲ့တယ်ကာယတုစရိုက်သုံးပါးဆိုတာကပဏာတိပါဒအာရိဏဒနာကာမိတုမိစ္ဆာစာရဝစီတုစရိုက်၄ပါးဆိုတာကမုတ္တဝါဒပိတုနာဝါစာသုဒ္ဓဝါစာသဖပလာပါ။အဲတောတာပန်ကမိစ္ဆာကမ္မန္တအကုန်လုံးပယ်လိုက်တယ်မိစ္ဆာဝါစာတော့အကုန်မပယ်ဘူးသူကမုတ္တဝါဒတော့ပယ်တယ်မုတ္တဝါဒပယ်ဒါဆိုရင်ပိဒုနာဝါစာ၊ပုဒ္ဒဝါစာမပယ်ဘူးလားဆိုတော့သူကအပယ်ရောက်စေနိုင်တဲ့ပိဒုနာဝါစာကိုပယ်တယ်။အပယ်ရောက်စေနိုင်တဲ့ပုဒ္ဒဝါစာကိုပယ်တယ်။နော်။အဲလိုမျိုးယူဆမှာပါ။အပယ်ရောက်ကြောင်းအကုသိုလ်တွေကတော့ပယ်လိုက်ပြီပေါ့နော်။ဒါပေမဲ့အပယ်မရောက်နိုင်တဲ့ကံမမြောက်တဲ့ပိဒုနာဝါစာ၊ပုဒ္ဒဝါစာပြောနိုင်သေးတယ်ဆိုတဲ့အသေးပဲတက်ရောက်တော့မိစ္ဆာဝါစာတဲ့ကမိစ္ဆာဝါစာအလုံးကိုသောတာပကသောတာပတိမေကမပယ်ဘူးအဲ့တော့မုတ္တဝါဒတစ်ခုတော့ပယ်လိုက်တယ်အဲကျန်တဲ့ဟာတွေကပိဒုနာဝါစာပုဒ္ဒဝါစာသမ္ပပလာပကအောက်မဲ့တည်းကျမှာပယ်အဲ့ဒါကမိစ္ဆာဝါစာနဲ့ပတ်သက်ပြီးတော့ပြောတာမိစ္ဆာအာဇီဝဆိုတာအာဇီဝဆိုတာအသက်မွေးဝမ်းကြောင်းလို့ပြောတာကိုယ့်ရဲ့အလုပ်ကံနဲ့ပတ်စံရအောင်ဘာလုပ်တယ်လဲဆရာဝန်ဆိုရင်ဆေးကုတယ်ဆေးကုတာအာဇီဝနဲ့လက်သမားဆိုရင်အစာဦးစောက်တယ်အစာဦးစောက်တာအာဇီဝပဲသူပတ်စံရအောင်လုပ်တာပတ်စံရအောင်လုပ်တဲ့အခါမှာမတရားရအောင်လုပ်ရင်မိစ္ဆာအာဇီဝနဲ့သူတစ်ပါးတက်တက်ပြီးတော့
ปัจจัยยังลดได้ตัวว่าอุตสาหกรรมปัจจัยยังลดได้ตัวว่าตามเนี่ยยี่ห้าปีก็ปัจจัยยังลดได้ลิงปีก็ปัจจัยยังลดได้คงได้ปีก็ปัจจัยยังลดได้เซปีก็ปัจจัยยังลดได้นะช่วงที่เราจะการที่เราปีก็ปัจจัยยังลดได้เช่นแต่ไม่สามสิบวันแต่ตอนนั้นไอ้ลมลูกตอนนั้นไม่สามสิบวันลูกคือปัจจัยยังพูดว่ามันไม่ได้ไม่ลดหรอกเปลี่ยนไม่เปลี่ยนหรอกนะตัวดับันเดียวกันวัดเลนเซนสวยเลยสมัครที่ไหนนะตัวดับันเดียวกันงามมือเลยตัวดับันเดียวกันเจ็บมือเลยตัวดับันเดียวกันเช้าวันที่สี่นี้เนี่ยสี่เลนในที่ไปเช้าเนี่ยสมัครที่ไหนก็ไม่ทราบสิว่ามันจู่หรอเนาะนะแต่การการมีแม่การทุกข์ใช้จะมาเป็นคนก็อาบยองนั่นแหละนานาการมีแม่ปวารุสิ่งไม่สาธยาดิเป็นการจีเรกาเจ้าไม่สาธิงกับบ้าถึงกับบ้าสุราจันทร์สีดาวเจ้าละมาเยือนเนี่ยจันทร์สีดูมาจันทร์สีดาวตีกูก็ยังเอาวิดเดอร์แล้วก็ปิดูน่าวาซาปิดูน่าวาซามันรู้ดอกปิดูน่าวาซามันเบี้ยวดอกนาการพิจารณานาพุทธน่าวาซามันเบี้ยวดอกแต่คุณน่าเมษาวาซาเรียกนาการพิจารณาพุทธว่าอะไรบ่ปิดูน่าวาซาพุทธน่าวาซานาปิดูน่าวาซาสเวนิยามานาคงได้เดือดรู้ภาษาพิจารณาเลยสิเลยถ้าเราตรวจจันทร์เนี่ยปิดูน่าวาซาวเดียวเนี่ยเดียวมาเดียวสกัดตะคองเดียวไรกันไอ้สกัดไอ้สกัดดีมันอะไรที่ไหนเนี่ยมันอะไรที่ไหนมันในสกัดเดียวไรเลยทีนี้เอาอย่างเช่นไหมสูบเดียวไรปิดูน่าวาซาแล้วมันในสกัดเดียวไรมันอย่างเช่นไหมสิมันการเนี่ยเตรียมเชลเลอร์ตัวแทบไม่ได้เลยเนี่ยเอาจ้ามาเนี่ยเอาอย่างเช่นก่อนအဲ့ဒါဆိုရင်ပိဒုနာဝါစာလည်းဖြစ်တယ်မုဒဝါရလည်းဖြစ်တယ်အဲ့ဒါကအရင်တန်ချမ်းတန်းတဲ့ပိဒုနာဝါစာအဲတချို့နေရာတွေမှာကျတော့ပိဒုနာဝါစာဆိုတာနော်ဇန်တိုက်တဲ့သဘောအဆင့်ကိုမဟုတ်ဘူးအဲသူများမကောင်းကြောင်းပြောတာလေအဲသူများလည်းတကယ်မကောင်းတာပဲတကယ်မကောင်းတဲ့ဟာကိုတကယ်မကောင်းကြောင်းအဲ့တော့ပြင်စေလိုတဲ့စိတ်နဲ့မဟုတ်ပဲနဲ့အပြစ်တင်လိုတဲ့စိတ်နဲ့ပြောမယ်ဆိုရင်ပိဒုနာဝါစာဖြစ်တယ်။အပြစ်တင်လိုတဲ့စိတ်နဲ့ပြောမှတော့တော့ဒေါသဖြစ်ရအောင်။အဲ့တော့သောတာပန်ကအဲ့လိုမျိုးဖြစ်ကောင်းဖြစ်နေတယ်။သို့တော့အနာဂတ်ပုဂ္ဂိုလ်ဖြစ်သွားရင်အပြစ်တင်လိုတဲ့စိတ်နဲ့သူတို့ကအပြစ်ကိုမပြောတော့ဘူး။ဒါလို့နားလည်လို့ရတယ်။အဲ့ပိဒုနာဝါစာစကားကျမ်းကျမ်းမပြောတော့အနာဂမ်မိမဲ့အနာဂမ်ဖြစ်သွားရင်ဒီမိစ္ဆာတွေမကျွလုံတော့ဘူး။ယန္တာဖြစ်သွားတဲ့ခါမှာတန်ဖက်ပလာပါမပြောတော့ဘူးလေ။ကံမြောက်တဲ့တန်ဖက်ပလာပါကိုတော့သောတာပတ္တိမြတ်ကပယ်ခဲ့တယ်။အခါခါကျရင်တန်ဖက်ပလာပါတော့ဖြစ်တယ်ကံမမြောက်ဘူးပေါ့။အဲ့ဒါမျိုးတော့ရှိတတ်သေးတာ။မလို့ဘဲနဲ့စကားပြောတယ်ဆိုရင်တန်ဖက်ပလာပါဖြစ်တာ။အဲ့ရဟန္တာဖြစ်သွားလို့ချင်းမလို့ပါဖဲနဲ့စကားပြောတာတွေမလို့တော့တကယ်လို့အမှန်ပဲပြောတာ။ဟောမိစ္ဆာဝါယာမမကောင်းတာတွေလုပ်ဖို့အတွက်အာထုတ်တာမျိုးမိစ္ဆာတတိမကောင်းတဲ့နေရာမှာအမှတ်ရ။မိစ္ဆာသမာဓိမကောင်းတဲ့နေရာမကောင်းတာတွေလုပ်ဖို့မကောင်းတာတွေလုပ်တဲ့အခါမှာစိတ်ကတည်ငြိမ်နေတယ်တဘောပြောတယ်။အဲ့ဒါတွေရဟန္တာမှာဖြေရုံးထုံးတယ်မရှိ။မိစ္ဆာဝိမု ക്തി ရေနော်မိစ္ဆာကမှားရင်လည်းဝိမု ക്തി ကလွတ်ရှင်မိစ္ဆာဝိမု ക്തി ဆိုတာဗါလဲဆိုအောက်မှာပါတယ်မိစ္ဆာဝိမု ക്തി ကိလေသာမှမလွတ်ဘဲလွတ်ပြီးဟုဆင်ခြင်မှုဖြစ်ခြင်းတရားမရဘဲနဲ့ရတယ်လို့ထင်တာဟုတ်ဒီရန်တာဆိုရင်အဲ့လိုမျိုးမထင်ဘူးအဲ့မိစ္ဆာဝိမု ക്തി တရားမရဘဲနဲ့ရတယ်လို့ထင်တာဟုတ်ရန်တာမဖြစ်သေးဘဲနဲ့ရဟန္တာဖြစ်တယ်လို့ထင်တာအဲ့ရန်တာမှမဖြစ်ဘူးဆိုတဲ့သဘောပြောတာနောက်ကမိစ္ဆာညံနဲ့နော်ယန္တာမှာမိစ္ဆာညံမရှိဘူးမိစ္ဆာညံဆိုတာဘာလဲဆိုတော့အောက်မှာခုနုံမှာပါ
ม่สัญญาเนี่ยมาก้อมุบยูบีปีนยาวสี่อย่างเช่นสี่ต้นเนี่ยนะปีนยาวดูข้าไปบูดเลยเส้นร่างถ้าเรียกว่าเนี่ยเนี่ยใช่ไหมเส้นร่างหรือยังเนี่ยไม่ใช่หรือว่าตุ้มยาดูข้ายาวมาลูดาเนี่ยจีเลยตุ้มยาดูข้ายาวบูลูดาเลยแต่แกนั้นลูดาใช่ไหมรอแต่แกเนี่ยโมเนี่ยสุราก็อภิมาตัวมาปีนยาวกูเจอปีนยาวที่เป็นร่มมาอากูตัวใส่เนี่ยมาด้วยญาณปัญญาทำเนี่ยได้ปุ๊กูรีมาเนาะวิเดเลยไปทำเนี่ยได้ล่ะอย่างที่ว่าตัวเนี่ยทุกข์อย่างสร้างมั้ยဆိုလို့ရှင်วิเดบ่สัญญ์สร้างมั้ยบ่อะไรတော့ปานมาบ่อะไรမျိုးสร้างได้ตะโบเตียบ่เนาะที่วิเดโตเนาะตะชาอกุโตเตียฤดูบ่ดีมาတော့โมหะကိုอย่างောက်ทาล่ะမိစ္ဆာဉာဏ်เนาะဉာဏ်ဆိုတာကတကယ်သူ့ကိုတိတိကျကျကောက်မယ်ဆိုရင်ပညာပဲအခုမိစ္ဆာဉာဏ်မှားရတဲ့ဉာဏ်ဆိုတာပညာဆိုတာဘယ်တော့မှမမှားဘူးပညာဆိုတာအမှန်ကိုပဲသိဒီမှာမိစ္ဆာဉာဏ်ဆိုတာကတော့ဘောရပါဒါမကောင်းမှုပြုဖို့အတွက်နာကြံစီတတ်တဲ့ဉာဏ်ပညာနဲ့လုပ်ပြီးတဲ့အခါမှာမကောင်းတာကြီးလုပ်ပြီးတဲ့အခါမှာမှန်တယ်กว่าဆိုပြီးတော့စဉ်းစားတာအဲ့ဒါကိုမိစ္ဆာဉာဏ်လို့ခေါ်တယ်လောက်တာတာမကောင်းဘူးအဲ့ဒါကိုမှန်တယ်လို့ထင်တာဒါမှန်ကန်တဲ့ဉာဏ်မှမဟုတ်မှန်ကန်တဲ့အသိဉာဏ်မဟုတ်မကောင်းတာကိုမကောင်းမှန်သိမှပညာဖြစ်မှာမကောင်းတာကိုကောင်းတယ်လို့ထင်တယ်အဲ့ဒါကမိစ္ဆာဉာဏ်ပေါ့အဲ့ဒီမိစ္ဆာဉာဏ်မျိုးကိုတဲ့အရတမကပဲတရားကိုကောက်မယ်ဆိုရင်မိစ္ဆာဉာဏ်ဆိုတာမောဟပဲအဲ့တော့ကအဲ့တော့ပြီးသွားရောနော်အရတမက်ပယ်လို့ရှိရင်အရတမက်ကဘာလို့ပယ်လဲဆိုဒီမိစ္ဆာတရားတွေကိုပယ်တယ်ဟုတ်နောက်တော့ကလောကရံပေါ့လောကရံလောကရံဆိုတာကရတာမရတာပေါ့နော်ရတာလည်းလောကရံလည်းမရတာလည်းလောကရံတရင်ကြော်ကြတာလည်းလောကရံပဲ၊ဂုံတရင်ပြတ်တာလည်းလောကရံပဲ။ချမ်းသာတာလည်းလောကရံ၊ဆင်းရဲတာလည်းလောကရံ။အဲဒီမှာလောကရံဆိုတာကလောကရံကိုတိုင်းရိုက်ပြောတာမဟုတ်ဘူး။လောကရံအကြောင်းဖြစ်ပေါ်လာတဲ့အကုသိုလ်တရားကိုပြောတာ။အဲကြောင့်လောကရံအကြောင်းဖြစ်ပေါ်သောဒေါသ၊လောကရံအကြောင်းဖြစ်သောလောဘ။အဲတော့ဒေါသကဘယ်အချိန်မှဖြစ်မလဲဆိုရင်မကောင်းတာတွေဖြစ်တဲ့အခါနာပညာကဲ့ရဲ့ခါတဲ့ခါစိတ်မတက်တာမတက်မတာဖြစ်တယ်အနာယောဂဖြစ်တဲ့ခါမှာစိတ်ညစ်တယ်အစီပါဥစ္စာပြတ်တဲ့ခါမှာစိတ်ညစ်တယ်ဘယ်လိုမျိုးစိတ်ညစ်တာလောကရန်ကြောင့်အစင်မပြေတာတွေကြောင့်စိတ်ညစ်တာလောကရန်ကြောင့်ဖြစ်တဲ့ဒေါသအစင်ပြေတာတွေကြောင့်စိတ်ထဲမှာတက်ကြွမှုတွေချမ်းသာမှုတွေဖြစ်နေတာအဲဒါလောကရန်ကြောင့်ဖြစ်တဲ့လောဘလောကရန်ကြောင့်ဖြစ်တဲ့ဒေါသကိုအနာဂံမိမကပဲအနာဂံဖြစ်သွားရင်ဘလောက်ပဲအစင်မပြေလီဖြစ်စေတော့စိတ်ညစ်တယ်ဆိုတာမရှိဘူး။ဉာဏ်တာဖြစ်သွားတဲ့အခါမှာဘလောက်ပဲအစင်ပြေလီဖြစ်စေအာရသူ့မှာတင်းတယ်ကျင့်တတ်တယ်ဆိုတာဘလောက်ဘလောက်ပဲအစင်ပြေလီဖြစ်စေအဲ့ဒီပုံမှာမမှန်တာဖြစ်တာတော့နော်ဒီတာယာမှုနဲ့တက်မှုဖြစ်တာတော့မဖြစ်တော့ရဟန္တာဖြစ်သွားလို့ရှိရင်ဒါလောဘပဲလိုက်တာလောဘရဲ့သောကချမ်းသာတယ်ဆိုရင်သဘောကျတာမချမ်းသာရင်ကောင်းတယ်ဆိုရင်သဘောကျတာအဲအဲ့လိုမျိုးရဟန္တာမှာမရှိတော့အဲ့ဒါကနိဝရဏပဲဝိသိကိစ္စနိဝရဏဒါဇံကန်းကပြောခဲ့တာကာမိစ္ဆန္ဒနိဝရဏဇာပါရကုကုဇာဌိနမေတာဥဒိစ္စအဝိဇ္ဇာဒါရအလုံးကိုနိဝရဏလို့ခေါ်တယ်နိဗ္ဗာန်နာမည်နဲ့ပြီးတဲ့အခါမှာအကုသိုလ်တရားတွေကဘယ်ဟာတွေကနိဗ္ဗာန်နာမည်ရတယ်လဲဆိုတော့ဝုစီကိစ္စနိဗ္ဗာန်နာမည်ရတယ်ကာမိစ္ဆန္ဒပြာပါဒကုက္ကုစာဌိနမေတာဩဒ္ဒဇကုက္ကုစာအဝိဇ္ဇာအဲဒီနိဗ္ဗာန်တွေထဲမှာဘယ်နိဗ္ဗာန်ကိုဘယ်မက်ကပဲတယ်လဲဆိုတော့သောတာပတ္တိမက်ကဝုစီကိစ္စနိဗ္ဗာန်ကိုပဲအဝုစီကိစ္စတွေကကိလေသာလို့တဲ့နာမည်ရတယ်နာတန်ရောစင်လို့လည်းနာမည်ရတယ်။
นิวรณะหลุดได้นามยะแล้วก็จะอนุตยะหลุดได้นามยะนิวรณะปุงสันเนี่ยแหละอลุโลดได้อนุตยะปุงสันเนี่ยแหละอลุโลดได้กิเลสปุงสันเนี่ยแหละอลุโลดได้สังโยชน์ปุงสันเนี่ยแหละอลุโลดได้ดีตัวก็เปล่าตถาปัตติแม้ဖြစ်ရင်วุสิกิสาก็ไปไล่ได้ซะสังโยชน์แม้ဖြစ်ဖြစ်กิเลสวุสิกิสาก็ไปဖြစ်ဖြစ်นิพพานะวุสิกิสาเวဖြစ်ဖြင့်อนุตติยะวุสิกิบาเกษาเวဖြစ်ဖြင့်ปล่อยวางแล้วตถาปัตติแม้ဖြင့်นิพพานะฤทธิ์ก็วุสิกิสานิพพานะไม่ရှိတော့ตกระกันဖြင့်ทุษาပြီးတော့ย่อไม่ทวนอนาคันဖြင့်တော့อนาคามิแม้ปอราเนี่ยไอ้แมสเสจก็นิพพานะฤทธิ์ก็กามิสันดานิพพานะကိုเป่ဖြတ်ไล่တယ်เนาะจาปาระนิพพานะကိုเป่ဖြတ်ไล่တယ်ปุคคสานิวรณะကိုပယ်ဖြတ်လိုက်တယ်အဲ့ဒီပုံကိုဒီမှာမလာတော့နော်ကာမိစ္ဆန္ဒကာမဂုဏ်အာယုံကိုတာယာတဲ့စိတ်တွေမပေါ်လာတော့စိတ်ဆိုးတာတွေစိတ်ညစ်တာတွေမပေါ်လာတော့နောင်တရတဲ့သဘောတွေစိတ်ပူပန်တဲ့သဘောတွေပေါ်မလာတော့ဒါမဲ့ထိဏမိတ်ကကြံနေသေးတယ်ဥဒိစ္စအဝိဇ္ဇာတွေကြံနေသေးတယ်အဲ့ဒီနိဝရဏတွေကိုတော့ရတ္တမေကြံလာပေးရရတ္တမစိတ်ပေါ်တော့မှအဲ့ဒီရတ္တမစိတ်ကဒီနိဝရဏတွေကိုအပြတ်ရှင်းလိုက်အဲရဟန္တာဖြစ်နေတော့လေအကုန်အကုသိုလ်တွေအကုန်ကုန်သွားတာနောက်ကအနုတ္တယအနုတ္တယဆိုတာခန္ဓာအစင်မှာကိန်းနေတာဘုနော်ဒီဘဝလေဒီတရားတွေရှိတာပဲနောက်ဘဝလေသူကကိန်းနေမှာအဲ့ဒီသဘောတရားတွေကိုအနုတ္တယခေါ်တာအခုစတင်နေတဲ့အချိန်မှာလောဘမဖြစ်ဘူးဒေါသမဖြစ်ဘူးအဲစတင်ပြီးတဲ့အခါကျတော့လောဘဖြစ်စေအာယုန်နဲ့တွေ့ရင်လောဘဖြစ်လာတယ်ဒေါသဖြစ်စေအာယုန်နဲ့တွေ့ရင်ဒေါသဖြစ်လာတယ်ဘာဖြစ်လို့လဲဆိုတော့ဓာတ်ခံလေးရရှိနေတာ။ဒါရဟန္တာဖြစ်သွားလို့ရှိရင်ကိလေသာတွေကုန်သွားတယ်ဆိုတော့ဘာအာယုန်နဲ့တွေ့နော်အကုသိုလ်မဖြစ်တော့ဘာဖြစ်လို့လဲဆိုတော့ရဟန္တာမှာဓာတ်ခံမရှိလို့အကြောင်းတိုက်ဆိုင်ရင်ပေါ်လာနိုင်နေတဲ့ဓာတ်ခံသဘောလေးကိုဒါအနုတ္တယလို့ခေါ်တာ။အဲ့ဒီအနုတ္တယပုံစံမျိုးနဲ့လှုပ်လှုပ်တဲ့ကိလေသာအကုသိုလ်တရားတွေဒိဋ္ဌိရှိတယ်ဝိသိကိစ္စရှိတယ်ကာမရာဂဆိုတဲ့လောဘရှိတယ်ပဋိက္ခဆိုတဲ့ဒေါသရှိတယ်မာနဘဝရာဂဆိုတဲ့လောဘအဝိဇ္ဇာမောဟသောတာပန်ဖြစ်သွားရင်တဲ့ဘယ်အနုတ္တရတွေပယ်လိုက်တော့ဒိဋ္ဌာနုတ္တရဒိဋ္ဌိပေါ့ဝိသိကိစ္စအနုတ္တရဝိသိကိစ္စပဲအနုတ္တရနာမည်နဲ့ဒိဋ္ဌိအနုတ္တရဝိသိကိစ္စအနုတ္တရပဲကိလေသာနဲ့လည်းအဲ့လိုပဲဒိဋ္ဌိနဲ့ဝစီကိစ္စဒိဋ္ဌိကိလေသာဝစီကိစ္စကိလေသာအနာကသက္ကရကံဖြစ်သွားရင်တော့ထူးခြားပြီးမပဲဘူးအနာကံဖြစ်သွားရင်တော့ကာမရာဂအနုတ္တယပဋိက္ခအနုတ္တယကိုပဲအနာကံဖြစ်သွားရင်ကာမရာဂဆိုတာလောဘတစိတ်ပေါ့လူပြင်းနတ်ပြေကိုသဘောကျတဲ့လောဘလူစည်းစိမ်နတ်စည်းစိမ်ကိုသဘောကျတဲ့လောဘအဲ့ဒီဓာတ်ခံလေးမရှိတော့ဘူးအနာကံဖြစ်သွားရင်အနာကံမဖြစ်သေးတဲ့ပုဂ္ဂိုလ်ကသောတာပန်တို့တက္ကရာကံတို့ကဒီခမင်းဆာတဲ့အခါမှာဒီတရားနာနေတဲ့အချိန်မှာတော့လောဘမဖြစ်ဘူးပေါ့တရားအထုတ်နေတဲ့အချိန်မှာလောဘမဖြစ်ဘူးခမင်းစားတဲ့အခါမှာအမတ်တတိမပါဘူးဆိုလို့ရှိရင်လောဘဖြစ်နေစားတဲ့သမီးတွေနဲ့နေတဲ့အခါမှာလောဘဖြစ်နေကာနာကံပုဂ္ဂိုလ်ဖြစ်သွားတဲ့အခါကျတော့ကာမရာဂနုတိယကိုပယ်လိုက်ပြီဆိုတော့တရားထုတ်တဲ့အချိန်မှာလည်းကာမဂုဏ်အာယုံကိုတာယာတဲ့လောဘမဖြစ်ဘူးခမင်းစားတဲ့အချိန်မှာလည်းမဖြစ်ဘူးမသိအောင်သာစားနေရတယ်အဲ့ဒီပုံမှာမဖြစ်ဘူးမိသားစုနဲ့အတူနေပေမဲ့လည်းမိသားစုပေါ်မှာတာယာတဲ့စိတ်မရှိတော့ဘူး။ဒါသူ့မှာအနုတ္တိယမှမရှိတော့တာ။အာယုံလာတိုက်လေ။အဲ့ဒီလောဘကမပေါ်တော့ဘူး။ဒါပရိက္ခာနုတ္တိယဒေါသဓက္ခမရှိတဲ့အတွက်ကြောင့်မကောင်းတဲ့အာယုံလာတိုက်လေစိတ်ညစ်တာတွေပါလိမ့်မရှိတော့။ယန္တာဖြစ်သွားရင်တော့မာနနုတ္တိယကျန်တဲ့အကုသိုလ်တွေပယ်လိုက်တာပေါ့နော်။မာနကိုပယ်လိုက်တယ်။ဘဝရာဂဆိုရယ်ယမပြည်ကိုကြိုက်တဲ့ဇာတိကိုကြိုက်တဲ့လောဘတွေကိုပယ်လိုက်တယ်အဝိဇ္ဇာနုတ္တိယအမှန်အမှန်မခွဲစားရတဲ့မောဟ
ဆိုတဲ့သဘောတရားတွေကိုပယ်လိုက်တယ်ဟောအနုတ္တိယဓာတ်တွေကိုပယ်လိုက်တယ်အရဟန္တာဖြစ်ရင်တော့အနုတ္တိယအကုန်ပုံသွားတာနော်အကုသိုလ်ကံ10ပါးနဲ့မဲ့4ပါးနဲ့တိုက်ဆိုင်ကြည့်ရင်ဒါဘယ်မဲ့ရလို့ရှိရင်ဘယ်ဆက်ရလို့ရှိရင်အကုသိုလ်ကံ10ပါးတွေကဘယ်အကုသိုလ်တွေကိုမလုပ်တော့ဘူးလဲသောတာပတိမဲ့ဖြစ်သွားလို့ရှိရင်အဲ့ဘုရားပါဏာတိပါဒမကျွလုံတော့အာဒိနရဏမကျွလုံတော့ကာမိသမိတ်သောတာမကျွလုံတော့ဘုဒ္ဓဝါဒမကျွလုံတော့ဒီတချို့ကျမ်းစာတွေမှာပြောတယ်သောတာပန်ဖြစ်တဲ့ဘုရား၅ပါးသီလကိုစိတ်ကူးနဲ့တော့မကျွလုံတော့အာကုသုကံတော့ပြောခဲ့တယ်ပါဏာတိပါဒဆိုတာတက်ရှင်တဲ့စိတ်ဖြစ်ုံနဲ့ပါဏာတိပါဒကံမမြောက်ဘူး။တက်လိုက်မှတက်ပြီးတဲ့အခါသေသွားတော့မှပါဏာတိပါဒကံမမြောက်ဘူး။တောတာပန်ဖြစ်သွားရင်ပါဏာတိပါဒမလုတော့ဘူးဆိုတဲ့နေရာမှာတဏ္ဍပုဂ္ဂိုလ်တွေမလုတဲ့ပုံစံမျိုးမဟုတ်ဘူး။စိတ်ကူးနဲ့တော့မှမတက်ရှင်တော့မတက်ဖြစ်တော့ဘူး။တဏ္ဍပုဂ္ဂိုလ်တွေက၅ပါးသီလထိန်းထားတဲ့အတွက်ကြောင့်မတက်ဘူး။နောက်ကိုယ်ပြန်တက်ခါမှကြောက်တဲ့အတွက်ကြောင့်မတက်ဘူး။ဒီလားပြန်မှာကြောက်ရတဲ့ကြောင့်မတက်ဘူး။သို့တော့စိတ်ထဲကတော့မကြင်မနှက်ဖြစ်ပြီးတော့စိတ်ထဲကတက်ဆင်စိတ်ပေါက်ချင်ပေါက်နေအောင်သို့တော့ကံနဲ့မပြောင်းဘူး။သောတာပန်ဖြစ်သွားရင်စိတ်ကူးနဲ့တော့သူကမတက်ချင်တော့ဘူးလေ။အာရိနရာတိုင်းပဲပေါ့နော်။အာဘာတိတာကိုစိတ်ကူးနဲ့တော့မရှုပေါက်တော့ဘူး။အာမိစ္ဆာဒိဋ္ဌိရဲ့သောတာပန်ဖြစ်သွားရင်အကုသိုလ်က10ပါးတည်းကနမိစ္ဆာဒိဋ္ဌိမဖြစ်တော့မနောကံသုံးပါးရှိတယ်အဘိစ္စာပြပါရမိစ္ဆာဒိဋ္ဌိတက္ကရာကံဖြစ်ရင်တော့ထူးခြားပြီးတော့မပယ်ဘူးပေါ့နော်ဒါပေမဲ့အတော့ပြော့သွားတာအနာကံဖြစ်မယ်ဆိုရင်တော့အကုသိုလ်က10ပါးတည်းကပိတုဏဝါစာမပြောတော့ဂုံးတိုက်တာကံ10ပါးတည်းမှာပါတာဟုတ်ဒီအနာကံပယ်တဲ့ပိတုဏဝါစာဆိုတာကနော်ကံမမြောက်တဲ့အပယ်လေးပါးကိုရောက်အောင်လုပ်နိုင်တဲ့အားမရှိတဲ့ပိတုဏဝါစာကိုပယ်တာအပယ်လေးပါးကိုရောက်အောင်လုပ်နိုင်တဲ့အားရှိတဲ့ပိတုဏဝါစာကိုကြတော့နော်သောတာပတ္တိမကပယ်ထားပြီးတာဟာအဲ့လိုနားလေရဒီမှာပေါ့အစလိုတော့ရင်တော့အပယ်ရောက်ကြောင်းပေါ့အပယ်ရောက်ကြောင်းကံနေရတော့အကုန်ပယ်ထားပြီးတာပဲသောတာပတ္တိမဖြစ်တာနဲ့အပယ်ရောက်ကြောင်းကံနေပယ်ထားပြီးတာအဲတို့ကြောင့်တချို့ပိတုဏဝါစာကပိတုဏဝါစာလို့ပြောလို့ရတယ်အပယ်မရောက်နိုင်ဘူးပုဒ္ဒဝါစာလို့ပြောလို့ရတယ်အပယ်မရောက်နိုင်ဘူး။ဇာပါဒလို့ပြောလို့ရတယ်အပယ်မရောက်နိုင်ဘူး။သဗ္ဗပရာပလို့ပြောလို့ရတယ်အပယ်မရောက်နိုင်ဘူး။ဘိဇာလို့ပြောလို့ရတယ်အပယ်မရောက်နိုင်ဘူး။ဒီဘိဇာကတာမန်လူချင်းတဲ့သဘောကိုပြောတာပေါ့နော်။သူများပစ္စည်းမတရားရလူချင်းတဲ့သဘောကတော့သောတာပန်ဖြစ်ကြတဲ့အပယ်ထားပြီးအောင်ဘုလိုနားရရ။အနာကဖြစ်သွားလို့ရှိရင်ပိတုဏဝါစာပယ်လိုက်တယ်ပုဒ္ဒဝါစာပယ်လိုက်တယ်ဇာပါဒဒေါသပယ်လိုက်တယ်။နာယန္တာဖြစ်သွားတဲ့အခါမှာရောက်တော့သံဖက်ပလာပပယ်တယ်အဘိဇာပယ်တယ်။အလုံးပါလိုက်ခါကျတော့အကုသိုလ်ကံ10ပါး။ဘယ်ကံတွေကိုဘယ်မက်တွေကပယ်တာလဲဆိုတော့ပြောပြတာ။ဘယ်မက်တွေရလို့ချင်းဘယ်အကုသိုလ်ကံတွေမလုပ်တော့ဘူးလဲဆိုတာကိုပြောပြတာ။အဲ့ဒီအပြင်ရောနော်။သောတာပန်ဖြစ်လို့ရှိရင်တဲ့။အဲမစ္စရိယ၅ပါးနဲ့မစ္စရိယဆိုတာအိတ်တမစ္စရိယပေါ့။အဲအိတ်တမစ္စရိယတွေကမစ္စရိယကိုပယ်တယ်။အိတ်တကိုလည်းမပယ်ဘူးလားဆိုတော့ပယ်တာပဲ။နော်ဒီဇာတ်ထဲမှာတော့မတွေ့ရဘူး။ဒီဇာတ်ပိုင်ထဲမှာလည်းမတွေ့ရဘူး။တခြားနေရာမှာရှိတယ်အနေပြောရင်သောတာပန်ဖြစ်လို့ရှိရင်အိတ်တမစ္စရိယပယ်တယ်။အဲမစ္စရိယ၅ပါးလည်းပယ်တယ်။နော်သောတာပတ္တိမကပယ်တယ်။နော်အဂတိ၄ပါးကိုလည်းပယ်တယ်မစ္စရိယ၅ပါးရဲ့အကုသိုလ်၄ပါးပဲမစ္စရိယ၅ပါးဆိုတာဒါလည်းဆိုရင်ဒီမှာမစ္စရိယ၅ပါးနေရာလက်အမျိုးအတ္တပညာခုံတဲ့နေရာဆိုတာကိုယ်နေတဲ့နေရာမှာသူများကိုနေစေချင်တာဒါပေမဲ့ဖြည့်စင်းတဲ့လူဆိုရင်တော့နေခန်းလို့မပြောဘူးပေါ့နော်နေတဲ့နေထိုက်တဲ့ပုဂ္ဂိုလ်နေခွင့်ရှိတဲ့ပုဂ္ဂိုလ်မျိုးကိုမနေစေချင်တာဘူးအဲကျောင်းစီကမလိုက်နာလို့အိမ်မှာလာပြီးဓာတ်ဒုက္ခပေးမဲ့လူnow တဏှာရမှာအများနေဖို့အတွက်ဇေယျတွေထောက်ထားတယ်တိပိအောင်မှာခုံနေ
ไล่ท่าเลยกูว่าอย่างยาวตอนนอกลุมลาสิเลยบุฮะแต่ว่าพอกูเนี่ยแพ้ไม่เวเป้จริงโหลมณีเจจนาမျိုးก็เปล่าฮะเพชรโหลเพชรซิลงมั้ยหรือฉะนั้นมณีเจจนาเมสริยะหมอบุအဲ့လိုမျိုးအနေနဲ့နော်နေရာဝေမပေးခြင်းလားလက်လာပါကိုဝေမပေးခြင်းလားကိုယ်နဲ့ဆက်ဆံတဲ့တကယ်ချင်းတွေကိုသူများနဲ့မဆက်ဆံစေခြင်းလားကိုတတ်ထားတဲ့အသက်ပညာကိုသူများကိုမတတ်စေခြင်းလားဝေမပေးခြင်းလားကိုဂုံသတင်းကြီးတို့သူများမကြည့်စေခြင်းလားအဲ့ဒါကိုမစ္စရိယလို့ခေါ်တယ်မစ္စရိယ၅မျိုးပေါ့နော်အဲ့ဒီ၅မျိုးသောတာပန်ဖြစ်တဲ့ပုံကမှမဖြစ်တော့ဘူး။ကိုသောတာပန်ဖြစ်လာမဖြစ်ဘူးလားဆိုရင်ကိုယ်စိတ်ကိုတော့ပြန်ကြည့်တတ်ဖို့လိုတယ်။ကိုယ်စိတ်ကိုပြန်ကြည့်တဲ့အခါမှာအဲ့ဒါမစ္စရိယနဲ့တိုင်းကြည့်လို့ရတယ်။၅ပါးသီလနဲ့တိုင်းကြည့်လို့ရတယ်။၅ပါးသီလကိုစိတ်ကူးရရနေဖောက်ပြန်နေသလား။၅ပါးသီလကိုစိတ်ကူးရရနေဖောက်ပြန်နေသေးတယ်ဆိုရင်သောတာပန်မဟုတ်သေးဘူး။ဟိုတက္ကရာဒိဋ္ဌိပြုတ်တယ်မပြုတ်ဘူးဆိုတာနည်းနည်းပြောရခဲ့တယ်။၅ပါးသီလစိတ်ကူးရရနေ၅ပါးသီလကျူးလွန်တာမကျူးလွန်ဘူးလားလို့စိတ်ကြည့်ပါဦး။အဲတော့ကအိတ်တာမစ္စရိယဖြစ်တယ်မဖြစ်ဘူးလားကိုယ်စိတ်ကိုစိတ်ကြည့်ပါဦး။အဲအဲ့ဒါဒီဖြစ်တယ်ဆိုရင်တော့သေချာပေါင်းသောတာပန်သေချာပေါင်းမဟုတ်တော့မဖြစ်ဘူးဆိုရင်တော့မှသောတာပန်လို့ပြောရခက်သေးတယ်။ဘာဖြစ်လို့လဲဆိုတော့ဝိပဿနာအားရင့်တန်နေတဲ့အချိန်မှာဒါတွေကငုံနေတယ်။တရားနည်းနည်းအားထုတ်လိုက်ရင်တောင်းတောင်းဒေါသတွေကငုံသွား။လောဘတွေကလည်းငုံသွား။အဲ့မတရားအမှုတော့ဘူးတမာရီကြီးပြန်ပြုတ်ကြသွားပြီဆိုရင်ပြန်ပေါ်လာတာအဲ့ဒါမစ္စရိယတွေဖြစ်နေတယ်ဆိုရင်နော်နောက်ငါးပါးသီလကိုစိတ်ကူးနဲ့လွန်ကျူးနေတယ်ဆိုရင်သောတာပန်မဟုတ်ဘူးအဲ့ဒါကငါးပါးသီလကိုစိတ်ကူးနဲ့မလွန်ကျူးတော့ဘူးအဲ့ဒါမစ္စရိယတွေကိုယ်စိတ်မှပေါ်လာမတွေ့ရဘူးဆိုရင်တော့မှသောတာပန်လို့ဆုံးဖြတ်လို့မရသေးဘူးဘာဖြစ်လို့လဲဆိုတော့ဝိပဿနာနဲ့ဝိပဿနာဉာဏ်နဲ့ဖိထားတာမျိုးလည်းဖြစ်နိုင်တယ်။အဲဝိပဿနာဉာဏ်ပြုတ်ကြပါရင်သူကပြန်တက်လာတယ်။အဲသောတာပန်ဖြစ်လို့ရှိရင်အာအိတ်တမစ္စရိယမဖြစ်တော့ဘူး။ငါးပါးသီလမကျွလွန်တော့ဘူး။ဒါကသောတာပန်ဖြစ်သွားလို့ရှိရင်အာဂတိ၄ပါးနော်။အာဂတိ၄ပါးမလိုက်တော့ဘူးလေ။နာအများစုနားလေတဲ့အာဂတိကဒီပတ်ဆိုင်ယူတဲ့အာဂတိမျိုးပေါ့နော်ရှင်းလို့မို့အာဂတိလိုက်တဲ့ဘောပဲနားလေတာအများဆုံးသုံးနေတာအဲ့လိုအရာဘယ်အာဂတိ၄ပါးရှိတယ်ရှင်းရှင်းမုံခြင်းနားမလဲခြင်းကြောက်ခြင်းတို့ကြောင့်မပြုတဲ့ဒီကိုပြုခြင်းပြုတဲ့ဒီကိုမပြုခြင်းနော်အာဂတိရဲ့အဓိပ္ပာယ်ကဘာလဲဆိုရင်မလုတ်တင်တာကိုလုတ်တယ်မပြောတင်တာကိုပြောတယ်ဒါကလုတ်တင်တာကိုမလုတ်ဘူးပြောတင်တာကိုမပြောဘူးဒါအာဂတိအာဂတိရဲ့အဓိပ္ပာယ်ကဘာလဲဆိုရင်မပြုတင်တာကိုပြုတာပြုတင်တာကိုမပြုတာဒါမပြောတင်တာကိုပြောတာပြောတင်တာကိုမပြောတာဒါအာဂတိပဲဘာဖြစ်လို့အဲ့လိုမလုတ်တင်တာကိုလုတ်တာလဲမပြောတင်တာကိုပြောတာလေပြောတင်တာကိုမပြောတာလေလုံးတင်တာမလုပ်တာလေဆိုတော့တစ်ခါတစ်ခါကြားရင်လေဒီတစ်ဖက်သားပေါ်မှာကိုကတန်ရောစဉ်ရှိနေလို့ရှိရင်တန်ရောစဉ်ရှိတဲ့ဘက်ကနေလိုက်ပြီးတော့သူကပြောတာတစ်ခါတစ်ခါကြားရင်လေမုန်းနေလို့ရှိရင်မုန်းတဲ့ပုဂ္ဂိုလ်ဒုက္ခရောက်အောင်ပြောတာသူစိတ်ထဲမှာရှိတာနဲ့မုန်းတာနဲ့ရှိနေတော့အာဂတိလိုက်မှာပဲလိုက်ဖို့များတယ်ပေါ့ရှိတာကြောင့်လည်းပဲမျက်နှာသာပေးတယ်အဲမုန်းတာကြောင့်လည်းပဲပို့ပြီးတော့ဟောဒုက္ခပေးခြင်းတယ်ပေါ့အဲတချို့ကြတော့ရှိတာမုန်းတာတော့မရှိဘူးဒါပေမဲ့သူကနားမလဲဘူးဒီကိစ္စကနားမလဲပဲနဲ့အဲလုတ်လိုက်တဲ့ခါကျတော့လွဲတာပေါ့အဲတချို့ကြတော့လည်းပဲအဲကြောက်တာပေါ့ကြောက်တဲ့ခါကျတော့ဒီအမှန်တိုင်းလုတ်လိုက်လို့ရှိရင်ကိုယ်ဒုက္ခဖြစ်မှာကြောက်တယ်ကြောက်တဲ့အတွက်ကြောင့်လည်းသူကပြောတင်တာမပြောဘူးမပြောတင်တာကိုပြောတယ်လှုပ်တင်တာကိုမလှုပ်ဘူးမလှုပ်တင်တာကိုလှုပ်တယ်အဲ့လိုမျိုးဖြစ်သွားတယ်အဲ့ဒါတွေကိုအာဂတိလို့ခေါ်တယ်ဟိုပြောတင်တာမပြောတင်တာဆွဲနေရမှာဟိုစဉ်းစားကြရတော့ရှိတာပေါ့ဟို
ย้อนเรื่องไปจังบามาจูดูมาหมดถ้าก็เลยน้าทองมาหมดนั่นเป็นลุงยามพี่เลยที่ใจมากกว่าเว้นย้อนเลยนั่นเป็นลุงอะไรน้าทองมาหมดส่วนน้องมาย้อนก่อนอะไรเราอย่าพูดเลยมาย้อนยังไงเราอย่างที่ได้กล่าวมาเมื่อสักพักย้อนเมียเราตัวเล็กทั้งตัวเราทว่าเล็กตัวพี่เราหนีกันย้อนมาเมียเราเอ็ดวิชินีมีกันมาย้อนหมดจูนในนั้นเลยดูได้มาจูนในนั้นย้อนเมียเรามาย้อนเราอะไรอักดีไลค์เดี๋ยวย้อนเราไม่ยากนะย้อนแรกมาชิดามงนาจ้าไปไล่ไปดูย้อนเมย์น้ำเลยเลยที่กิจสาวน้ำเลยเป็นเวนโซไปดูมาลูดินาลูเมย์มาได้ส่งเจ้าเลยยันลูกมาจ้าลูไปไล่ไปดูส่งเจ้าเมย์ดาริกุจ้าแล้วดาริกุอักดีลูกจ้าอันนี้ยาเดียวพิจารณาลูกเช่นเอลูมีอักดีมันเล่าต่อไปเราตัวอักดีไล่เดียวมันไล่วิสระเลยเพราะว่าแค่เด็กตอนแรกบางงานเราไล่วิสระคงตีเจ้าลุยตอนแรกปฏิบัติไปไล่เด็กตัวนั้นแต่ตอนแรกบางมโหเดียบูโก้อักดีมันไล่วิสระใช่ไหมเกี่ยวอะไรอักดีเราตายดันคุยเราไล่หนีมาตัวเราไม่ไล่บูโลเจ้าจินจอมาบางทีเราไม่ไล่บูโลเจ้าจินจอมเลยสิเราตัวก็น้าเลยจะมาเลยมาอู่น้าไม่ได้ขาดจ้าเราน้ำเลยเลยว่าเลยเลยไปใช่ไหมเว้ยตัวก็ตัวน้ำเลยเลยรู้ที่ไหนน้ำเป็นตัวอะไรกันนะจ๊ะน้ำเลยน้ำเลยไปเลยน้ำเลยรู้ที่ไหนก็จะรู้ตัวเราตัวก็ตัวอากาศดีไล่เดียวรู้มาเชื่อมือบ่ใช่ไหมรู้อากาศดีไล่ดับใช่ไหมถ้าพี่รู้เลยจ๊ะน้ำเลยเลยพวกว่าเลยอากาศดีไล่ดับใช่ไหมไม่เจ้าผู้งานไม่เจ้าผู้สุราการผู้กู้เส้นนั่นเลยอ่ะงานดีนี้เอาบ่มาปุ๊บบ่มามาไม่ตามมาผู้สุราเลยเส้นนั่นเลยอ่ะအဲ့မဲ့နားလေလားမလေလားဆိုတာကြတော့စဉ်းစားခဲ့တယ်။နားမလေဘူးဆိုလို့ရှိရင်ဒီဘုတ်ကအာဂတိလိုက်နိုင်ဖြစ်နေတဲ့အကြောင်းအရာပေါ်မှာသူတကယ်နားမလေဘူးဆိုရင်အဲအာဂတိဖြစ်ကောင်းဖြစ်နိုင်။အဲတောတာပန်ဖြစ်သွားရင်တော့အဲ့ဒီအရာတွေမရှိတော့ဘူးပဲ။တောတာပန်မဖြစ်သေးဘူးဆိုရင်တော့အဲဒါဖြစ်နိုင်ရည်ရှိတယ်။ဒီဟာကတော့ဒီအောက်ကဒီစာပိုက်ကတော့ဒီနောက်ဆုံးကံနဲ့ဆိုင်တာပေါ့နော်အစုကံဒီမှာဘုမရတ္တဘူရောက်မှရဟန္တာဖြစ်မှသမ္မပလာပပဲအဘိဇ္ဇာပဲဆိုတော့ဒါကအကုသုကံ7ပါးထဲမှာပါတာပဲအကုသုကံ7ပါးတင်တော့ကသမ္မပလာပကျွလွန်လိုက်တယ်ကံမြောက်သွားတယ်ဆိုရင်အပင်ငယ်ရောက်တယ်အဘိဇ္ဇာဖြစ်သွားတယ်ကံမြောက်တယ်ဆိုရင်အပင်ငယ်ရောက်တယ်အဲဒါဆိုရင်တောတာပမှာသမ္မပလာပရှိတယ်လို့ပြောလို့ရတယ်အဘိဇ္ဇာမှာသမ္မပလာပသောတာပန်မှာအဘိဇ္ဇာရှိတယ်လို့ပြောလို့ရတာ။ဒါဆိုရင်သောတာပန်မှာနော်သဗ္ဗပလာပန်နဲ့အဘိဇ္ဇာရှိတဲ့အတွက်ကြောင့်အပေယောက်ျောင်းကံကရှိနေတယ်။အဲ့ဒါဆိုရင်သူအပေယောက်ျောင်းမှလားဆိုတော့အဲ့ဒါကိုပြောပြ။နော်။အကုသိုလ်ကံအိအဖြစ်ကြောင့်၎င်းနဲ့နော်။ဒုက္ခရီအဖြစ်ကြောင့်၎င်းပါဏာတိပါဒဆာတော့ဣတိယ7ပါးကိုကာမပဋ္ဌာန်ကိုခေါ်ဆိုရလိမ့်ဒီ။ဒီမှာကာမပဋ္ဌာန်ဆိုတာခေါင်းစဉ်တက်ထလာအောင်။ဒါဖြစ်လို့ကာမပဋ္ဌာန်လို့ဆိုတော့ခေါ်တာလဲဆိုတော့နော်အကုသိုလ်ကံဖြစ်လို့နောက်ကဒီကံတွေလုပ်ရလို့ချင်းအပေရောက်နေလို့သူကာမဖြာလို့ခေါ်တယ်။ပါဏာတိပါဒအာရိဏရဏစသည်ဖြင့်10ခုရှိတယ်။အဲလိုမျိုးအကုသိုလ်တွေကနော်အကုသိုလ်တွေကိုနော်အရိယာတွေကျွလွန်လိုက်တဲ့အခါမှာအဲ့ဒီဟာတွေကအရိယာတွေကိုအပေရောက်အောင်လုပ်မှလားဆိုတော့မေးစရာရှိတာတမတ်တဖို့များရရှိပြီးတော့အရိယာတို့မှာမို့အကုသိုလ်မကုန်သေးဘူးကိုယ်တော်စိတ်တို့ဖြင့်ကျွလွန်ပြီးတော့လေနောကပိုးတိချိုးကပေးဤပိုးတိချိုးဆိုတာကမယန္တာဖြစ်မှသမ္ဖပလာပပဲတယ်ဆိုတော့ယန္တာမဖြစ်သေးခင်မှာသမ္ဖပလာပတော့ရှိသေးတာအောင်အဘိဇ္ဇာလည်းရှိသေးတယ်ဆိုတော့အဲ့လိုမျိုးဖြစ်တာတွေကအပေတော့မကြဘူးဒါပေမဲ့လူ့ဘဝမှာနေတဲ့အခါနတ်ဘဝဗြဟ္မာဘဝမှာနေတဲ့အခါမှာဆိုးကျွားတော့ပြေုံမှာလားအဲ့ဒါကိုပြောတာပိုးတိကျိုးဆိုတာဘဝရပြီးတဲ့အခါမှာအကျိုးပေးတာကိုပြောတာပရိသန္တိကျိုးမှာကာမပဋ္ဌာန်မမြောက်ပြီးလွတ်ကင်းနေတော့ကြီးတဲ့ဆိုတာကယန္တာဖြစ်မှသမ္မပလာပပယ်တယ်ဆိုတော့အနာဂံကသမ္မပလာပပြောသေးတယ်လို့အသေးပဲတက်ရောက်အနာဂံပြောတဲ့သမ္မပလာပဒီသမ္မပလာပလို့တော့နာမည်ရတယ်ဒါပေမဲ့အကုသိုလ်ကံအစင်ဒီမရောက်ဘူးအင်္ဂါမပြည့်စုံလို့ပေါ့ဘယ်လိုပြောလို့ရလဲ
ตามภาพลาบ้านยาวการยาวแล้วมันยาวแล้วส่วนตู้เย็นเองการเนี่ยยันได้จริงมั้งเองการมาพิสูจน์ในตัวจะไปยาวในการยูรอมโฮทำให้แม่อากุตัวอากุตัวไปไอ้อากุตัวการเลยอาจูรอปีไหนพาจูเลยส่วนโคดีจูโคดีจูสระบัวที่คุยยาตัวเลยรูปเชิดสระกุตัวการจะยังไอ้รูปว่ามาอากุตัวการเนี่ยจูมาพิสูจน์สระปีได้ไหมรูปว่ามามาก้าวหน้าเรียนเลยมาก้าวหน้าเรียนเลยนายกการเรียนเลยอันนั้นจะเราโพดิจูรู้ก่อนอากุตัวการเนี่ยโพดิจูรูปว่ายาแล้วกุตุกันเยปริตันดิจูลูกคนปริตันดิสิกลีมากุตุเยจูบอลาเราสาริยาปุกุริยาอกุตุริมโลกุโมลูกเดอไออากุตุวะพิจารณาอกุตุริโมตามอกุตุริเดไอไอตามอกุตุริเดก้าจูมาเปรุลาสอเปรบอกว่าสิ่งนี้ละสอจูเปรเราพาจูเปรมาละสอโพดิจูเปรไออากุตุริจังริยาเปรก้าตอนนั้นพี่บิดาเรียกว่าเมื่อเรื่องสันติการตุลกีบอกว่าเจ้าตัวอะไรสักพี่นายดีสันดีชักการมาที่ไหนวะแล้วเป็นงานแต่ละคู่ตัวสาวดีมาบ้างจีสามีน่าเสียชีสาวดีสามีน่าเสียชีแล้วก็ดูอะไรสิสิบแปดสิบเอ็ดรูปเก๋เราก็รักษาชีพบ้าวชีพบ้าตัวก็แม่ลีบ้านเนี่ยผู้ลีบ้าวแม่สิ่งก็ลีกูสิเลยผู้สิ่งก็ลีกูสิแต่ละอาจารย์อาจารย์เนี่ยตัวแม่สูงจริงสังฆบ้านเนี่ยเหนียวสังฆบ้านเนี่ยเหนียวเลยก็จะรอลีเซ่ช่วยเราก็รักษาอาจารย์ลีเซ่เราก็รักษาอาจารย์สิบบาอาจารย์สิบสี่สิบบาเนี่ยด้วยยังสิอาจารย์ก็สิบสี่กูบาสิสิบสี่กูบาสุราเราก็รักษาสิบบาเนี่ยด้วยเราก็รักษากูสี่สิบเนี่ยด้วยยังเตียนสิบดีสิบสี่กูบาพิเศษเตียนสิบดีบาพิเศษดีเราก็รักษาเนี่ยไปใส่เนี่ยสิ่งก็อากุตุสิ่งดีอาเอสิ่งดีกามาตุบนาสิ่งดีรูปาสิ่งดีอารูปาสิ่งดีเนี่ยไปใส่อาจารย์ส่วนใหญ่เชื่อในกูบ้างอาจารย์ส่วนใหญ่ยังเชื่อได้บ้างบางทีนี่เราเรียนส่วนเราก็รู้ว่าสิ่งกูเชื่อบ้างในตัวเองเชื่อในกูบ้างใช่ไหมเราก็รู้ว่าสิ่งกูเรียนในตัวเองที่ยังเชื่อได้บ้างใช่ไหมเราก็รู้ว่าสิ่งกูเชื่อบ้างแต่ใครก็จะเรียนในตัวเองบางทีก็เรียนส่วนในบ้านเองไอ้ส่วนในบางทีก็เรียนส่วนกูเปลี่ยนมาสารนิยมสิ่งใดสัพพะมานาเลยอ่ะอารามนาสันเลขนาสันไอ้เจ้ามาสันสุราบาลีส่วนอายุบ่มาสุสุใส่ใส่ตีเด็ดตัวอุจจารอายุบ่มาสุสุใส่ใส่ตีเด็ดตัวอุจจารลูกคนสุดๆใจใจตีเลยส่วนเนี่ยมาพาริกาสุดๆใจใจตีอย่างรูปีร่างเลยส่วนวิเดวิสาระบิดีดูใครกันนะสังกังอาบากันสุดๆใจใจตีอย่างรูปีรูสามพี่วันที่มาสังกังอาบากันนะสุดๆใจใจตีอย่างรูปีรูสามพี่วัน
ปอลาได้สิกเลียสามชิ้นนี่เลยถ้าพี่ว่าไอ้ปอลาได้สิกเลียสามชิ้นนี่ยังอะไรสิไอ้ที่มันสามชิ้นยังลบไปเลยสุดท้ายอยู่ป่าวันนี่ลูกวิจารณ์วิจารณ์ปีติทุกข์อีกแค่กระดาษวิจารณ์วิจารณ์ปีติทุกข์อีกแค่กระดาษสิกเลียปอลาได้ไอ้ที่สิกเลียก็ดูที่ยามไอ้อายุประมาณเส้นเส้นเล่นๆกวักกวนๆกวักกวนๆไปๆในๆตีนถ้ารู้ที่ยามเนี่ยสายดิสายงานริบาร์ลสายงานริบาร์ลด้วยจังไอ้สิ่งเหล่านี้ก็สามชิ้นพอบีสามชิ้นแล้วมันเนี่ยเป็นอายุประมาณเส้นเส้นเล่นๆตีนนั่นอารามนาประมาณเส้นเส้นเล่นๆตีนนั่นสิသာဝအာရမဏဇံလို့ခေါ်တယ်လက္ခဏာအပေါ်မှာရှင်းရှင်းလင်းလင်းသိတယ်အဲ့ဒါကိုလက္ခဏာဇံလို့ခေါ်တယ်ဒါဆိုရင်အာရမဏဆိုတာကဘာလဲဟုတ်အာရမဏဆိုတာကဘာလဲအာရမဏဆိုတာဟမ်ဒီနေရာမှာတရားကိုပြောတာဟမ်ဆုံးပြောတဲ့အခါကျတော့သမထအာယုတရားတိုင်းနည်းနည်းရှိတယ်วิปัตตนากรรมฐานตมถะกรรมฐานตมถะกรรมฐานมาตมถะอายุมั้ยบายแล้วဆိုလို့ရှင်กระต่ายคว้ามั้ยဆိုရင်ปฐวีกระต่ายเนาะဇာကန်းတော့ပြောတဲ့အတိုင်းปฐวีกระต่ายอาโภกระต่ายเตโซกระต่ายนะท่านิวนิปัญญาไอ้ไอ้อายุนี่ကိုกรรมฐานอายุนี่เนี่ยအသုံးပြုပြီးတော့တရားမှတ်တဲ့ခါမှာတရားမှတ်တဲ့စိတ်ကလေးကအဲ့ဒီအာယုံကိုရှင်းရှင်းလင်းလင်းသိတဲ့အခါရှိတယ်အဲ့ဒါကိုဇန်ဖြစ်တယ်ပြောတာအဲ့ဒီဇန်ဒီသမထအာယုံပေါ်မှာရှင်းရှင်းလင်းလင်းသိရင်ကွက်ကွက်ကွန်ကွန်ကွက်ကွက်ပြပြသိရင်လားဆွဲဆွဲမြဲသိရင်လားအဲ့ဒီဇန်မျိုးကိုအာရမဏဇန်လို့ခေါ်တယ်ဟမ်အာရမဏဆိုတဲ့သမထအာယုံပေါ်မှာစူးစူးဆိုင်ဆိုင်သိတဲ့သဘောကိုအာရမဏဇန်နော်ဝိပဿနာအားထုတ်တဲ့အခါမှာကြတော့နော်ဝိပဿနာအားထုတ်တဲ့အခါမှာလက္ခဏာကိုသိတာ။ဒီညမှာလက္ခဏာဆိုတာဘာကိုပြောတာလဲဆိုတော့အနိစ္စဒုက္ခအနတ္တနော်တထလက္ခဏာ။မလက္ခဏာဆိုတဲ့အဓိပ္ပာယ်လေးကအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတထလက္ခဏာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဆိုတာကစိတ်စေတသိက်ရုပ်တွေရဲ့ဖြစ်ပြီးပြတ်သွားတဲ့သဘောတရားကိုပြောတာနားလားဟုတ်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဝိပဿနာရဲ့အာယုံဝိပဿနာတရားအထုတ်တဲ့ဘာကိုသိတာလဲဆိုရင်အနိစ္စဒုက္ခအနတ္တကိုသိအာရမဏဇံမှာအာရမဏဆိုတာကသမထအာယုံလက္ခဏဇံဆိုတဲ့နေရာမှာလက္ခဏဆိုတာကဝိပဿနာအာယုံအဲကဝိပဿနာအထုတ်ပြီးတဲ့အခါမှာသူ့ရဲ့အကျိုးတရားအနေနဲ့နိဗ္ဗာန်ကိုသိရအောင်အဲနိဗ္ဗာန်ကိုသိတဲ့အခါမှာနိဗ္ဗာန်လည်းပဲလက္ခဏာပဲဘာလက္ခဏာလဲဆိုတော့တစ္ဆာလက္ခဏာဒီနေရာမှာတစ္ဆာလက္ခဏာဆိုဒီမှာဘာကိုပြောတာလဲဆိုတော့နိဗ္ဗာန်ရဲ့တည်မြဲတဲ့ငြိမ်းချမ်းမှုကိုပြောတာဒါဒီမှာဖြိုသီးတဲ့နိဗ္ဗာန်ရဲ့တစ္ဆာလက္ခဏာကိုရှုသည်ဟမ်လက္ခဏာဇံဆိုတဲ့နေရာမှာလက္ခဏာဆိုတာနိဗ္ဗာန်ရဲ့လက္ခဏာလည်းပါဒါလည်းဆိုနိဗ္ဗာန်ရဲ့တထလက္ခဏာအဲတထဆိုတာအမှန်တဲ့သဘောကိုပြောတာအမှန်ကန်သောသဘောကိုတထလက္ခဏာကိုဆိုသည်ဘာကမှန်တာလဲဆိုနိဗ္ဗာန်ရဲ့တန်တိသဘောသည်မဖောက်ပြန်သောတထလက္ခဏာဆိုတာကတထလက္ခဏာဆိုတာဘာလဲဆိုနိဗ္ဗာန်ရဲ့တထလက္ခဏာဆိုတာအမြဲတမ်းတည်မြဲတဲ့အမှန်တဲ့သဘောအဲ့ဒါဘာလဲဆိုအေးငြိမ့်တာဇန်စိတ်တွေကလည်းသူ့ရဲ့ဇန်အာယုံပေါ်မှာဆွတ်ဆွတ်မြဲမြဲတည်တာအဲ့ဒါကိုအာရမဏဇံလို့ခေါ်တယ်။နာအာရမဏဇံဆိုတာဘာကိုပြောတာလဲဆိုစိတ်နဲ့ပြောမယ်ဆိုရင်ရူပစိတ်နဲ့အရူပစိတ်ပဲ။အဲရူပစိတ်တွေအရူပစိတ်တွေကဇံစိတ်တွေပဲ။ဟမ်။အဲ့ဒီဇံစိတ်တွေကဘာကိုသိတာလဲဆိုရင်နော်ဆွတ်ဆွတ်မြဲမြဲဘာကိုသိတာလဲဆိုရင်တမထအာယုံကိုသိတယ်။အဲ့မက်ဆေ့ဘူစိတ်တွေကလည်းသူသိရမယ့်အာယုံတရားကိုသိတာပဲ။ဘာကိုသိတာလဲဆိုရင်သူကလက္ခဏာကိုသိတာ။မဲ၄ပါးရှိတယ်ဖို၄ပါးရှိတယ်အဲသူတို့ကလည်းပဲအဲသူတို့သိရမယ့်လက္ခဏာကိုသိတာ
โพสิกก็บ่าวติดาเลยสนิพพานก็ติดาเมสิกก็บ่าวติดาเลยสเมสิกเลยเว้ยตัวนิพพานก็เว้ยติดาโดยตัวดีเนี่ยมาดีเนี่ยมาตัวอนิจจลักษณะทุกขลักษณะอนัตตลักษณะก็ပြောน่ะถ้าเราตัดใหญ่หมดถ้าเรามาติดาเมตติเนี่ยนิพพานก็ติดาเลยမဆိတ်ပေါ်မှာဝိပဿနာကိစ္စပြီး၍အနိစ္စဒုက္ခအနတ္တကိုသုတည်ဟုဆိုလိမ့်။အဲဒါတိုင်ရိုက်စကားမဟုတ်ဘူး။မဆိတ်ကမဆိတ်ပေါ်တိုင်းဘာပဲသိလဲဆိုနိဗ္ဗာန်ပဲသိတာ။သို့တော့မဆိတ်ပေါ်တဲ့အခါမှာမဆိတ်ပေါ်တဲ့အခါအကြမ်းမှဝိပဿနာရှုတဲ့ကိစ္စပြီးတာ။ဘို့လို့အမဆိတ်ကိုလည်းဒီနေရာမှာအနိစ္စလက္ခဏာကိုသိတယ်၊ဒုက္ခလက္ခဏာသိတယ်၊အနတ္တလက္ခဏာသိတယ်လို့ပြောတာ။အဲမဆိတ်ဒီရဲ့အနိစ္စဒုက္ခအနတ္တလက္ခဏာวิปัตตนาอายุก็ดีเลยผู้ไส้ที่ตถาลักษณะก็ดีเลยไอ้อะไรก็ตีได้คามาต่อยนต่ายนเนี่ยตีรู้มั้ยอ่ะโหรวาตีตามหมดนะชินชินเนี่ยตีตาไอ้ชินชินเนี่ยตีตาก็ฌานรู้ပြောอ่ะไอ้ตัวမျိုးชินชินเนี่ยตีผู้ส่วนเนี่ยตู้ก็วางไปแล้วลุบๆไปอ่ะแม้สติไตฤาก็งากุสิไอ้งากุบ้ามั้ยวะเนาะอันแรกสงวิตกะวิสาระปีติทุกข์เอกกตาไอ้งากุก็ဝိုင်းပြီးလုံးလုံးပြလိုက်တဲ့ခါမှာဒီ message လေးကဖို့စိတ်လေးကသူသိရမယ့်အာယုန်တရားပေါ်မှာရှင်းရှင်းလင်းလင်းသိအဲလိုမျိုးရှင်းရှင်းလင်းလင်းသိတဲ့သဘောတရားကိုလက္ခဏာဇံလို့ခေါ်တယ်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတထလက္ခဏာကိုပိုင်ပိုင်နဲ့နဲ့သိတဲ့သဘောတရားကိုလက္ခဏာဇံသမထအာယုန်တွေပေါ်မှာရှင်းရှင်းလင်းလင်းသိတဲ့သဘောတရားကိုအာရမဏဇံအဲဒီအာရမဏဇံဖြစ်ဖို့အတွက်ဟမ်ဘာလို့လိုအပ်တယ်ဆိုလို့ချင်းဒီဇံရင်ကလေးလိုအပ်တာဟမ်ဒီအာရမဏဇံကတော့ဟမ်ရူပဇံအရူပဇံတွေတွုံးကအတိုင်းပဲသဘောပေါက်အောင်ဟမ်အဲ့ဒီကပြောပြီးပြီပေါ့နော်ဒါအာရမဏဇံဟမ်အာရမဏဇံမှာတော့လည်းပထမဇံဒုတိယဇံတတိယဇံသုတ္တဇံရှိတယ်လို့ပဲဒီလက္ခဏာဇံကလည်းပထမဇံဒုတိယဇံတတိယဇံသုတ္တဇံဆိုတာရှိတယ်အဲဒီမှာဝိတက်နံပါတ်1ပေါ့နော်ဝိတက်ဒီဝိสารပီတိဒုက္ခတောင်းဥပ္ပကံနော်ဧကကတာအဆိုင်က၅ပါးပဲအဲဒီမက်ဆေ့ကနော်ဒီမက်ဆေ့ကအနေစာဒုက္ခအနတ္တလက္ခဏာသိတဲ့အခါမှာနော်ဇာဆင့်နဲ့တွားသိတာဇာဆင့်နဲ့သိတာအဲ့ဒီဇာဆင့်နဲ့သိဖို့အတွက်ဇာအင်္ဂါတွေကဘယ်နှခုပါလဲဆိုတာရှိတယ်နော်တစ်ခါတစ်ခါကြာရင်၅ခုလုံးပါတယ်၅ခုလုံးပါတယ်ဆိုရင်သူ့ကိုပထမဇာလို့ခေါ်တယ်မက်ဆေ့ကပထမဇံအဲတခါတခါကြာရင်နော်ဒီဇံစိတ်ကဒီမက်ဆေ့ကလက္ခဏာတွေကိုသိတဲ့အခါမှာအဲဒီထဲမှာဇံအင်္ဂါက၄ခုတည်းပါတယ်ဒါဆိုလို့ရှိရင်ဒုတိယဇံလို့ခေါ်မက်ဆေ့ကလက္ခဏာတွေကိုသိတဲ့အခါမှာအဲဒီထဲမှာဇံအင်္ဂါက၃ခုတည်းပါတယ်အဲဒါဆိုလို့ရှိရင်တတိယဇံမဆိတ်ကအနိစ္စဒုက္ခအနတ္တလက္ခဏာတွေသိတဲ့အခါမှာဇာယင်္ဂါကနှစ်ခုတည်းပဲပါတယ်ဒုက္ခနဲ့ဥပေက္ခဒါဆိုရင်သရုတ်ရဇံမဆိတ်ကလက္ခဏာတွေသိတဲ့အခါမှာဇာယင်္ဂါကနှစ်ခုတည်းပါတယ်ဥပေက္ခနဲ့ဧကက္ခဏဒါဆိုရင်ပြဇံပဇံအဲဒီတိုင်းပဲဖို့စိတ်ကတထလက္ခဏာကိုသိတဲ့အခါမှာအင်္ဂါ၅ခုပါလာရှိတယ်၄ခုပါလာရှိတယ်သုံးခုပါတာရှိတယ်နှစ်ခုပါတာရှိတယ်နှစ်ခုချင်းတော့တူတယ်ပေါ့နော်တစ်ခုကသောမနတ္တတစ်ခုကဒုက္ခနဲ့ဧကကတာနောက်တစ်ခုကဥပေက္ခနဲ့ဧကကတာအဲလိုမျိုးဇံအင်္ဂါပါတဲ့အနေထားမတူတဲ့အတွက်ကြောင့်ဒီလောကုတ္တရာစိတ်ကသူတိရမယ့်အာယုန်တရားတွေကိုသိတဲ့အခါမှာလည်းပဲ၅မျိုး꿰ပြပြီးတော့သိဒါကြောင့်ဒီ message လေးနော်သောတာပတ္တိ message ဒီပြန်ရင်နော်၅မျိုးနဲ့ဒီလက္ခဏာတွေကိုသိတယ်ဆိုရင်ပထမဇာ
4မျိုးနဲ့ဒီလက္ခဏာတွေကိုသိတယ်ဆိုရင်ဒုတိယဆန်3မျိုးနဲ့ဒီလက္ခဏာတွေသိတယ်ဆိုရင်တတိယဆန်2မျိုးနဲ့ဒီလက္ခဏာတွေသိတယ်ဆိုရင်သရုတ်ရဆန်2မျိုးဥပိ္ပခာနဲ့ဒီလက္ခဏာတွေသိတယ်ဆိုရင်ပြဏမဆန်အဲ့ဒီတိုင်းပဲဖို့စိတ်လက်ဒီတိုင်းပဲဖို့စိတ်ကဒီတထလက္ခဏာကိုသိတဲ့အခါမှာသူနဲ့တွဲတဲ့စတ္တိတ္တိတွေမှာဇိုင်းရင်က5ခုလုံးပါရင်ပထမဆန်သောတာပတ္တိဖို့စိတ်ပေါ့ဇိုင်းရင်က6ခုလည်းပါရင်ဆိုဒုတိယဆန်သောတာပတ္တိဖို့စိတ်ပေါ့သုံးခုလည်းပါတယ်ဆိုတော့တတိယဇံသောတာပတ္တိဘောဇေနှစ်ခုဒုက္ခနဲ့ဆိုတော့သရုတ်ရဇံသောတာပတ္တိဘောဇေနှစ်ခုဥပေက္ခာဧကက္ခဏာနဲ့ဆိုရင်ပင်စံဇံသောတာပတ္တိဘောဇေ။သောတာပတ္တိမသိတိပင်ဇံ၅ပါးနဲ့မြှောက်လိုက်တော့၅ခုဖြစ်သွားတယ်။သောတာပတ္တိဖို့စိတ်တိပင်ဇံ၅ပါးနဲ့မြှောက်တော့၅ခုဖြစ်သွားတယ်။သောတာပတ္တိမသိ၅ပါးသောတာပတ္တိဖို့စိတ်၅ပါး။သောတာပန်တိမက်ဖို့တိပင်10စိတ်ဖြစ်နေတယ်။တက္ကရကံမက်ဖို့10စိတ်အနာဂံမက်ဖို့10စိတ်ရတ္တမရတ္တဘုဆေစိတ်ဆိုတော့အဲ30လေး40ပေါ့နော်ဒုက္ခရာစိတ်အကျယ်40ဒါကအကျယ်40ဖြစ်ပုံကိုပြောပြတာအဲ့ဒါဘယ်လိုဖြစ်မှာလဲဆိုတာကိုအောက်ကထပ်ပြီးတော့ရှင်းပြဘယ်ပုဂ္ဂိုလ်မှာပထမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်ပစ္စနဇန်နေဖြစ်မှာလဲတရားထုတ်တဲ့ပုဂ္ဂိုလ်ဝိပဿနာတရားထုတ်တဲ့ပုဂ္ဂိုလ်ကနှစ်မျိုးရှိတယ်။နံပါတ်1ကသံမယတုသံမယတုဝိပဿနာရှိတယ်။ပါဠိလိုရေးတော့ဒုက္ခဝိပဿကနံပါတ်2ကဇံယတုပါဠိလိုရေးတော့ဇာဏလာပြီ။အဲတချို့ကဇံယအောင်လို့အထုတ်ရမယ်ဇံယပြီးမှဝိပဿနာရှိရမယ်။အဲဒါဆိုရင်တော့နံပါတ်2ထဲမှာပါတယ်။အဲတချို့ကဆိုင်အောင်လို့ဆရာမလို့ခဏိကသမာဓိနဲ့ဝိပဿနာရှုလို့ရတယ်အဲဒါဆိုလို့ချင်းအပေါ်ကနံပါတ်1ထဲမှာပါအဲဝိပဿနာရှုတဲ့ပုဂ္ဂိုလ်နှစ်မျိုးရှိတယ်ဆံမယသူဆံယသူအဲဆံမယသူကဇာမမရရင်သူ့မှာဇာစိတ်မဖြစ်ဘူးဇာစိတ်မဖြစ်တော့သူရှုနိုင်တဲ့စိတ်ကကာမစိတ်ပဲဟုတ်စိတ်89ပါးသင်တဲ့အခါမှာဇာစိတ်တွေပါတယ်အဲ့တော့ဇံမယအောင်ဆိုရင်သူရှိမှဒီစိတ်မဖြစ်တဲ့အတွက်ကြောင့်သူရှိမှဒီစိတ်မဖြစ်ရင်ဇံစိတ်မဖြစ်ရင်ဇံစိတ်ကိုဝိပဿနာရှုလို့မရကာမစိတ်ပဲရှုပါကာမစိတ်ဆိုတာဘာလဲဆိုရင်အကုသိုလ်စိတ်တွေကုသိုလ်စိတ်တွေပေါ့နာထူးခြင်းနဲ့ကာမစိတ်ပဲနာတရားအထုတ်တဲ့ကာမစိတ်ပဲနာအကုသိုလ်စိတ်တွေလိုခြင်းနဲ့စိတ်ဆိုးတယ်စိတ်ညစ်တယ်ဒါကာမစိတ်ပဲမြင်နေကြားတယ်နာမြင်စိတ်ကြားစိတ်နာစိတ်ထိထိစိတ်အဲ့ဒါတွေဖြစ်တဲ့ဒါကာမစိတ်ပဲရုပ်ဆိုတာပူတာအေးတာတောင့်တာတင်းတာအဲဒီကရုပ်တရားတွေပေါ့နော်ဇာမရတဲ့ပုဂ္ဂိုလ်ကသူ့မှာရှိတာပဲရှုလို့ရမယ်ဆိုတော့သူ့မှာရှိတာကကာမစိတ်ရှိတယ်ရုပ်ရှိတယ်အဲဇာရတဲ့ပုဂ္ဂိုလ်ကဇာမရတဲ့ပုဂ္ဂိုလ်လိုပဲသူ့မှာခန္ဓာကိုယ်ကြီးရှိတာဆိုတော့ကာမစိတ်လည်းရှိတယ်ရုပ်လည်းရှိတယ်ဇာရတဲ့ခါကျတော့ဇာစိတ်လည်းရှိတာပထမဇာရရင်ပထမဇာသူရှုလို့ရမှာဒုတိယဇာရဒုတိယဇာရှုလို့ရတတိယဇာရတတိယဇာရှုလို့ရတယ်အဲသူ့မှာရှိတဲ့ဟာပဲသူရှုလို့ရမှာဝိပဿနာရှုလို့နှစ်မျိုးရှိတယ်ဇာမယလို့ဇာယ။ဇာမယသူမှာဆိုရင်နော်ဇာမယသူနော်မသိဖို့စိတ်ဖြစ်တဲ့အခါမှာပထမဇံမသိဖို့စိတ်ပဲဖြစ်တယ်။လက္ခဏာဇံဆိုတဲ့နေရာမှာလက္ခဏာတွေကိုပိုင်ပိုင်နဲ့နဲ့သိလို့ဇံဖြစ်တယ်လို့ပြောတာ။ပိုင်ပိုင်နဲ့နဲ့သိဖို့ဆိုရင်ဒီ၅ခုပါရမယ်လို့ပြောတာ။အားပြေပါရမယ်။အဝိဒဝိဇာရာပိတိတုခိုင်တဲ့သိစရာတွေကိုသိတဲ့အခါမှာရှင်းရှင်းလင်းလင်းသိတယ်ပွက်ပွက်ကွန်ကွန်သိတယ်ပွက်ပွက်ပြပြသိတယ်အင်းနဲ့အားနဲ့သိတယ်အဲလိုသိဖို့အတွက်ကြောင့်အဝိဒဝိဇာရာပိတိတုခိုင်ကကတည်းက၅ခုလို့အဲ့ဒီ၅ခုပါပြီးတော့သိရမယ့်အာယုတရားကိုရှင်းရှင်းလင်းလင်းသိလို့ရှိရင်ဒါပရမဇန်လို့ခေါ်တာဒါဇံမရတဲ့ပုဂ္ဂိုလ်မှာအဲ့ဒီ၅ခုပါတာပေါ့အဲ့ဒီငါးခုပါတဲ့ပြဿနာသူကဇံမရတဲ့ပုဂ္ဂိုလ်မှာဆိုရင်ပထမဇံပဲဖြစ်လို့ရတာပေါ့နော်ဇံရပြီးတဲ့ပုဂ္ဂိုလ်မှာကျတော့ပထမဇံလည်းဖြစ်လို့ရတယ်ဒုတိယဇံလည်းဖြစ်လို့ရတယ်တတိယဇံလည်းဖြစ်လို့ရတယ်သရုတ်ဇံလည်းဖြစ်လို့ရတယ်ပင်စမဇံလည်းဖြစ်လို့ရတယ်ဘယ်လိုဖြစ်လာလဲဆိုတော့ပြောပြအဲ့ဒီကကျတော့ဒီဘက်ကကိုနားလည်ရမယ်နံပါတ်1ပါရကဇာနာအဲဒါကိုပြောပြပါရကဆိုတာအခြေခံလို့ဒီပြန်။ဘာရဲ့အခြေခံလဲဆိုဝိပဿနာအခြေခံ
สานะสระกับสานบ่เนาะสานဝင်စားတာကိုပြောတာဟုတ်စานက5ခုရှိတာဟုတ်ပထမဇန်ရတဲ့ပုဂ္ဂိုလ်တရားပထမဇန်ရတဲ့ပုဂ္ဂိုလ်တရားစိတ်ညင်သွားအောင်ပထမဇန်ကိုဝင်စားလိုက်တယ်စိတ်ညင်သွားအောင်ပထမဇန်ဝင်စားတယ်အဲ့ဒါကိုပါရကဇံလို့ခေါ်တယ်။စိတ်ငြိမ်သွားပြီဆိုတော့ဇံကနေထွက်လိုက်တယ်။ဇံဝင်စားလိုက်ရပ်လိုက်တယ်။ရပ်လိုက်ပြီးတော့ဝိပဿနာရှုတယ်။ဝိပဿနာရှုတဲ့အခါမှာဘာတွေကိုရှုလဲဆိုလို့ရှိရင်ကာမစိတ်တွေ၊ရုပ်တွေကိုရှုတာ။မြင်နေကြတယ်၊ထိုင်နေထိတယ်၊ပူတယ်၊အေးတယ်အဲ့ဒါတွေရှုတာ။အဲ့ဒါရှုရင်းနဲ့နော်ဆံရပါပြီဆိုလို့ရှိရင်အဲ့ဒါရှုရင်းနဲ့ message ကိုစိတ်ပေါ်လာပြီဆိုလို့ရှိရင်အဲ့ဒီ message ကပထမဇန်သောတာပတ္တိ message ပဲနော်အဲ့ဒီလို message ကိုစိတ်ပေါ်တဲ့အခါမှာအဲ့ဒီ message ကိုစိတ်ထဲမှာဆံအင်္ဂါတွေဘယ်နှခုပါလဲဆို5ခုပါနောက်တစ်ယောက်ကဒုတိယဇန်ရတာပထမဇန်လည်းရတယ်ဒုတိယဇန်လည်းရတရားအထုတ်တဲ့အခါမှာစိတ်ညင်အောင်ဆိုပြီးတော့ဒုတိယဇံဝင်စားတယ်ဒုတိယဇံကိုဝင်စားလိုက်တယ်ဒုတိယဇံဝင်စားတော့စိတ်ညင်သွားတယ်စိတ်ညင်သွားတဲ့အခါမှာထွက်လိုက်တယ်ဇံမဝင်စားတော့ဒုတိယကံမှာဝိပဿနာရှုတယ်ဝိပဿနာရှုတဲ့အခါမှာသူဝင်စားတာကဒုတိယဇံဆိုတော့ပထမဇံကိုလည်းဝိပဿနာရှုလို့ရတယ်ပထမဇံမှတစ်ပါးဒီမှာပါရကမှတစ်ပါးအရှာဇံသူကဒုတိယဇံကိုဝင်စားတယ်ထွက်လိုက်တယ်ပထမဇံကိုဝိပဿနာရှုမယ်ရနာခဇံကိုမရှုရင်လည်းကာမစိတ်ဥမာရှိတဲ့မြင်စိတ်ကြားစိတ်တွေရှုလို့ရတယ်ဥဒါအိဒါတွေရှုလို့ရတယ်အဲဒီလိုမျိုးရှုရင်းနဲ့ message ကိုစိတ်ပေါ်သွားပြီဆိုလို့ရှိရင်သူ့ရဲ့message ကိုစိတ်ထဲမှာဝိတ္တမပါတော့ဝိစာရပီတိဒုက္ခဧကကတာ၄ခုပဲပါတယ်ဘာဖြစ်လို့လဲဆိုတော့ဝိပဿနာမရှုခင်ရှေ့မှာဒုတိယဇံဝင်စားထားတော့အဲဒီအချိန်နဲ့သူကဝိပဿနာရှုလိုက်လို့ message ကိုစိတ်ပေါ်လာတဲ့အခါမှာအဲ့ဒီ message ကိုစိတ်ကလက္ခဏာတွေကိုသိတဲ့အခါမှာ5ခုနဲ့မသိတော့ဝိစာရပီတိဒုက္ခဧကကတာ၄ခုနဲ့ပဲသိတာအဲ့ဒါဆိုရင်သူကဒုတိယဇာ message ကိုစိတ်ချက်နောက်တော့ကတတိယဇာရတယ်ပေါ့နောက်တစ်ယောက်ကတတိယဇံအဲဒီပုဂ္ဂိုလ်ကတတိယဇံဝင်စားတယ်ဟာတတိယဇံလည်းကြော်ရလို့မရအောင်ဟာပထမဇံရမယ်ဒုတိယဇံရမယ်တတိယဇံရမယ်တတိယဇံကိုဝင်စားတယ်စိတ်ငြိမ်သွားတယ်ထွက်လိုက်တယ်ပြီးတဲ့အခါမှာပထမဇံရှုမယ်ဒုတိယဇံရှုမယ်ဒါမှမဟုတ်လည်းမျိုးစိတ်ကြားစိတ်တွေရှုမယ် message ကိုစိတ်ပေါ်တယ်ဆိုရင်အဲ့ဒီ message ကိုစိတ်ကတတိယဇံတတိယဇံ message ကိုစိတ်ပေါ်နာသရဒဇံရမယ်သရဒဇံကိုဝင်စားမယ်ပင်စမဇံရမယ်ပင်စမဇံကိုဝင်စားတယ်ပင်စမဇံကိုဝင်စားပြီးတဲ့အခါမှာပထမဇံကိုဝိပဿနာရှုလဲရတယ်ဒုတိယဇံကိုဝိပဿနာရှုလဲရတယ်တတိယဇံသရဒဇံရှုလဲရနောက်ကာမစိတ်ယုတ်တွေကိုလည်းရှုလို့ရတယ်အဲဒါကဒီဟာဝင်စားထားတာဆိုတော့ပေါ်လာတဲ့ message ကိုစိတ်ကပင်စံဇာ message ကိုစိတ်လေသောတာပတ္တိမဲ့ပေါ်လာမယ်ဆိုပင်စံဇာသောတာပတ္တိမဲ့ကိုတက္ကရာကံကရှုတာဆိုရင်ပင်စံဇာဝင်စားတဲ့ဒီသောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်ကဝိပဿနာရှုတယ်ဆိုရင်ပေါ်လာတဲ့တက္ကရာကံ message ဒီပင်စံဇာတက္ကရာကံ message ကိုပင်စံဇာဝင်စားတယ်ဝိပဿနာရှုတယ်နောက်တစ်ခါမဲ့ကိုပေါ်လာဆိုအနာကပင်စံဇာအနာကံ message ကိုအပင်စမဇံဝင်စားတယ်ဝိပဿနာရှုတယ်ရဟန္တာဖြစ်ပါတယ်ဆိုတော့ရတ္တပင်စမဇံရတ္တမရတ္တကိုအဲ့လိုမျိုးဖြစ်လာမှာအဲငါးခုလုံးရတဲ့ပုဂ္ဂိုလ်ကနော်ငါးခုလုံးရတဲ့ပုဂ္ဂိုလ်ကပထမဇံကိုဝင်စားတယ်နော်ပထမဇံဝင်စားပြီးတဲ့အခါမှာစိတ်ညင်တဲ့အခါမှာဇံကနေထွက်လိုက်တယ်ဇံကနေထွက်ပြီးတဲ့အခါမှာဒုတိယဇံကိုရှုမယ်ရတယ်တတိယဇံကိုရှုမယ်သုဒ္ဓဇံရှုမယ်ပင်စမဇံရှုမယ်ဒါမှမဟုတ်ကာမစိတ်ယုတ်တွေကိုရှု
ตัวเมสเซจโคเซ่บอกเลยค่ะมาปัตมาสังกูเห็นซาบีวิบัติในชุดเลยค่ะมาบอกอะไรชุดเลยด้วยบอกอะไรเมสเซจโคเซ่ดีปัตมาสังเมสเซจโคเซ่เลยตัวดับบดีแม่บอกมาส่วนปัตมาสังตัวดับบดีแม่ริยาสังส่วนตะการะก็ยิ้มแม่คู่ส่วนเลยปัตมาสังอันนั้นก็ยิ้มแม่คู่ส่วนเลยปัตมาสังรัดแม่รัดคู่ส่วนปัตมาสังรัดแม่รัดคู่บอกมาแล้วถ้ากันปารากัสานะวาระลูกคนปารากัสานีเนี่ยตัวเช่นจานเอาไอ้พวกกูมาปรมาจารย์แม่ผู้ดุริยาจารย์แม่ผู้ตริยาจารย์แม่ผู้สรุตาจารย์แม่ผู้เป็นสมจารย์แม่ผู้บอกมาสามียาเนี่ยพวกกูด้วยกันเราซึ่งเราจะยังรู้แต่ปรมาจารย์แม่ผู้ไปบอกเราอย่างสามียาพี่เนี่ยพวกกูมีมีขึ้นไหนปรมาจารย์เล็บขึ้นไหนเนี่ยดุริยาจารย์เล็บขึ้นไหนเนี่ยตริยาจารย์สรุตาจารย์เป็นสมจารย์ขึ้นไหนแต่เป็นพวกมาชี้กันเลยว่าปรมาจารย์ชี้กันเนี่ยวิบัติในชีวิตสามียาเนี่ยแม่ผู้ยาเนี่ยเป็นปรมาจารย์เนี่ยเป็นสมจารย์ชี้กันเนี่ยตมาริยาเลยทั่วไรเลยวิบัติในชีวิตแม่ผู้ยาเลยเป็นสมัยสามถ้าหนึ่งประเดี๋ยวหนึ่งประเดี๋ยวก็ตมาดีด้าสานาสวะถ้าก็บาโกชูราเลยบ่เนาะที่ยังไม่ได้คำว่าบาโกมาถ้าเลยไม่ได้บ่มามูดีบีรอปอลาเลยเมสิกุสิกาทุชามุจิตมาดีด้าสุราก็ไม่ถ้าอุจวะไม่ขยันเราอุจวะสานาก็สานเลยปฐมฌานยาได้ปุคคว่าปฐมฌานကိုวิปัสสนาชุโลยายไม่ยาชุโลไม่ยาดุริยฌานยาได้ปุคคว่าปฐมฌานကိုလည်းชุโลยายดุริยฌานကိုလည်းชุโลยายตติยฌานยาได้ปุคคว่า3မျိုးชุโลยายสรุฏฌานยาได้ปุคคว่า4မျိုးชุโลยายปัญจมฌานชุได้ปุคคว่า5မျိုးยาได้ปุคคว่า5မျိုးชุโลยายถ้าปฐมฌานကိုวิปัสสนาชุเลยเมสิกโกสิกปอละเลยส่วนปฐมฌานตตปริเมสิกโกสิกดุริยฌานကိုวิปัสสนาชุเลยญินสิกชาสิกတွေကိုชุတာမဟုတ်ดุริยฌานစိတ်ကိုอนิจจทุกขอนัตตาชุเลยเมสิกโกสิกปอละဆိုဒုတိယဇံเมสิกโกสิกတတိယဇံကိုวิปัสสนาရှုတယ်ဆိုတတိယဇံเมสิกโกสิกပေါ်မှာสรุฏฌานวิปัสสนาရှုရင်สรุฏฌานเมสิกโกสิกปัญจมฌานวิปัสสนาရှုရင်ปัญจมฌานเมสิกโกสิกအဲလိုမျိုးသူကရတာပေါ့เนาะဒါဇံရတဲ့ပုဂ္ဂိုလ်မှာရှုလို့ရတာဒါကသမတိတဇာနဝါရနောက်တစ်ခုကျတော့ပုဂ္ဂလိဇံတရားပေါ့နော်ပရမဇန်ရှိတယ်ဒုတိယဇန်ရှိတယ်တတိယဇန်ရှိတယ်စရုဒ္ဓဇန်ရှိတယ်ပဉ္စမဇန်ရှိတယ်အဲပုဂ္ဂလဇတရားဆိုတာဘာကိုပြောတာလဲဟုတ်ပုဂ္ဂလဇတရားလေဒီမှာစန္ဒအားလျော်စွာဈာန်ဝင်စားမှုသုံးသပ်မှုရှိရမည်တဲ့နည်းနည်းရောပေါ့နော်ပရမဇန်ဝင်စားပြီးဒုတိယဇန်ကိုရှုရင်ယောဂီစန္ဒအတိုင်းဇန်ဖြစ်သည်ဆိုတာကပါရကဇံတို့ကပြောခဲ့တယ်เนาะတရားရှုတဲ့အခါမှာပထမဇံကိုဝင်စားပြီးမှတရားရှုရင်ပေါ်လာမဲ့မက်ဆေ့ကိုစက်ဒီပထမဇံဒုတိယဇံကိုဝင်စားပြီးတော့တရားရှုတဲ့အခါမှာမက်ဆေ့ကိုစက်ပေါ်လာမယ်ဆိုရင်ဒုတိယဇံမက်ဖို့အဲတမတိတဒုတိယဝါရကြတော့ပထမဇံကိုวิปัสสนาရှုရင်ပေါ်လာမဲ့စိတ်ကวิปัสสนาပေါ်လာမဲ့မက်ဖို့ကပရမဇန်ဒုတိယဇန်ကိုวิปัสสนาရှုရင်ပေါ်လာမဲ့မက်ဖို့ကဒုတိယဇန်မက်ဖို့ဟောဒီတစ်ခါတစ်ခါကြာရင်ညမျိုးရောက်လို့တာရှိရတယ်ပထမဇန်ကိုဝင်စားတယ်စိတ်ကြီးအောင်ထွက်လိုက်တယ်ပြီးရင်ဒုတိယဇန်ကိုวิปัสสนาရှုတယ်ဒါလိုလဲဖြစ်နေတာအဲဒုတိယဇန်ကိုဝင်စားတယ်วิปัสสนาရှုတော့ပထမဇန်ကိုတွားရှုတယ်ဒါလည်းဖြစ်နေတာဒုတိယဇံကိုဝင်စားတယ်ဝိပဿနာရှိတော့တတိယဇံတတိယဇံကိုဝင်စားတယ်ဝိပဿနာရှိတော့ဒုတိယဇံဖြစ်ခြင်းဖြစ်မယ်ပရမဇံဖြစ်ခြင်းဖြစ်အဲသရုတ်ရဇံကိုဝင်စားတယ်ပဉ္စမဇံကိုရှုတယ်ဒါလည်းဖြစ်နိုင်တာပဉ္စမဇံကိုဝင်စားတယ်သရုတ်ရဇံကိုဝိပဿနာရှုမယ်ဒါလည်းဖြစ်နိုင်တယ်ဒါမှမဟုတ်တတိယဇံဒုတိယဇံတွေကိုတွားရှုမယ်ဒါလည်းဖြစ်နိုင်တာအဲလိုမျိုးဆိုတော့သူကနှစ်မျိုးဖြစ်နေတယ်ပထမဇံကိုဝင်စားတယ်ပြီးရင်ဒုတိယဇံကိုရှုတယ်မက်ဆေ့ကိုစိတ်ပေါ်လာမက်ဆေ့ကိုစိတ်ပေါ်ဖို့အတွက်ပါဝင်ပတ်သက်နေတာနှစ်ခုရှိတယ်ပထမဇံလည်းပါဝင်ပတ်သက်တယ်သူကဝင်စားတာဒုတိယဇံကျတော့ဝိပဿနာရှုတယ်ဒုတိယဇံကရှုကံပထမဇံကသမာဓိရဲ့အခြေခံဒီမက်ဆေ့ကလေးပေါ်လာဖို့အတွက်သမာဓိရဲ့အခြေခံလည်းလိုတယ်အရှုခံလည်းလိုတယ်အတမရိရဲ့အခြေခံရဖို့အတွက်ပထမဇံနဲ့ဒီမှာလုံးလိုက်တယ်။အရှုခံကိုကြတော့ဒုတိယဇံကိုအသုံးပြုလိုက်တယ်။အဲဒီမက်ဆေ့ကလေးပေါ်လာတယ်။ဒီမက်ဆေ့ကလေးနဲ့ဆက်ဆက်တဲ့ဇံကနှစ်မျိုးဖြစ်နေတယ်။ပထမဇံလည်းဖြစ်တယ်ဒုတိယဇံလည်းဖြစ်တယ်။အ
ถ้าส่วนยังปัตมาสันไม่ใช่คุ้มใจปอมานะปริยาสันไม่ใช่คุ้มใจปอมานะสุรีกาจารอไอ้ที่เราไม่รู้พี่นายจีชีเร่นั่นมีว่านั่นมีพี่นายจีชีเร่ขามาส่วนเดียร์อัตโตดูเย่สันดากะบาลีบ่เดียร์อัตโตดูเย่สันดากะปัตมาสันไม่ใช่คุ้มใจปอใจเจเนส่วนปัตมาสันไม่ใช่คุ้มใจปอมดูริยาสันไม่ใช่คุ้มใจปอใจเจเนส่วนดูริยาสันไม่ใช่คุ้มใจปอมအဲ့လိုမျိုးတရားအထုတ်တဲ့အခါမှာပါဝင်ပတ်သက်မှုရှိရမယ်နော်သမာဓိရဲ့အခြေခံဘာဝင်စားတယ်နော်ဝိပဿနာရှိတဲ့အခါမှာဘာကိုရှုတယ်လဲအဲ့ဒီနောက်ခုပြန်ပြီးတော့ဖြစ်တဲ့အခါမှာဆိုရင်တရားထုတ်သူရဲ့အလိုဆန္ဒအတိုင်းပထမဆန်းပေါ်ခြင်းပေါ်မယ်ဒုတိယဆန်းပေါ်ခြင်းပေါ်မယ်ဒုတိယဆန်းမဲ့ဖို့ပထမဆန်းမဲ့ဖို့ပေါ့ဆန်းငါးခုဆန်းငါးမျိုးလုံးတော့ရတယ်နော်တရားထုတ်တဲ့အခါမှာနော်သမာဓိရအောင်ဆိုပြီးတော့ဇန်ဝင်စားတာလည်းမရှိဘူးတရားရှုတော့လည်းပဲဇန်တွေကိုရှုတာမဟုတ်ဘူး။ဘာလို့ပဲရှုလဲဆိုရင်မြင်နေကြတဲ့ထိုင်နေထိတယ်။တရားအမထုတ်ခင်မှာတမာရိယအောင်လဲဇန်ဝင်စားဘူး။ရှုတော့လည်းမြင်နေကြတဲ့ထိုင်နေထိတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်မှာဘာဇန်မဲ့ပုံမလဲဆိုရင်ပထမဇန်မဲ့ပုံမှာဇန်ကတော့ဖြစ်မှာ။ဘာဖြစ်လို့လဲဆိုတော့လက္ခဏာဇန်တွေနဲ့ဖြစ်နေတာ။ဒီ message ကိုစိတ်တွေပေါ်တဲ့အခါမှာအဲ့ဒီစိတ်တွေကသူသိရမယ့်အယုံတရားကိုသမန်ငါရှင်ငါသိတာမဟုတ်တကယ်ကိုပိုင်ပိုင်နဲ့နဲ့ပေါ်ပေါ်ကွန်ကွန်ရှင်းရှင်းလင်းလင်းသိတာ။တိအောင်သူကလုပ်နေရတယ်ဆိုရင်ဒီအင်္ဂါ၅ခုကလုပ်ပေးရင်အဲ့ဒီအင်္ဂါ၅ခုပါဝင်ပြီးတော့သူတိရမယ့်အာယုန်တရားကိုရှင်းရှင်းလင်းလင်းသိတဲ့အတွက်ကြောင့်ဇန်ဖြစ်တယ်လို့ပြောတာလက္ခဏာဇန်အဲ့တော့၅ခုပါတဲ့အတွက်ကြောင့်သူ့ကိုပါထုတ္တပင်စံမသရုတ်တပင်စံမအဲ့ဒီထည့်တဲ့အခါမှာပထမဇန်နဲ့ကိုထည့်တာဟောပထမဇန်သောတာပတ္တိမဂ်ကိုဖြစ်တယ်လို့ပြောမှာဇန်မရတဲ့ပုဂ္ဂိုလ်မှာဆိုရင်တော့ပထမဇန်သောတာပတ္တိမဂ်ကိုပရမဇ္ဇံတက္ကရကံမြတ်ဖို့ပရမဇ္ဇံအနာဂါမိမြတ်ဖို့ပရမဇ္ဇံအရတမေအရတဖို့ပဲဖြစ်မှာ။အဲဇာယအောင်တော့ဇန်တွေကိုလည်းမဝင်စားဘူးဇန်ကိုလည်းဝိပဿနာမရှိဘူးဆိုရင်ပရမဇ္ဇံမြတ်ဖို့ပဲဖြစ်မှာ။အဲဇာယပြီးတဲ့အခါမှာဝင်စားတဲ့ပုံမှန်မူတည်ပြီးတော့နာဒီအရှုခံဇန်ပုံမှန်မူတည်ပြီးတော့အာဇန်ဒီနော်ပရမဇ္ဇံဒုတိယဇန်တတိယဇန်ပင်စမဇ္ဇံမြတ်ဖို့ကွဲပြားနိုင်တယ်။အဲဒါမှမဟုတ်လည်းပုဂ္ဂလိဇာတရားနာဘောမှာမူတည်ပြီးတော့ပရမဇ္ဇံဒုတိယဇံတတိယဇံသရုတ်ဇံမဲ့ဖို့ဆိုပြီးတော့ပွဲပြနိုင်တယ်။အဲလိုမျိုးလောကုတ္တရာတရားတွေကိုလောကုတ္တရာအချင်း၈ပါးကိုဇံ၅ပါးနဲ့မြှောက်လိုက်တဲ့အခါမှာနော်၄၀ဖြစ်သွားတာ။အဲအဲ့ဒါကိုလောကုတ္တရာစိတ်အကျယ်၄၀လို့ပြောတာ။လောကုတ္တရာစိတ်အကျယ်၄၀။အဲလောကုတ္တရာစိတ်ကိုအချင်း၈ပါးနဲ့တွက်မယ်ဆိုရင်89ပါးပဲရှိတယ်စိတ်က။အဲလောကုတ္တရာစိတ်ကိုအကျယ်၄၀နဲ့တွက်မယ်ဆိုရင်စိတ်က120ပါးရှိတယ်။အဲစာဝတ္ထိမှာပထမဇာမျက်နှာကိုကြွားကြည့်လိုက်။အခုစဉ်သင်နေတာကနော်စိတ်အကြောင်းကိုပြောပြရင်စိတ်အကြောင်းကိုပြောပြရင်စိတ်ကနော်တူရာပေါင်းစားလိုက်လို့တခုတည်းတူရာပေါင်းလိုက်မယ်ဆိုလို့ရှိရင်တူရဲ့ပင်ကိုသဘာဝလေးတိုင်ပေါင်းလိုက်မယ်ဆိုတော့စိတ်ကတခုတည်းပဲရှိတယ်။အလောလောပုံတွေမတူတာတွေကိုပေါင်းလိုက်မယ်ဆိုရင်တော့89ပါးရှိတယ်အကျဉ်း89ပါးအကျယ်က120ပါးရှိတယ်အဲ့ဒီ89ပါးဆိုတာဘာတွေလဲဆိုတာကိုပြောပြတာပေါ့120ပါးဆိုတာဘာတွေလဲဆိုတာပြောပြတာပေါ့ဒါစိတ်ပိုင်းလို့ခေါ်တယ်ဒါသင်္ချိုကိုးပိုင်းမှာပထမဦးဆုံးအပိုင်းပဲအဲ့ဒီစိတ်ပိုင်းမှာသင်ခဲ့ပြီးတာဒါစိတ်89ပါးအကျယ်နဲ့ပြောမယ်ဆိုတော့120ပါးပြည့်သွားရင်အကုသိုလ်စိတ်ဆိုတာအကုသိုလ်ကံပဲအကြောင်းတရားပဲအကုသိုလ်စိတ်တွေဖြစ်သွားပြီဆိုလို့ရှိရင်အကုသိုလ်ရဲ့အကျိုးစိတ်ပေါ်မှာပေါ့အကုသိုလ်ရဲ့အကျိုးစိတ်က9ပါးပေါ့နောက်ကုသိုလ်ကောင်းမလုပ်တဲ့အခါမှာမာကုသိုလ်စိတ်တွေဖြစ်တယ်ပေါ့နော်ဒါနတိလာဘာဝနာကုသိုလ်ကောင်းမလုပ်လို့ရင်ဒီစိတ်7ပါးပဲဖြစ်မှာဇာယအောင်အားထုတ်လည်းမရခင်မှာဒီစိတ်7ပါးသောတာပန်ဖြစ်အောင်အားထုတ်လည်းမရခင်မှာဒီစိတ်7ပါးပဲဖြစ်မှာအဲ့ဒါကကံအကြောင်းတရားပဲမာဟုသေ7ပါးဖြစ်သွားလို့ရှင်မာဟုပဲစိတ်7ပါးဖြစ်မယ်အကျိုးတရားအနေနဲ့ဖြစ်မယ်နော်အာယကုသလဟုပဲစိတ်7ပါးအကျိုးတရားအနေနဲ့ဖြစ်မယ်အကြောင်းတရားက7ပါးပေါ့အကျိုးတရားက16ပါးဒီကာမစိတ်ထဲမှာနော်ဒီရှိက2ပေါ်လံကိုကာမစိတ်လို့ခေါ်တယ်အားလုံးပါရင်54ပါးအဲဒီ54ပါးထဲမှာအကြောင်းထဲမှာအကျိုးထဲမှာထည့်မြရတဲ့ဟာကနော်ဒီမှာအာယကရိယာစိတ်3ပါးအကြောင်းတရားစိတ်လည်းမဟုတ်အကျိုးတရားစိတ်လည်းမဟုတ်ကံလည်းမဟုတ်ကံလည်းအကျိုးလည်းမဟုတ်အဲဒီရှိကနှစ်ကောလံကိုကာမစိတ်54ပါးလို့ခေါ်တယ်54ပါးထဲမှာ
ตามาปกุฎีมามหากริยาสิ่งไม่ผิดยันดาพิมามหากริยาสิ่งเดียวฮัติโตปะสิ่งไม่ผิดยันดาพิมาผิดตามาปกุฎีมาสรุปเองงาจะรีบอะไรก็คู่บ้านโน้ตไลน์บอลรีสงาบ้าไปพิมพ์ไหมสัญญาเนี่ยปกุฎีส่วนเนาะสัญสิป้องมาบอกชัวร์สัญพระธรรมสัญไม่ยากเลยส่วนอะไรปกุฎีพระธรรมสัญป้องดุริยสัญยากเลยส่วนพระธรรมสัญดุริยสัญป้องธรรมชาตินี้เนี่ยที่อาบุเรกามาสังเสริฐปอลาเลยไหมไอ้ที่สังเสริฐอะรูปสังหรือของไอ้ที่สังเสริฐก็รูปสังรูปสังมาเลยกู้ตัวชีเลยวิบัติชีเลยกู้ตัวอาจารย์เดียวิบัติสิกาจูเดียยันดามโหดีเลยปกุริสายยังมาตีกันมากู้ตัวสังเชื่อว่าตีพี่ตัวเองนับว่ามาวิบัติสังเชื่อแต่กู้ตัวอาจารย์มาวิบัติกาจูไปยันดาพี่ตัวเราอาจารย์กินตัวพี่ตัวจูเดียมาบอกเราอรูปสังนิยามอาทุ่มเมสโลชินรูปสังยาบิดาเสียอาทุ่มเมสอรูปสังนิยามดีตาดนาเรื่องมาเราแต่ผู้เอธิบดีชีพนะฮิโรนัตมาเป้าวันซาบุเป้าอรูปสังนิโลเองตาดนาป้ามาเรายกเวกาดูกาบีเลยยกมือชี้เลยแต่ผมว่าปูพี่ก็ช่างได้เลยสุดยอดยกชี้เลยปงงานเลยรุ่มยาวกว่ายกมือชี้เลยปงงานยาวอรูปสังนิอาทุ่มกันอาทุ่มเรื่องมายาบิดาโลชินกุฎุสังเลยยานามูติเรียกว่าอรูปะสัญญาเลยส่วนกุฎุสังเจริญตุเตวันเนี่ยกามาดุริยาบวามาจูเซย์บอมเองวิปัสสังเจริญอรูปะปงยาวบอมเองยานาพิบีมาทิสันเนียเลยส่วนเช่นนั้นเอริสังอะตากริยาเป็นว่าถ้าการธรรมชาติอาทุลุเช่นยามะจูเดียกะยามะจูเดียริบุนสังเสริบะรูปะสัญญาอรูปะสัญวิปัสสังเนี่ยกรรมฐานอาทุเองဖြစ်ပေါ်လာမယ့်အကျိုးတရားစိတ်တွေကတော့လောကုတ္တရာစိတ်အနိစ္စဒုက္ခအနတ္တတိအောင်မြင်နေကြတဲ့ထိုင်နေထိတယ်မှာမှတ်လို့ရှိရင်လုံလောက်တဲ့ပညာဖြစ်တဲ့အခါမှာနော်ဒီသောတာပတ္တိမက်ဖို့တက္ကရာကိမက်ဖို့အနာဂါမိမက်ဖို့ပေါ်လာမှာသမထာနည်းနဲ့တရားထုတ်တဲ့အခါမှာလုံလောက်တဲ့သမာဓိဖြစ်တဲ့အခါမှာရူပဇာစိတ်အရူပဇာစိတ်တွေပေါ်လာမှာအဲ့ဒီသဘောတရားတွေကိုကြောပြတဲ့သင်္ကန်းစာဟောတာစိတ်ပိုင်းလို့ခေါ်တာစိတ်ကအကျဉ်း89ပါးရှိတယ်စိတ်အကြေ120ပါးရှိဒီနေ့သင်ခန်းစာပြီးတဲ့အတွက်ကြောင့်စိတ်အကြောင်းပြောပြပါရလို့ပြောလို့ရတယ်အဲနောက်သင်ခန်းစာတွေမှာဘာအကြောင်းပြောမှာလဲဆိုတော့စတတိတ်အဲစတတိတ်အကြောင်းပြောပြရမှာနောက်တော့ကရုပ်အကြောင်းပြောပြရမှာအဲနောက်တော့ကစိတ်စတတိတ်တွေရဲ့ရောရာနော် process ဝိသီအကြောင်းပြောပြရမှာစိတ်အစဉ်ဖြစ်ပုံရုပ်အစဉ်ဖြစ်ပုံဝိသီအကြောင်းပြောပြရမှာအခုပြောပြမယ်သဘောတရား၄မျိုးတည်းကစိတ်အကြောင်းပြီးပါပြီနောက်ထပ်၃မျိုးကျန်သေးတယ်ဒီနေ့တော့လောက်ပဲတော့ကျွန်တော်တို့စီစဉ်လေးရကျတော့တရားကိုမင်းကများမင်းလည်းဖြစ်ကြပြင်မယ်ဖြစ်ပါတယ်ကျွန်တော်တို့ဓမ္မမိတ်ဆွေအားလုံးတော်တော်များများသည်ဝိပဿနာတရားအထုံးနေကြတဲ့လူတွေဖြစ်တဲ့အတွက်ဒီနေ့ဆရာတော်ဖျားပြောသွားတဲ့ကျွန်တော်တရားထုတ်တဲ့အခါမှာဒီသောတာပန်တရာသက္ကတာသက္ကတာကံအနာဂံယဟနာအစရှိတဲ့မိဂုံးတွေအများကြီးရှိလိမ့်မယ်လို့ညွှန်လဲပါတယ်။ဆရာမမမြေမြေဖုံဖုံကိုရှောက်လို့ရပါပြီခင်ဗျာ။ဖုံဖုံဖျားဦးတင်ပါတယ်ဖုံဖုံဖျား။ဟုတ်ဖုံဖုံဟိုစားနှစ်ခုလောက်ပါပဲမိဂုံးကလေခုနဖုံဖုံပြောတဲ့အဲ့ပထမဇံကိုစိတ်ညစ်အောင်ရပြီးတော့ထားပြီးတော့အဲ့ပထမဇံကိုပဲဝိပဿနာပြန်ရှုဓမ္မမဟုတ်ရင်လည်းတခြားအယုံတွေကိုပထမဇံဖြုတ်ပြီးဝိပဿနာကိုရှုပေါ့နော်အဲ့ဒါလေးအရင်ညင်တာလုံးတဲ့အတွက်လေဘယ်လိုများဟိုဇံအင်္ဂါတွေဝိပဿနာရှုတာတော့ဟိုပါပေါ့နော်ဟိုပီတိဆုံးတဲ့ပီတိကိုဝိပဿနာပြန်ရှုမမြဲတဲ့ဟာကိုဒါမှမဟုတ်လည်းတခြားပေါ်ရအယုံပြုပြီးတော့ပြန်ရှုတော့အဲ့ဒါလေးဟိုကိုယ်ကပြလိုက်ဒီဘက်ပြလိုက်နဲ့ဖြစ်ခင်ဗျာလို့ခင်ဗျာလာရင်ဘုံဘုံအိတ်တော်လာရင်ဟာဟိုဘက်ကူလိုက်ဒီဘက်ကူလိုက်ကဟာကူမယ်ဆိုရင်ကူလို့ရတယ်အာယုံကြောင်းလာပဲရှိတယ်စိတ်ကလွင့်တာမဟုတ်ဘာမှကိုဘက်ကူတော့လဲကုသိုလ်စိတ်ပဲဟာဒီမှာဇံဝင်စားတော့လဲကုသိုလ်စိတ်ဇံကိုဝိပဿနာရှိတော့လဲကုသိုလ်စိတ်အဲ့လိုပဲသွားမှာလေအခုရုပ်တရားထိုင်တဲ့အခါမှာလဲမြင်အတန်မျိုးလုံးမှာအဆင်းလာတိုက်တဲ့အခါမှာမြင်တယ်လို့မှတ်တယ်ပြီးတော့အတန်ကထင်ရှားတဲ့အခါကျတော့နားဘက်ကိုလှည့်ပြီးတော့ကြားရလို့မှတ်တယ်ပေါ့။မြင်တယ်လို့မှတ်လိုက်၊ကြားရလို့မှတ်လိုက်။အာယုံကတော့ပြောင်းပါလေ။ဒါပေမဲ့စိတ်လွင့်တယ်လို့ပြောလို့မရဘူး။ဘာဖြစ်လို့လဲဆိုတော့
ชื่อเดสิกาคู่ตัวสิเนี่ยมีนาคู่ตีเราเลยคู่ตัวสิเนี่ยตีละจ้าเราคู่ตีเราเลยคู่ตัวสิเนี่ยไปตีละสองคู่ตัวสิคู่ตัวสิคู่ตัวสิไปเสร็จตัวเลยด้วยจ้าตั้งมาดีขึ้นเลยรู้ป่ะนะคู่ตัวสิขึ้นเลยอากู่ตัวสิขึ้นเลยคู่ตัวสิขึ้นเลยอากู่ตัวสิอากู่ตัวนี้จ้าเนี่ยเดี๋ยวส่วนนั้นสิด้วยเนี่ยรู้ป่ะก็โอ้ดีแล้วดีแล้วดีดีแล้วแล้วขณะกูมาทำเนี่ยสิลาเรารู้ที่มาโอ้ดีดีเลยจ้าเนี่ยยอดดีกว่าเลยดีเนี่ยเอ้ปีที่เราไปงานแล้วเราไม่ดีกว่าคนอื่นเอลูมิโอโก้เลยชูวิปัตนาชูมีเลยแต่ถ้าไอออนมิโอเลยจะยังดูวิปัตนาชูมีเลยส่วนแต่หาเนี่ยแม้เซ็กฟอร์เซ็กลูลูจ้าเลยสักลูเชียงมาพังยูเด็กปีที่สระก็มาเรียนมาแล้วเด็กข้างมาปีที่สระเลยเสร็จเลยปีที่ที่ปีที่ก้าวอารามนาสันเนี่ยบอกเลยปีที่มีมูปฐมฌานทุติยฌานตติยฌานอันนี้อารัมณฌานอันนี้ไม่ถูกได้ด้วยจ้ะไอ้โหลမျိုးเตียนหมั่นไล่ได้ปิติริปေါ်ล่ะไอ้ปิติริก็นิสสันทุกข์อนัตตาชุเหมือนสรปฐมฌานตถาปัตติเมสิกไปพอมาเลยตัวก็คุณน่ะก็ฌานนี้ก็ปွားปะล่ะก็โลกุตระ18บาก็ฌาน5บาเนี่ยเหมี่ยวเลยสรไอ้ปกติที่อารัมณฌานยะทาไปล่ะเนาะเลยๆပြောเหมือนสรพ้าออกเสียတော့นี้ยะเตียนทุกข์ได้คามาฌานียะถาပြီးတဲ့ပုဂ္ဂိုလ်ဈာနေရထားပြီးတဲ့ပုဂ္ဂိုလ်ကဝိပဿနာရှုမှလောကုတ္တရာ40ဖြစ်လို့ရမယ်ဈာမရတဲ့ပုဂ္ဂိုလ်ကတရားထုတ်ရင်အဲဟိုမဟာစီဆရာတော်ရဲ့ဤလိုမကုတ်ဆရာတော်ရဲ့ဤလိုတိုင်းကူဆရာတော်ရဲ့ဤတွေနဲ့အားထုတ်မယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ရမယ်ဈာန်စိတ်ဒီပထမဈာန်တောတာပတ်ဒီ message ကိုစိတ်ပဲဖြစ်မှာဒုတိယနဲ့ကွာကတတိယမှာတော့အခုကဘုန်းကြီးပြောတဲ့ဟိုนี่ปอมามูดีပြီးတော့ပေါ့เนาะပထမဈာန်အဆင့်လောက်ပဲရပြီးတော့ဝိပဿနာအားထုတ်တာဒုတိယဈာန်လောက်ပြီးရပြီးတော့ဝိပဿနာအားထုတ်တာဆိုရင်အဲ့ဒီခုနဟိုဖောက်ရတော့လူမျိုးဈာန်နေအများကြီးရထားပြီးတော့မှဝိပဿနာကြောင်းနဲ့အဆင့်မဟုတ်ဘူးဆိုတဲ့အတွက်ကြောင့်လေပြီးတော့မှတော့အခုအချိန်နေမျိုးတွေမှာအဲ့လိုမျိုးစူးစမ်းနေတဲ့အချိန်မှာဘယ်လောက်ဖြစ်နိုင်ခြင်းများရှိမလဲမသိဘူးကြာတပြီးတော့မှစဉ်းစားတာလေဈာန်နုနုလေးနဲ့ဟိုဒီထက်တိုးပြီးတော့ဟိုကျက်တဲ့ကိုမြင်ပြီးတော့လေအချိန်နဲ့ဖြစ်တဲ့ဒီဆုံးတဲ့ကြီးကိုမြင်နိုင်ဖို့ရှုနိုင်ဖို့ဆိုတာပထမဇန်ဒုတိယဇန်လောက်နဲ့ရင်မဲ့ရားလောက်မဲ့မထင်ဘူးလို့ထင်လို့ပြအဲ့ဒါဘလို့ဟိုတုံပြောင်းကြီးဇန်ဝဲကျိုးသွားမှာလားအစင်တန်လို့ဒါမှမဟုတ်လေဒီရားတဲ့ဇန်လေးနဲ့ပဲဟိုဝိပဿနာကိုဒီလိုပဲရှုပိုင်ရောဟိုအချိန်ကိုကြာအချိန်တော့ကြာတာတော့မဟုတ်ဘူးခမွေပြန်မှာဟိုတိုးတက်မှုနှင်းမှာလားအဲ့လိုနေသိချင်တာပါအာဦးဇင်းနားလည်လို့ဆိုရင်ဆရာတော်ကြီးရဲ့စာအုပ်ကိုအစအဆုံးဖတ်လိုက်မယ်ဆိုရင်အဲတူရာတွေများပါတယ်ဒါပေမဲ့စစချင်းမှပြောတာကတော့ဒီမှာဟောဆရာတော်ဆိုရင်ဇန်ရစေခြင်းနဲ့စိတ်တိုက်တွန်းခြင်းနဲ့စိတ်ကပိုများတော့ဇန်ရဖို့ဇန်ရအောင်အားထုတ်ဖို့အတွက်တိုက်တွန်းတာပေါ့အဲနောက်ပိုင်းကျတော့လည်းသူကဇန်ရမှအားထုတ်လို့ကြတာမဟုတ်ဘူးဇန်မရလည်းဓကမထမ်းကောင်းတဲ့သမထအရှိခံလိုက်ပြီးတော့ဝိပဿနာအထုလို့ရတယ်အဲ့လိုမျိုးပြောတဲ့အပိုင်းလည်းရှိတယ်ဆရာတော်ရဲ့စာအုပ်ကိုအဆုံးဖတ်လို့ရှင်အဲ့လိုပြောတာအဲမကုတ်ဆရာတော်တို့မာစီဆရာတော်တို့ကြတော့ဇန်ရောက်အထုနေကြတယ်လို့စိတ်ကလေးတုံတောင်ငြိမ်ပြီဆိုလို့ရှိရင်ဝိပဿနာရှုလို့ရပြီဖြစ်တဲ့အတွက်အဲ့ဒီအချိန်မှာရှုတဲ့နယ်လို့သူကဒီလိုမျိုးတိုက်တွန်းတာအဲ့လိုဆိုတော့ဒီဆရာတော်ကြီးရဲ့ပြောစကားနှစ်ခုလုံးဒီမှားလိုက်ပြောလို့မရဘူးအဲ့တော့ယောဂီကဘယ်ဟာနဲ့ကိုယ်နဲ့ကိုက်မလဲလို့ရွေးပြီးတော့ကိုကြိုက်တဲ့နည်းကိုရွေးပြီးလုပ်တာအကောင်းဆုံးဖြစ်မယ်ထင်မမခမအဲတတိယမှာတော့ပထမဇန်လောက်နဲ့တော့လေအဲ့လိုထိုးထိုးထွန်းထွန်းနည်းနည်းမြန်မြန်ဖြစ်ပြတ်ဆုံးရဲ့အခုကိုဟိုဘလောက်တိုက်လုံးနေတဲ့ပုံလဲပုံမှလည်းမူတည်မှာပေါ့နော်ဟုတ်တယ်ဒါမဲ့ပထမဇန်လောက်နဲ့တော့ဒီရောမှာချင်းနေဆက်ဇန်ကိုဆက်ကြိုးစားမယ်လို့ထင်တယ်ဗျကိုယ်ကဇန်ရမယ်ဆိုရင်တော့ပိုကောင်းတယ်လေမကောင်းပြောတာမဟုတ်ရမယ်ဆိုရင်ပိုကောင်းတယ်ဆိုတာဆရာတော်ကြီးကလည်းသဘောတူတယ်ပိဋကကလည်းသဘောတူတယ်လေပိဋကနဲ့လည်းကိုက်နေတယ်မရရင်ကောဆိုရင်မေးကြချက်ကကြောင့်မရရင်ဝိပဿနာမရှိရတော့ဘူးလားဆိုတာပြဿနာဖြစ်လာအောင်အဲ့ဒီခါကျတော့ဇန်ရောက်အထုံးနေရင်လည်းဇန်မရဘူးဆိုရင်လည်းဝိပဿနာရှုတယ်မဟုတ်ဆရာတော်ဗျာရဲ့တရားတော်ကအဲ့လိုတွေ့ရမတော်လို့ဇန်ရောက်အာထုတ်နေရင်လည်းသိသွားမယ်ဆိုလို့ရှင်ဖြစ်ပြက်ကတစ်ချိန်နှစ်ချိန်တော့မြင်ခွင့်မရနိုင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဆုံးဆုံးသွားတယ်ဒီလိုမျိုးယူဆတာ
ဒီမှာဇန်ဆိုတဲ့နေရာမှာလဲအရှုသမထကမ္မထာနေကဘုရားမပွင့်တဲ့အချိန်မှာလဲရှိတယ်ဥမာပထဝီကတိုင်းလိုဟာမျိုးကဘုရားမပွင့်တဲ့အချိန်မှာလဲရှိတယ်အာနာပါနကမ္မထာဆိုတာလဲဘုရားမပွင့်တဲ့အချိန်မျိုးတွေမှာရှိတယ်အဲဆိုတော့ဘုရားပွင့်တဲ့အချိန်မှာအာနာပါနကမ္မထာလောင်းနေကိုယ်ပြီးသွားတယ်ဟုတ်ကဲ့ဝိပဿနာပဲမရောက်လိုက်ဘူးဆိုရင်အဲတသိအသေးပဲမရှိလို့တော့ဖြစ်သွားတာပေါ့အဲ့လိုမျိုးပြောတာမရဘူးဆိုရင်ဘယ်လိုဖြစ်မလဲဆိုတာလဲစဉ်းစားစရာရှိတယ်ရတယ်ဆိုရင်တော့ကိုကောင်းတယ်ဆိုတာကိုစာအုပ်တိုင်းကသဘောတူတယ်ဆရာတော်ကြီးတိုင်းကလည်းသဘောတူတယ်ဟုတ်ပါဘူးအဲ့ဒါရနိုင်ခြင်းရှိတယ်လို့ပြောတယ်ဆက်ပြီးတော့ပထမဆုံးလောင်းနေပဲဒါဝိပဿနာဆက်ပြီးအားထုတ်အောင်ပါပေါ့နော်ခမုံဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခမုံဆရာတင်ပါတယ်ဆရာမမမမလာခမုံရှောက်လို့ရပါပြီမရှင်ပြမြင်ရလားမသိဘူးမြင်ရတယ်ဘုမပုံပေါ်နေတင်မဟိုဥတင်မတယ်ဗျာမိခွန်းနေရတော့အများကြီးပဲဗျာတရားတွေတော့တိတ်ပြလို့တော့မဟုတ်ပါဘူး is a lot of question but ဟိုတမဲတော့မှာအနောက်ကနေစပြီးတော့ပြန်သွားမယ်เนาะဗျာအဲ့တော့ဟိုပထမဆုံးနောက်ဆုံးနှစ်ခုကဇာမရသူနဲ့ဇန်ရသူပေါ့เนาะဒီမှာဟိုသာမရတဲ့သူကကာမစိတ်နဲ့ယူပကိုသာရှုနိုင်တယ်ဆိုတော့ယုံနဲ့နံကိုပဲရှုနိုင်တယ်လို့ပြောတာပေါ့ကာမစံကာမနံနံနဲ့ကာမယုတ်ပါတင်ပါဗျာအဲ့တော့ဟိုသာမရပဲနဲ့ရှုနေလို့ကတော့ဟိုဟိုတင်ပေါ့နော်ဟိုမက်ဖို့မရနိုင်ဘူးပေါ့ဇန်စိတ်ကိုရှုလို့မရဘူးပြောတာတခြားမြင်စိတ်ကြားစိတ်တွေလောဘတွေဒေါသတွေရှုလို့ရတယ်တင်ပါတပည့်တော်ကပြောတာဇန်မရနိုင်ဘူးဟုတ်ဇမ်းမရပဲနဲ့ message ပို့စိတ်မရနိုင်ဘူးပေါ့ပေါ်လို့ရတယ်ဇမ်းမရပဲနဲ့ဝိပဿနာရှုရင်မြင်စိတ်ကြားစိတ်ကိုရှုလို့ရတယ်မြင်စိတ်ကြားစိတ်ရှုပြီးတော့လည်း message ပို့စိတ်ပေါ်လို့ရတယ် message ပို့စိတ်ဆိုတာအနိစ္စဒုက္ခအနတ္တသိရင်ပေါ်တာပဲအနိစ္စဒုက္ခအနတ္တဆိုတာဘယ်မှာရှိလဲဆိုရင်မြင်စိတ်ကြားစိတ်မှာလည်းရှိတာပဲပူရာအိရာမှာလည်းရှိတာပဲတင်ပါဗျာအဲနောက်တစ်ခုကကြတော့ဇန်ရတဲ့ဟာပေါ့နော်ဇန်ရတော့ဒီဟိုဇန်ဇန်ရပြီးတော့မှဟိုဇန်ကိုမိပြီးတော့မှပထမဇန်ဒုတိယဒီဇန်နေကိုမိပြီးတော့မှသောတမေဖို့ဒီဇန်နေနဲ့ရှင်ပြီးတော့သောတမေဖို့တွေကဖြစ်လာတာပေါ့ဟုတ်ကဲ့တယ်ဇန်ရတဲ့ပုဂ္ဂိုလ်ဆိုရင်အဲ့ဇန်နေကိုဝင်စားပြီးတော့ဓမ္မဘုရင်လည်းအဲ့ဒီဇန်နေကိုအနိစ္စဒုက္ခအနတ္တရှုပြီးတော့မေဖို့စိတ်ပေါ်လာမယ်ဆိုရင်အဲ့ဒီမေဖို့တွေထဲမှာဇန်ရဲ့တတိတွေကိန်းဝတ်သွားတယ်လို့ပြောတာပြမပါဗျာအဲ့ဒီခါကျမှဒီမက်ဖို့ဒီပထမဇန်လားဒုတိယဇန်လားတတိယဇန်လားပြမပါဗျာဖွဲ့ပြသွားတာပေါ့ဇန်မရဘူးဆိုလို့ရှိရင်အားလုံးကပထမဇန်ပဲပြမပါဗျာအဲ့တော့တပည့်တော်မပြောတာလေဇန်မရဘဲနဲ့ဟိုရင်ရရရဟတာရတဲ့ဘုရားရဟန္တာလောက်ထိရနိုင်ရနိုင်တယ်တာဇာဒုက္ခဝိပဿနာရဟန္တာဆိုတာရှိတယ်စကုပါရမရဇန်မရဘူးသက္ကုပါရမထေရဒုက္ခဝိပဿနာယဟန္တာတင်ပါဗျာဟုတ်ကဲ့ဆိုတော့တပည့်တော်မတို့ရိုးရိုးပထမဇန်ဒုတိယဇန်ရိုးရိုးပထမဇန်၅ပါးတင်ခဲ့တော့ကတော့ဒီဇန်၅ပါးနဲ့ပြည့်စုံဖို့ဟာဒီနိဝရဏတရားတွေကင်းဖို့နဲ့ဒီဇန်နဲ့နိဝရဏတရား၅ပါးနဲ့ပေါ့နော်ပြောက်ပြုတ်သွားပြီးတော့ပထမဇန်ဒုတိယဇန်ဒါတွေကတော့ဖြစ်သွားတယ်တပည့်တော်မအဲ့ဒါတော့နားလည်ပါတယ်ဗျာအဲ့တော့အဓိကကတော့ဒီဇန်နေမရခင်မှာနိဝရဏတရား၅ပါးကိုအရင်ဖြုတ်ရမှာပေါ့နော်ပြန်ဇန်ရတော့မယ်ဆိုရင်နိဝရဏကပြုတ်သွားမှာအဲလုံးလုံးနေရတာအတူပဲအဲလုံးရင်းနဲ့နိဝရဏကပြုတ်သွားတဲ့အခါမှာဇန်ရဲ့တတိယပေါ်လာပြန်ပါဒီသမထနည်းနဲ့လုံးမှနိဝရဏပြုတ်တာမဟုတ်ဝိပဿနာနည်းနဲ့မြင်နေကြတယ်မှတ်ရင်လည်းနိဝရဏကင်းစင်ရတာပဲနိဝရဏကင်းစင်မှ message ကိုစိတ်ကပေါ်လို့ရပြန်ပါဗျာအဲ့တော့တပည့်တော်မှာတော့တပည့်တော်မှာပေါ့နော်တော့နိဗ္ဗာန်ကမကင်းသေးတော့ခဲ့တယ်တခါတလေကျရင်ထိုင်ပြီးတော့အဲဥဒိစ္စစိတ်ပြန့်လွင့်မှုနောက်တော့ထိုင်ရင်ထိုင်ရင်လည်းအဲ့လိုပြင်းရင်လာတယ်အဲ့လိုမျိုးတွေဖြစ်တယ်ဗျာအဲ့ဒီမှာတင်ဟိုမတက်နိုင်ဘူးဖြစ်နေတယ်ကိုလည်းကိုတည်တယ်ဗျာအဲ့ဒါတကူကတော်တော်ဆိုးနောက်တစ်ခုကကြတော့ဟိုဟာသောတပတ္တိမင်းနဲ့ဒီဟာကိုဆက်ဆောက်ဆုံးတစ်ခုကိုတပည့်တော်မှမေးခြင်းနဲ့ဗျာအဲ့ဒီမှာကိလေသာနဲ့အနုတ္တရနဲ့ကိလေသာပို့ပြီးတော့ကြီးတာပေါ့နော်ဗျပယ်ဖို့ပါလေအဲသူအောက်စုတူရာအဲဖွင့်လိုက်တာဥပမာကိလေသာထဲမှာလဲ
ဝစီကိစ္စပါလာပဲဒိဋ္ဌိလည်းပါလာပဲမြင်ရတယ်ဟာလည်းဝစီကိစ္စပါတယ်ဒိဋ္ဌိလည်းပါတယ်ဆိုတော့အလုံးစုံပေါ့သဘောတရားသူ့ကိုရှင်းရင်တော့ကွဲလွဲတာပေါ့ဒါဝစီကအနုတရားရဲ့အဓိပ္ပာယ်ကိုရှင်းလင်းရင်ပုံစံတစ်မျိုးထွက်လာမယ်ကိလေသာရဲ့အဓိပ္ပာယ်ကိုရှင်းလင်းရင်ပုံစံတစ်မျိုးထွက်လာဒါပေမဲ့ကိလေသာတဲမှာလည်းဒိဋ္ဌိဝစီကိစ္စပါတယ်အနုတရားတဲမှာလည်းဒိဋ္ဌိဝစီကိစ္စပါတယ်ပူကြည့်ရပူသေးရလို့ပြောတာမို့အနုတရားရဲ့သဘောကတော့ငုံနေတဲ့သဘောကိုပဲဆိုလိုတာပေါ့ကိလေသာကတော့အမျိုးမျိုးဖြစ်နိုင်တယ်ပေါ်လာလည်းဖြစ်နိုင်တယ်ပေါ်နိုင်ခြင်းရှိတာလည်းဖြစ်နိုင်တယ်တင်ပါဗျာငုံငုံတရားငုံနေတာเนาะငုံနေတာကိုပြောတယ်တင်ပါဗျာအဲ့တော့ကိလေသာဝမအစင်ခွဲလိုက်တဲ့အခါမှာအနုတရားကိလေသာနော်အဲ့တော့အနုတရားလည်းပါတယ်ကိလေသာလည်းပါငုံနေတာလည်းအနုတရားနာမည်ရတယ်အဲကိလေသာလည်းနာမည်ရတာပေါ်လာတဲ့အခါကျတော့ပရိယုဌာဏလို့ပြောတယ်ပရိယုဌာဏကိလေသာပေါ်လာတော့လည်းကိလေသာနာမည်ရတာပဲတင်ပါတော့ကလွန်ကျူးတော့လည်းဝိတေကမကိလေသာဆိုတော့ကိလေသာအနေနဲ့ကတော့သူကမလုံးမစုံနာမည်ပေးထားတာတင်ပါအနုတရားကျတော့ငုံနေတဲ့အချိန်လေးကိုပဲအနုတရားခေါ်တာပေါ်လာရင်အနုတရားမဟုတ်တော့တင်ပါဗျာအခုလောလောဆယ်တော့ဒါပါပဲဗျာတပည့်တော်မှဆက်ကြည့်လိုက်အောင်မယ်အရန်ကိုစိတ်ဝင်စားတော့ပို့ကောင်းပါတယ်ဗျာဒီ chapter လေဟိုကိုလည်းဝိပဿနာလမ်းကြောင်းကိုစပြီးတော့တက်နေတဲ့လူဆိုတော့အင်မတန်မှစိတ်ဝင်စားတဲ့ဟိုသင်ခန်းစာတစ်ခုဖြစ်ပါတယ်ဗျာကျေးဇူးအများကြီးတင်ပါတယ်တပည့်တော်များတို့ကြင်ကြံအားထုတ်မှုကိုလည်းထောက်ပံ့အများကြီးဖြစ်ပါတယ်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာဒေါက်တာချောင်းမြတ်ဆိုးဆရာဖုန်းဖုန်းကိုရှာလို့ရပါတယ်ရှင်ပြန်ပြီးတော့ရိုးသေးစွာကြောပါတယ်ဗျာဟုတ်ကဲ့ဆရာတော်ဟိုညွှန်းညွှန်းနေတဲ့စာအုပ်အသေးအကြီးဆိုတာနဲ့ပတ်သက်လို့ပေါ့ဗျာဟုတ်ကဲ့ဒီလိုဒီလီစီတီတပိုင်းဟိုမှာဆရာတော်အပြီးတမှာကျွန်တော်တက်တော်တော်စာအုပ်အသေးတော့အကြီးတော့ရထားပါတယ်ဗျာဟုတ်ကဲ့အသေးတော့မှန်ပါတယ်အကြီးတော့ကဒီတော့ဒီဆရာတော်ကိုးကားတဲ့စာအုပ်ဒီစာအုပ်မဟုတ်တင်လေဗျာဟိုကုသလကာရီအပြီးတမှာပို့ချင်တယ်ဟုတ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 ်တယ်အဲ့ဒါပဲအမှန်လားဗျာမနက်မနက်ဒီနေ့အဲ့ဒီနေ့တင်တဲ့ဟာအဲ့ဒီမှာပါရလေ။ဟုတ်တယ်။ချက်ကလေးအဲ့ဒီမှာပါရ။ဆိုင်မလား58လားမေးဘူးလား။ဟောပါရအဲ့ဆောက်ပဲ58ဟုတ်တယ်။ဟောဒီတော့ဒီမှာဗျာ။ဘောင်း58ဟောဘောင်းတို့ရောဗျာ။ဘောင်းဟိုတော့ကကျော်တဲ့ဘာသာတို့ရှိတဲ့ဆောက်ကဆောက်ဟောင်းဖြစ်လိမ့်မယ်နဲ့တို့လေဗျာ။ဆောက်ကဒီနေ့ကအာစာဟုတ်ကဒီလိုပဲဒီနေ့ရကဥစဉ်ရကဖြည့်ထားတာဥစဉ်ရဖြည့်ထားတာခင်ဗျားတို့ရဲ့မူရင်းစာဟုတ်မှာမပါဘူးတချို့ပါရင်ဟိုမှာတန်ရောစင်ဆို10ဘန်းလုံးရေးမလာအောင်အပေါ်ကသောတာပတ္တိမဲ့အနာဂါမိမဲ့ပဲတဲ့တန်ရောစင်တော့ပြတာလေအရဒမနဲ့ပဲလာကြတော့ကြံလို့ပဲရေးထားရတယ်ကြံတန်ရောစင်ပေါ်အတူဆုံးရေးထားတာအခုဥစဉ်ရတာကိုပြောတဲ့အခါအစင်ပြအောင်လို့ဥစဉ်နဲ့တခါကမေ့နေတာဆိုတော့မမေ့အောင်ပဲအဲ့မှာအပြည့်ရေးလိုက်တယ်အဲ့ဒါလေးပဲကွာလာမယ်ကြံတာဒီလိုပဲမဟိုဆရာပြောသလိုတတိယတော့အဟောင်းထင်တယ်ဗျာဒီဆော်ပြင်းက58မှာရတော့ပြိဋကဒေါ်လာကဏ္ဍများဆိုပြီးတော့အဲ့ဆာမျက်နှာပေါ်တယ်ဗျာဘာပါဆိုရင်အဲ့ဆာမျက်နှာရဲ့ဥစဉ်ခုနဆာမျက်နှာနံပါတ်မှတ်မှတ်ထားလိုက်လို့အဲ့ငါတော့အိမ်မှာရှိတယ်စိတ်ပိုင်းအဆုံးမှာလေစတတိပိုင်းရဲ့ရှေ့စိတ်ပိုင်းအဆုံးမှာကြည့်ရမှာ50 56လောက်လည်းဖြစ်ချင်းဖြစ်မယ်ဟုတ်တယ်မှန်တယ်မှန်ပါတယ်ဗျာ58က59အဲ့ဒါရှင်59ရယ်။အော်တမန်ကျော်ဒီနေ့သောကဒီ difference အောက်ထင်နေပြ။အဲ့ဒါဆိုရင်ဆောင်းလို့ပါ59ကျော်ပစ္စည်းဟမ်ဒီမှာအဟာရပစ္စည်းဖြစ်နေရုပ်အဟာရလားအဟာရကတခါကြီးရတာအပြီးမှာပူဆားချက်မဟုတ်ပထမပူဆားချက်ဖြစ်မယ်။ဟုတ်တယ်ပြကုသလကာကြီးပထမပူဆားချက်ပြတယ်။ဟုတ်ပါအပြီးမှာပူဆားချက်ကိုပြောတာအပြီးမှာပူဆားချက်ဟမ်အဲ့တော့ပြတပည့်တော်ကအဲ့ဒီစာအုပ်ကြီးမရှိဘူးပေါ့ဗျာ။ဟုတ်ပါဘူးဒေလီစီတီမှာရှိပါရဲ့အဲ့တိုက်သွားတောင်းရင်။ဟုတ်တယ်မဗျာ။ကိုကစီကတောင်းလိုက်ပါဘူးဗျာ။ဟုတ်ကဲ့ဗျာ။ဒီမှာဗျာ။နောက်ဒုတိယအနေနဲ့ပေါ့ဗျာတပည့်တော်လွတ်သွားလားမသိဘူးပေါ့ဗျာ။ဟိုဆရာတော်အရတ်တဲ့အရတ်တမက်ကြားတဲ့အခါမှာပယ်တဲ့ကိလေသာမှာအာဟာရိကနဲ့အနောတပတ်ဆိုတာအဲ့ဒါတပည့်တော်လွတ်သွားလားမသိဘူးဗျာ။အာဟာရိကဆိုတဲ့အဓိပ္ပာယ်ရဲ့အနောတပတ်ဆိုတဲ့အဓိပ္ပာယ်အဲ့ဒါလေးရှင်းပြပါအောင်ဗျာ။အာရိကဆိုတာကအာကုသိုလ်တရားတွေလောကမှာကိုမချက်တာကိုပြောတာ။အနုတ္တပဆိုတာကအာကုသိုလ်တွေလောကမှာကိုမကြောက်တာကိုပြောတာ။ဟုတ်တယ်မဗျာ။ဟိရိဥတ္တပရဲ့ကြောင်းမြန်ပါနော်။ဗမာစကားထဲမှာထည့်သုံးနေတာဟိရိဥတ္တပ။အဲ့ဒီရဲ့ကြောင်းမြန်ကအာရိကအနုတ္တပ။
มาจุมาเปลี่ยนอกุศลใส่ผิดใต้มาป่ะแต่สติไดบ้านกูตีนในคําไอ้ตัวโหด้วยอ่ะครับเนี่ยครับเนี่ยพี่แล้วตัวปฏิแม่ยะบีเองผูยะบีเองบ่เปียโห5บาตีละโหเสียတော့ชิมยะละกั่วกัน5บาลงซ้ออยู่บ่ลงมาแล้วเออ5บาตีละดูส่องเสียไม่รู้เว้ยอโลโลเปยพี่ต้องผิดต้องใส่แท้มาใส่แท้มากูจุลนจินเนี่ยใส่ไม่ရှိတော့အခုတာမန်တွေကြတော့ထိန်းထားတာပါမစိတ်နဲ့အဝိလိဖြစ်အောင်ထိန်းထားတာတောတာမန်တွေကြတော့အာသာကိုမရှိတော့ဘူးတမန်ပြအဲ့တော့ဟိုသူရာမေရိယကံမှာသူကပါပေါ်ပေါ်ပြန်ပါတယ်သူရာမေရိယစိတ်စိတ်ရတာမတော့ရှင်ဘူးလေတခြားကျန်းစာဟိုမှာပါတယ်ဩတမန်ပြတမန်နောက်ဆုံးတစ်ခုပေါ့ဗျာဟိုဟိုမိဆာအာဇီဝါနဲ့ပတ်သက်လို့ပေါ့ဗျာအဲ့ဒါဟိုတပီတော့တပည့်တော်ဟိုဂျမေကဟိုသွားဆရာမပါဗျာဟုတ်ကဲ့ဟိုတပည့်တော်တို့ဟိုမှာဟိုကုသိုလ်လဲရဝမ်းလဲဝဆိုပြီးတော့လဲဟိုဂုံယူဆရာလို့တော့ကိုယ်ကတော့ဟိုမှတ်ခဲ့တာပေါ့ဗျာဟောတပည့်တော်တို့ဟိုမှာလောရတာတော့ဟိုလာတဲ့လူနာတွေကတော့ဟိုဟက်ကတ်တွေနဲ့အမငန်ကျမရမငန်ကတ်တွေနဲ့လာကြတာပေါ့ဗျာလူနာ80ရန်လောက်ကအဲ့တော့ဥပမာတပည့်တော်တို့ကထွန်းထုတ်ပေးလိုက်လို့ဥမာဒေါ်လာ100ရှာချလို့ပဲဆိုပါတော့ဗျာ။ဒေါ်လာ100အမငန်ကုမ္ပဏီကဟို80ပေးတယ်ပေါ့ဗျာ။80ခန်းတော့လူနာက20ခန်းလုံးပေးရတယ်ပေါ့ဗျာ။လူနာဧကတည်းရ။အဲ့တော့အမငန်ကုမ္ပဏီက80ပေးတယ်။လူနာကဧကတည်းက20ပေးရမယ်။ရောက်တော့ပြည့်လူနာတွေကမပေးကြညာဘူးဗျာဧကတည်းက20ပေး။ဟုတ်ပြီတော့တော့ဟိုအမငန်ကုမ္ပဏီကိုဘလို့ရေးရလဲဆိုတော့တရားစိတ်ဟိုကကြရဲဆိုပြီးတော့တင်လိုက်ရတယ်ပေါ့ဗျာ။ဟုတ်ပါ။အမငန်ကုမ္ပဏီကတရားစိတ်တယ်လန်တော့တရား80ခန်းတော့တရားပေးတယ်ဗောဗျာဟုတ်ကဲ့ဧကတရားတော့မရဘူးဗောอืมအဲ့တော့ဘက်ကကုမ္ပဏီကိုလိန်လိုတော့ဖြစ်နေမှာဗောဗျာအဲ့တော့အဲ့လိုပဲမယ်ဆင်းတော့လိန်လိုတော့ဖြစ်တယ်ဟမ်အဲ့မှတကယ်ကုန်ကြတာမဟုတ်ဘဲနဲ့ဆင်းတင်တာဆိုရင်လိန်လိုဖြစ်တာဗောတမန်အဲ့တော့ဒီလောက်ဟာဟိုမိစ္ဆာအတီဘာလို့ပြောလို့ရတာဗောဗျာညာပါတယ်ပါတယ်အဲ့ထက်မှာပါတယ်ဟုတ်တမန်ဗျာဟမ်အဲ့ဒါကျင်းနေနေသိနေတာပါဗျာအဲ့ဒါတော့အဲ့လိုလောရတာတော့သိတော့စိတ်မချမ်းသာဘူးပေါ့ဗျာဟုတ်ကဲ့သိတော့မကြောက်ဘူးပေါ့ဗျာဒီလိုဆိုဇီဝကလွတ်ဖို့ဆိုတာဒီလောကထဲမှာသိမလွယ်ဘူးဘုရားတောင်းလူလေသမားတွေလည်းအထိုင်ရောက်တော့ပါဏာတိပါဒကထိုင်တာသူတို့ကိုယ်သက်စီတုံးတာမတုံးလို့ကလည်းအဆင်မပြေဘူးဆိုတော့အနည်းနဲ့များတော့ဒီလောကထဲမှာနေရင်အမှုဆိုတော့ဖြစ်တာပဲဒါကြောင့်စာရည်ထဲမှာပါတယ်အိမ်မှာနေလို့ရှိရင်ဖခင်ရဲ့တရားကိုအပြည့်ကျင့်လို့မရဘူးအပြည့်ကျင့်ရင်တော့ခွင့်ပြုဝတ်တယ်လို့အဲ့လိုမျိုးစာရည်ထဲမှာရှေ့တုန်းကဟိုရဟန်းတော်တွေရဟန်းဝတ်တဲ့ခါမှာအဲ့လိုမျိုးစာပိုက်တွေပါတယ်တမန်ဖခင်လူလောကမှာနေရင်တော့အနည်းနဲ့များတော့ဖြစ်နေတာတမန်ဖခင်တမန်อืมအမဖြစ်တဲ့နေရာပဲသွားမှဒီမိစ္ဆာဇူဟာလွတ်မဲ့သဘောရှိတယ်ဗောဖခင်ဟုတ်တယ်ခွင့်ရအောင်မခွင့်ရအောင်မတော့ဟုတ်ကဲ့လူကြီးအောင်မပြောအောင်လူကြီးအောင်ပြောလို့ရှိရင်မိစ္ဆာအဇီဝဖြစ်တယ်မိစ္ဆာအဇီဝလွတ်ဖို့ဆိုရင်တော့မလွယ်ဘူးဩတမန်ပြန်တန်တော်တာမှဖြစ်ရင်တော့မလွတ်တော့ဘူးဩတမန်ပြန်ဟုတ်ကဲ့တပီတော့ဆရာတော်မြင်များတော့တပီတော့၆ခွေးပဲဒီကျန်းစံတစ်ပတ်လို့တပီလူနဲ့ဖြေကိုမရနိုင်ဘူးဗျာဟိုအရှင်မြတ်တော့တပီတော့လူချင်းနဲ့ဖြေပြည့်ကြကြတိမိပြောသွားမင်ကြားသွားပါလေဗျာဟုတ်ကဲ့ဒါကြည့်ကြည့်ပါလေဗျာတမန်ပြန်ဥတ္တမလေဗျာဟုတ်ကဲ့ดร.อองคันเฮยอันนี้ผมขอเล่าเลยอ่ะရှင်พี่อ่ะตรุณวิปัตตนาเนี่ยมหาวิปัตตนาอะไรโหရှင်းပြไปบ้างครับอุเซนละเลยเนาะเช่นตรุณวิปัตตนาสรว่าอุริยะพยัญญาลองเนี่ยเอาป้ายโหเปล่าบ่ป่าวเลยสาริแท้มาเนาะติๆจาๆရှင်းပြมาอุเซนเนาะถ้าတော့ผัดผู้เลยเมดโหลโหลဖြစ်เนี่ยไอ้มาသရုဏဝိပဿနာညာဆိုတာကအနိစ္စဒုက္ခအနတ္တကိုအားကောင်းကောင်းနဲ့မမြင်သေးတာကိုပြောတာမဟာဝိပဿနာညာဆိုတာကအပေါ်ပိုင်းအဲသိစားတော့သင်္ခါရုပ္ပိခာညာတော့ရောက်ပြီဆိုတော့မဟာဝိပဿနာညာပဲရှင်မဖြစ်နောက်တစ်ခုကဒီလောကီပရမတ်နဲ့လောကုတ္တရာပရမတ်ကဘာတွေပါလဲဖေဟာဘယ်လိုကွာခြားမှုတွေရှိပါလဲအပရမတ်ထနှစ်မျိုးလားတယ်မအပရမတ်ထမှာပရမတ်လောကုတ္တရာပရမတ်အဲဒါကအိဘေစာဘေစာဟာအဲစာဝရတွေ့ရမယ်တ
တင်ပါဗျာဟာပရမတ်ကမှာအဋ္ဌနှမျိုးဖြစ်ကောင်းဖြစ်နိုင်တယ်ဥစဉ်တော်တခါလွဲသုံးမှုတယ်အဋ္ဌနှမျိုးဆိုတာဟာဒီတော့သမုဒိနဲ့ဟောပေါ့ပရမတ်ကိုပြောတာပေါ့သမုဒိဆိုတာလည်းမှန်တာပဲအာပရမတ်ဆိုတာလည်းမှန်တာပဲအဲ့ဒါကိုပြောတာဖြစ်ပေါ်များတယ်ဥပမာအာသစ္စာနှမျိုးပေါ့သမုဒိသစ္စာနဲ့အာပရမတ္ထသစ္စာပေါ့သမုဒိသစ္စာဆိုတာကအဲအမှယောက်ျားဆိုတာမှန်တယ်မိန်းမဆိုတာမှန်တယ်ဒါသမုဒိသစ္စာအဲပရမတ္ထနေရာကြည့်တဲ့အခါကျတော့ယောက်ျားဆိုတာမရှိမိန်းမဆိုတာမရှိနာယုတ်ပဲရှိတာပေါ့အဲ့လိုမျိုးပြောတာဖြစ်ပေါ်များတယ်တင်ပါဦးปรมัตถะมาอัตถะ2မျိုးอัตถะ2မျိုးအဲ့လိုသုံးတာဖြစ်မယ်တင်ပါနောက်တစ်ခုကကျွန်တော်တမာပတ်ကဘယ်မျိုးရှိပါလဲခင်ဗျာတမာပတ်ကဟာတမာပတ်ဆိုတော့8ပါးလိုပဲသုံးတာရှိတယ်9ပါးလိုသုံးတာရှိတယ်8ပါးဆိုတော့အာပရမဇန်ဒုတိယဇန်တတိယဇန်သရုဒ္ဓဇန်အပင်စမဇန်ပေါ့သရုဒ္ဓဇန်ပေါ့နော်ပထမနဲ့ဒုတိယကိုပေါင်းလိုက်တာအဲဒုတိယနဲ့တတိယကိုပေါင်းနိုင်တယ်ဒီလိုအဲ့ဒီရူပဇံ၄ပါးနဲ့အရူပဇံ၄ပါး၈ပါးလို့ပြောတယ်မှာအဲ့ကျတော့ဇံရတဲ့လူကကျတော့တမာပတ်ဝင်စားတယ်ပေါ့အဲ့လိုပြောတာဇံရတဲ့ဆိုတော့ဇံဝင်စားတာကိုတမာပတ်ဝင်စားရလို့သုံးတာဩတင်ပါဗျာဒီလိုသိချင်တော့အဲ့ဒါပါပဲဗျာဟုတ်ကဲ့မစ်ချယ်ရီအမောရှောက်လို့ရကြာတင်မပြတပည့်တော်ကြာရပြီလားကြာပြီကြာတင်မတပည့်တော်ခုနလေးဟာဟိုဆရာတော်ဘုရားစာပိုင်းမှာသင်တဲ့သင်တဲ့တဲမှာဒီလက္ခဏာရေး3ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာ3ပါးကိုညင်လာပြီးတော့လက္ခဏာဇန်ဖြစ်တယ်အဲ့ဒီမှာပထမကပထမဇန်ဖြစ်အောင်မကျင့်ထားဘူးပေါ့နော်တမထအာယုံမရဘူးပထမဇန်ဖြစ်အောင်မကျင့်ထားဘူးဝိပဿနာဟိုပဲသွားတယ်အဲဒီလက္ခဏာ3ပါးကိုမြင်ပြီဆိုရင်လက္ခဏာဇန်ဖြစ်တယ်အဲ့ဒါနောက်ဆိုရင်တော့ပထမဇန်နဲ့သွားပြီးတော့ကိုက်ညီတယ်တူညီတယ်လို့ပြောတာလားဗျာဟုတ်တယ်ဟုတ်တယ်ပထမဇန်နဲ့တူညီတယ်ဒါဆိုတော့လက္ခဏာကိုသိဖို့ဆိုရင်လည်းဇန်ရင်က5ပါးပါရမယ်မပါဘဲနဲ့သိလို့မရအဲ့ဒါပထမဇန်နဲ့သွားပြီးတော့အင်္ဂါချင်းတူတဲ့အတွက်ကြောင့်ပထမဇန်လို့တုံးလိုက်တာပေါ့ပြန်ပါဗျာအဲ့တော့တပည့်တော်တို့ကတော့အခုမှစနေတဲ့အစဆိုတော့အနိစ္စကိုတောင်မှတော်တော်လေးစူးစမ်းပြီးတော့စူးစမ်းနေတော့မှအနိစ္စကိုတောင်မှမြင်သေးဘူးဗျာဟုတ်တယ်သူကတော့တရားထိုင်တဲ့မြန်မာအနိစ္စမြင်ရင်လည်းသူကအကုန်မြင်တာပါပဲသူသုံးမျိုးကသဘောတရားချင်းအတူတူပဲပြန်ပါတစ်ခုမြင်တာနဲ့အကုန်မြင်သွားတာပေါ့အနိစ္စမြင်ဒုက္ခလည်းမြင်တယ်အနတ္တလည်းမြင်တယ်ပြန်ပါဗျာနောက်ပြီးတော့တပည့်တော်တို့အိမ်မှာပဲတရားထိုင်တဲ့အတွက်အဲ့ဒီအခန်းထဲမှာကိုယ့်ကိုတယောက်တည်းတခန်းထိုင်နေဆိုပေမဲ့လည်းအပြင်ဘက်ကအတန်ကြီးကြားလိုက်ရင်အကြားစိတ်ကအရန်ဟိုဝင်နေပေါ့နော်အကြားစိတ်ကအရန်ဝင်နေအဲ့ဒီအကြားစိတ်နောက်မှာတခါလေးလဲရက်လိုက်တယ်တခါလေးကြာရင်လဲအဲ့အကြားစိတ်နောက်မှာကိုယ်ကလိုက်သွားပြီးတော့ဟိုစကားပါစိတ်ထဲကပြုံးနေသွားတယ်ပေါ့နော်ဟုတ်ကဲ့အပြင်ကကလေးတွေအတန်ကြားတယ်ဆိုရင်ဟဲ့ကလေးအဲ့ကောင်လေးကအခုဒီတပည့်မစားသေးဘူးလားလို့ပါတော့အဲ့လိုမျိုးစိတ်ကဖြစ်သွားတယ်ပေါ့ဟုတ်ကဲ့ဆိုတော့အဲ့လိုမျိုးဆိုရင်ဒါစိတ်လွင့်တယ်လို့ခေါ်တာပေါ့နော်ဟုတ်တယ်အဲ့ဒါကျတော့စိတ်လွင့်တာပေါ့စဉ်းစားစဉ်းစားတဲ့နောက်ကိုလိုက်သွားတယ်အင်းပါဗျာအဲ့မဲ့စိတ်လွင့်တဲ့နေရာမှာရက်လိုက်ပြီးတော့ကိုရှုမှတ်နေတဲ့နောက်ထပ်ကြားစိတ်ကိုပြန်ဝင်သွားတယ်ဒါမှမဟုတ်အတန်မရှိဘူးဆိုရင်လည်းကိုယ့်ရဲ့ဟိုပေါ့ရုပ်ဝင်ပြန်ပြီးတော့ရှုတယ်ဘုရားကမတန်ဖက်လေးဝင်နေရှုတာဆိုင်နေတယ်ရောအင်းအင်းပါဗျာနောက်ရုပ်အဲ့ဒီဟိုရုပ်ကိုရှုရင်းရှုရင်းနဲ့ဝေဒနာတွေတက်လာတဲ့အခါကျတော့ဟိုဒီထွက်လေဝင်လေကမသိတာတော့ဘုရားအဲ့ဒါတော့စာအုပ်ထဲမှာပါတယ်သူကနည်းနည်းလေးအဲရှုပါများရင်မသိတာတော့အဲ့ဒီခါကျရင်အာတမာတိဟိုပိုကောင်းလာဘူးလို့ရတယ်တမာတိပိုကောင်းလာမှာအဲနုညံ့သွားတဲ့ထွက်လေဝင်လို့သိတာတင်ပါဘုရားတကယ်လို့တမာတိမကောင်းဆိုရင်တော့ဟိုထွက်လေဝင်လေကိုပြင်းပြင်းရှုပေးရမှာပါတင်ပါဘုရားဒီနေ့တော့တပည့်တော်တလောက်ပဲမိတော့မှာဗျာကျေးဇူးပါဗျာကိုတန်းထည့်ကိုဖုံးဖို့ရှောက်လို့ရပါလေ
ပြီးတော့ဒီနေ့မိကောင်တစ်ခုပဲပြီးပါမယ်ခင်ဗျာပြီးတော့မိကျင်တဲ့မိကောင်ကတော့ကုသိုလ်ကံအကုသိုလ်ကံနဲ့ပတ်သက်ပြီးတော့ဒီကုသိုလ်အကုသိုလ်ကံတွေရဲ့ကံအကျိုးပေးနဲ့ပတ်သက်ပြီးတော့မိကျင်ပါတယ်ခင်ဗျာအဲ့တော့ဒီပါဠိတော်တစ်ခုမှာပြင်ကာမဝိပါကောနာမမယာဝါကေနစီဝါပฏิပါခိတုံနတ်ကာဆိုကံအကျိုးပေးမိပြီခုမဖျားသည်တော်တော်တစုံတယောက်တော်သူဒီလေပေါ့တားမိချင်းကမစွမ်းနိုင်ပါဘူးဆိုထားပါတယ်ခင်ဗျာအဲ့တော့တုတ်တန်တစ်ခုမှာကြတော့ပြီးတော့မာဘူးပါခင်ဗျာရှင်းဘဝ40နောက်ဘဝ40မြင်တဲ့ဒီသာပါမောကဆရာကြီးကမိမိရဲ့တဲ့ဘယင်သားတော်ဟာနောက်ခုနှစ်ရက်ဆိုတည်မယ်ဆိုတာကိုသိလို့သူပြီးပါရထံပြန်သေးပါစေဆိုပြီးတော့ပြန်ခိုင်းတယ်ခင်ဗျာအဲ့ဒီခါမှာမိမိရဲ့တကူကြီးရဲ့အာဇာနည်မြင်းကိုပေးလိုက်ပြီးတော့ပြန်ခိုင်းလိုက်တဲ့မင်းသားဟာလမ်းမှာကောင်းမှုကုသိုလ်တွေလုပ်သွားတယ်ငါလွတ်တာတွေလုပ်တယ်ညောင်ထောက်တာလုပ်တယ်တရားကင်တာစသည်ဖြင့်ကောင်းမှုကုသိုလ်တွေပြုလုပ်ခဲ့လို့ခုနှစ်ရက်ကြာပြီပဲမတည်ဘူးဆိုတော့ဒီတုတ်တံကိုမကြားဘူးပါခင်ဗျာအဲ့ဒီဟာကိုအကြောက်ခံပြီးတော့ရေရာခြေရဲဆိုတာပေါ်လာတယ်လို့မှတ်သားဘူးပါခင်ဗျာအဲ့ဒီအချက်နှစ်ချက်မှာတစ်ခုနဲ့တစ်ခုလုံးဝဆန့်ကျင်တယ်ခင်ဗျာအဲ့ဒါအမြင်ရှင်းအောင်ဖြေကြားပေးစီလို့အကံရဲ့တဘောဟာရင့်ကျက်မှဲ့ပြီးတော့အကျိုးပေးပြီးဆိုရဲအနေထားရောက်နေတဲ့ကံမျိုးလည်းရှိတယ်။အဲနောက်ကံတစ်ခုကျတော့အကျိုးပေးနိုင်ခြင်းရှိတယ်။အာရင့်ကျက်တဲ့အပိုင်းကိုမရောက်သေးတဲ့အခြေအနေမျိုးရောက်နေတဲ့အဲကံမျိုးလည်းရှိတယ်။အကျိုးပေးပြီးရင့်ကျက်နေပြီဆိုရင်တော့အာဖျားလည်းကယ်လို့မရတော့ဘုရားရဲ့အဲဆွေမျိုးတွေဝိတ္တုပါကအဲလူမျိုးလုံးတပ်လိုက်တာပရမတ်တရားနဲ့တော့မြတ်စွာဘုရားကယ်သေးတယ်နောက်ပရမတ်တစ်ချိန်နှစ်ချိန်ကယ်တယ်ပေါ့နောက်ဆုံးချိန်ကျတော့ကယ်လို့မရအောင်ဘာဖြစ်လို့လဲဆိုတော့အကျိုးကရင့်ကျက်နေပြီဆိုတော့အာဘုရားကယ်တယ်ကယ်လို့မရအောင်အဲလိုမျိုးအကျိုးပေးဘူးအချိန်တန်သွားပြီဆိုရင်တော့ဘုရားလည်းကယ်လို့မရအောင်ဒါကိုပြောတာအာကံအကျိုးပေးပြီဆိုရင်ဖျားလည်းကယ်လို့မရအောင်တခြားပုဂ္ဂိုလ်လည်းကယ်လို့မရအောင်။နောက်တတိယပါရစီကပြင်းရတဲ့အခါမှာဆိုရင်ယဟန်တော်တွေကအရှင်းရှင်းတတ်သေးတယ်။တရားရောက်ကိုလည်းတတ်ခိုင်းတယ်။အဲဒါကိုမြတ်စွာဘုရားကသိပြီမယ်လို့မြတ်စွာဘုရားကဒီတေဝါတဲ့အခါမှာဒီနတ်ပြည်ရောက်အောင်ဆိုတာတော့ပဲကုလို့ရတယ်။အဲဒါကိုအရှင်းရှင်းတတ်မသိအောင်လုပ်ပြီးလို့မရ။တရားထုတဲ့ပုဂ္ဂိုလ်တွေကိုအတုပကမ္မထာံပေးလိုက်တယ်။အတုပကမ္မထာံပြီးတော့ခန္ဓာကိုယ်ကြီးအပေါ်မှာယွံမုန်းပြီးတော့တန်ခါတော်တွေရှင်းရှင်းတတ်သေးကြတယ်။ဒီကပ္ပိယကြီးတယောက်ကိုလည်းအတတ်ခိုင်းတယ်။ဘာကြောင့်သူတို့ကရှင်းရှင်းတတ်သေးတာလဲဆိုတော့အတိတ်ဘဝကငါးတွေကိုအစိတ်ခတ်ခဲ့တဲ့ကံကြောင့်အဲဒီကံကအကျိုးပေးတော့ရှင်းရှင်းတတ်သေးကြ။အဲဒီကံကရင့်ကျက်နေပြီဆိုတော့ဘုရားလည်းကယ်လို့မရ။ဒါပေမဲ့ဘုရားကယ်လို့ရတာလေးကသိပြီးတဲ့အခါမှာအဲ납ပြရအောင်ဆိုပြီးတော့အတုပကမ္မထံပေးလိုက်။အတုပကမ္မထံပေးတော့ဒီကံဒီမှာတက်တဲ့ခါမှာဒီကံဒီမှာခန္ဓာကိုယ်ပေါ်မှာမဆွဲလန်းအောင်မဆွဲလန်းတဲ့အခါကျတော့ထိတဲ့ခါမှာကောင်းတဲ့ဘဝရောက်သွားတာ။ဒါကကံကရင့်ကျက်နေတဲ့အတွက်ကြောင့်ဖျားတတ်မရအောင်။ဒါကကကြာရင်ကံကအကျိုးပေးမှာတော့ပန်းတယ်မရင့်ကျက်သေးတာရှောင်ရွက်လို့ရတဲ့အနေအထားရှိ။အားပြောလို့လည်းဖြစ်နိုင်တာ။ဒါတော့အပြောတဲ့ကံမျိုးမရင့်ကျက်သေးတဲ့ကံမျိုးမှာဆိုရင်ကုသိုလ်ကံနဲ့ဖြစ်ယူလို့ရတယ်။ဖျက်လက်တဲ့ကိရူသားသားလေးတယောက်ကဒီခုနှစ်ရက်ရှိရင်သေမဲ့အနေထားရှိတာ။အဲလိုမျိုးအနေထားမှာမြတ်စွာဘုရားကအဲကလေးလေးမတည်အောင်နှီးပေးတဲ့ခါမှာဘလို့ပေးလဲဆိုတော့တန်ခါတော်တွေကိုခုနှစ်ရက်တည်းပြည့်ယူခိုင်းတယ်။အဲလိုမျိုးပြည့်ယူလိုက်တဲ့အချိန်မှာသူ့ကိုလာစားမဲ့ဘလို့ကလည်းစားခွင့်မရတော့ကြော်သွားတယ်ပေါ့။အဲ့လိုမျိုးနဲ့ဒီကလေးလေးကအသက်ချိန်သွားတာပေမဲ့ဘေးကနေလွတ်သွားတာဒါကတော့ကံကတကယ်လည်းအကျိုးမပေးသေးလို့မရင့်ကျက်သေးလို့ဘုရားကကယ်လို့ရတယ်ဆိုတော့ပုံစံမျိုးတကယ်ရင့်ကျက်ပြီဆိုလို့ရှိရင်တော့လုပ်လို့မရဘူးမြတ်စွာဘုရားလက်ထက်ကလောကသိဒ္ဓဆိုတာရှိတယ်သူ့မှာယဟန္တာဖြစ်တဲ့အချိန်ဝါဝါမဆိုင်ရအရှင်ဘုရားကယဟန္တာတစ်ပါးကိုယဟန္တာတစ်ပါးကိုမဆိုင်ရအောင်လုပ်ခဲ့လို့အဲ့ဒီကံကအကျိုးပေးတော့သူယဟန်ဖြစ်တဲ့ဘုရားမှာလည်းဝါဝါမဆိုင်ရ
ဘာမှမစားရတဲ့ဟာကိုမြတ်စွာဘုရားကနိဗ္ဗာန်လမ်းပြလို့ပြီးတော့ဟာအေဌာနကုသိုလ်ဆုံးကံတွာဆုံးကံတွာလို့ရလာလို့ရှိရင်ပိုတဲ့ဟာလေးကိုသူအဲလိုမျိုးနေနဲ့ဆိုရင်ဟာသူများကိုစားရအောင်လို့ရင်ပိုတဲ့ဝဝစားရတယ်ဆိုတော့ညို့ပေးလို့မရပေးလို့မရဘူးဆိုတာကကံကအားကြီးနေတာကံအားကြီးနေတဲ့အတွက်ကြောင့်လောလောဆယ်လုပ်တဲ့ကံနဲ့ထိန်းလို့မရတော့အဲလိုမျိုးထိန်းလို့မရတော့အောင်ကံအားကြီးနေပြီဆိုလို့ရှိရင်တော့ဒီအဲ့ဒီကံကအကျိုးပေးလို့မှသိကြတယ်ဘယ်မှတတ်လို့မရဘူးအဲလိုအားမကြီးသေးဘူးဆိုလို့ရှိရင်တော့ထိန်းလို့ရတယ်အဲကံကိုနှစ်မျိုးခွဲတာပေါ့အားကြီးတဲ့ကံအားမကြီးတဲ့ကံဆိုပြီးတော့နှစ်မျိုးခွဲလိုက်တယ်အားကြီးတဲ့ကံဆိုရင်ထိန်းလို့မရတော့အားသေးတဲ့ကံဆိုရင်တော့ကုသိုလ်ကံနဲ့ထိန်းလို့ရတယ်ဆရာတို့ကတချို့ဆရာတော်တွေဟောပါဗျာတို့ဆရာတော်တွေကဟိုဘောဘဝမှာခန္ဓာနဲ့ဆက်နေရမယ်ဒီဘဝမှာเนาะဝိပဿနာဉာဏ်နဲ့เนาะတရားအထုတ်ပြီးတော့ဒီဝကြွေးတွေကြွေအောင်ပေါ့เนาะဝိပဿနာရှုမှတ်ပြီးတော့လုပ်တယ်ဆိုရင်เนาะတော့ကံသေးသွားမယ်ပပျောက်သွားမယ်အဲ့ဒီသဘောမျိုးပြောတာတွေနာဘူးပါဗျာအဲ့ဒီဟာလည်းအဲ့ဒီလိုခုနကံတရားကြည့်ပဲကံသေးသွားတယ်ဒါမှမဟုတ်ပပျောက်သွားတယ်ဆိုတဲ့သဘောပါလားခင်ဗျခန္ဓာနဲ့မဆက်ရတော့ဘဲနဲ့ဝိရဒနာရှုလိုက်တာနဲ့ကြည်ပျောက်သွားတာဟာဘာပါဆိုလိုရမလဲဟိုဟာဝိရဒနာရှုလိုက်ရင်တောင်းအကုသိုလ်ကံတွေပျောက်သွားမယ်အဲ့လိုမျိုးပြောရမှာဟိုဒါလို့ဆိုတော့ဒီအခုဝိရဒနာမရှုဘဲနဲ့တရားအားမထုတ်တဲ့သူတွေဟာနောက်ဘဝမှာနော်ခန္ဓာနဲ့ဆက်ရလိမ့်မယ်မပါတိရိစ္ဆာန်ဖြစ်ပဲအသီးဘောနော်ဥပမာအဲတော့ဒီဘဝမှာအဲ့ဒါတရားအားထုတ်ဖို့ဆရာတော်တွေတိုက်တွန်းတာမှာဒီဘဝမှာနော်ဒီခန္ဓာနဲ့မဆက်ပဲနဲ့ဉာဏ်နဲ့ဆက်ဖို့ပေါ့နော်တရားအားထုတ်ပြီးတော့နော်ဒီတရားအားထုတ်တဲ့ဝိပဿနာဉာဏ်နဲ့ဒီကံဝကြွေးတွေကိုကြေပအောင်နော်ကြီးမားတဲ့ဝိပဿနာကံဝိပဿနာဉာဏ်ကုသိုလ်နဲ့ဒီဆက်ရင်ဟိုအတိတ်မှာနော်အနာဂတ်မှာခန္ဓာနဲ့ဆက်မဲ့ခါတွေဟာပပျောက်သွားတယ်လို့မကြားဘူးပါဗျာအဲ့ဒီဟာကဝိရဒနာရဲ့အာကြီးသောကုသိုလ်ကြောင့်ဒီအကုသိုလ်ကံတွေဟာဒီအမတိုးနိုင်တာပေါ့ကျောင်းကံကအကျိုးပေးဖို့ဆိုအားပြိုင်တာလေလူတိုင်းမှာကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်ကုသိုလ်များတဲ့ပုဂ္ဂိုလ်ကအဆင်ပြေတာပေါ့အကုသိုလ်များတဲ့ပုဂ္ဂိုလ်ကအဆင်မပြေဘူးအဲ့တော့ကုသိုလ်များအောင်လုပ်ထားလို့ရှိရင်အကုသိုလ်ကရှင်းနိုင်လို့လို့မရတဲ့အခါကျတော့လုပ်လို့ရတယ်ဆိုတော့တိတိလေးပဲပြောရအောင်သတ်နောက်ကံကံရဲ့အကျိုးပေးပုံမှာတော့သူကဥပပိတကလို့ခေါ်တယ်။ကုသိုလ်ကံလည်းလုံးချင်တယ်လို့လို့မရအောင်အကုသိုလ်ကနှောက်ချက်တယ်။အကုသိုလ်ကံကမကောင်းဘူးပေးမှာကိုလည်းပေးချင်တယ်ပေးလို့မရအောင်ကုသိုလ်ကံနှောက်ချက်တယ်။ဒီမှာပြအောင်။ဒီပြီးတော့ရှင်းပါပြကျေးဇူးတင်ပါတယ်ဗျာ။ဘာတော်မင်းမလိုက်ကျေးဇူးတင်ပါတယ်။ဟုတ်ပါတော့။ဒေါက်တာစိမင်းဆရာဖုန်းဖုန်းကိုရှောက်လို့ရပြီဆရာ။ဟုတ်တယ်ပါတယ်ဗျာ။ဟုတ်။ဟိုဒီဇာတ်ရဲမှာဟိုဟိုသောရပတိမှာပယ်တာကမိစ္ဆာကမ္မတနဲ့မိစ္ဆာဟိုမုဒဝါဒပယ်ပါတယ်ဗျဟုတ်ကဲ့ဒါပေမဲ့မိစ္ဆာအာဇီဝကြတော့အရှင်ပြဥမာပါတဲ့ဟိုမိစ္ဆာမုဒဝါဒတစ်ခုပဲပယ်တာလားအဲ့အာဇီဝရဲမှာကုဒဝါဒတွေတော့အကုန်လုံးပယ်တာဗျဟာမိစ္ဆာအာဇီဝဆိုတာပတ်ဆံရဖို့အတွက်ပါဏတိပါဒအာရိနာရဏသံတိမေဆာဆရာလောက်ခါရဲ့နော်ပတ်ဆံရဖို့အတွက်မုဒဝါဒပိဋုနာဝါစာဖုဒဝါစာသမဗလာပါပြောတာရဲ့အဲ့ခုနှစ်ခုလုံးကိုပဲအကြောင်းကတော့ပတ်ဆံရဖို့အတွက်မိစ္ဆာအစီဝါဆိုရင်ပတ်ဆံရဖို့ဆိုတာလေးပါတယ်နော်ပတ်ဆံရဖို့မဟုတ်ဘဲနဲ့ဉာဏ်နဲ့အပြော်တမ်းပြောတာပါညာကြတော့မိစ္ဆာအစီဝါမှမပါဘူးဟုတ်လူရှင်တော်ဆိုရင်ပတ်ဆံရဖို့အတွက်ပြောစရာပြောတာပါတချို့ကြတော့ဝါဒနာနဲ့ဆွဆွနောင်းနောင်းပြောတာရှိတယ်အဲ့ဒါကြတော့ပတ်ဆံရဖို့အတွက်မဟုတ်ဘူးအဲ့ကြမိစ္ဆာအစီအဝါလည်းမပါဘူးရိုးရိုးနှစ်ဖက်ပလာပါ့။အဲ့မှာဟာပြီးကြတဲ့ဘက်ကပြောရတဲ့မှာသောရပတိဖြစ်တဲ့လူဟာမက်ကတကြိမ်ပဲဖြစ်တဲ့ဆိုတာဒီဘောကိုပြောရတာတထိုင်နဲ့ထိုင်နဲ့တရားထိုင်နဲ့ဟာကိုပြောရတာဗျ။အာနတ်ကဟာလူပြည်ကိုလာလို့ရရလို့ပြောတာ။မဟုတ်ဘူးဗျ။သောရပတိဖြစ်တဲ့လူဟာလူပြည်ကိုလာလို့ရမယ်။မဟုတ်ဒီဘောမှာနောက်တစ်ခါတရားထိုင်လို့ရှိရင်ဒီလိုအနုလုံဂုတရပုတွေဖြစ်ပြီးတဲ့ခါမှာမက်ဖြစ်ပြီးတော့မှပို့ရောက်တယ်တရားကံမက်ဆေ့ပေါ်မှာတောတာပတိမက်ဆေ့မပေါ်တော့ဟုတ်တခါတန်းပြီးတော့အနုလုံကနေပြီးတော့တခါတည်းဟုတ်တယ်သူကဥရိယဗျာညာစင်နဲ့ပြောမယ်ဆိုရင်ဥရိယဗျာညာကစရလို့ပြောတယ်ဒီမှာတောတာပံဖြစ်သွားပြီဆိုရင်
เตยทุไลรู้สิงตัวอุริยปัญญาชิปัตตันတွေ့มาပဲนะပြီးလို့ရှင်ตัวညာစင်တက်သွားမယ်သင်္ခါရုပ္ပခညာရောက်မယ်ပြီးလို့ရှင်နောက်တာတက္ကရကံမြတ်ဖို့ပေါ့မယ်အဲပြီးရင်တက္ကသူကနောက်တစ်ခါရဖို့အတွက်တရားထုတ်ရင်လေဥရိယပညာဆံအခုသောတာပတိမဲ့မရသေးတဲ့ပုဂ္ဂိုလ်ကြတော့အခုတက္ကရိတို့တရားထိုင်လိုက်တယ်ဆိုရင်ဈိတ်တာမှာတွားဆိုရင်နည်းနည်းလေးဆက်လိုက်ဥရိယပညာရောက်ပါလိမ့်မယ်အဲနောက်တစ်ခါကြတော့ပြန်ထွက်လာတယ်တရားမထုတ်ဖြစ်တော့ဘူးဆိုရင်အစပြန်စဥရိယပညာရောက်ဖို့အတွက်မနေ့ပြန်လို့ယူပါမယ်အဲအရိယာဖြစ်သွားရင်အဲ့ဒါအဲ့ညာရဖို့အတွက်ကြိုးစားကြရမှာတော့ထိုင်လိုက်တာနဲ့အဲ့ဒီညာကိုရောက်ပါမယ်လို့ပြောတယ်တင်ပါရှင်ပြဟိုဝိပဿနာညာမှာပြောတာကဟိုသင်္ခါရဘက်ကဟိုနိဗ္ဗာန်ကိုညံမှန်းပြီးတော့ကြည့်တယ်ဆိုတော့နိဗ္ဗာန်ဆိုတာဘယ်လိုမှလည်းမသိသေးဘူးဗျာတပည့်တော်ဟုတ်ကဲ့ဆိုတော့ဘယ်ဟာကိုညံမှန်းမှာလဲဗျာအာသင်္ခါရဘက်ကညာရဲ့သဘောကနိဗ္ဗာန်ကိုအာမျောနေတော့မဟုတ်ဘူးသူကသူလုံးဝမဲ့လို့ကိုလုံနေတာသူလုံးဝမဲ့ကိုလို့ကိုလုံရင်းနဲ့စိတ်ကလေးကအာဟိုနိဗ္ဗာန်ဘက်ကိုငြိမ့်ငြိမ့်တဲ့သဘောရှိတယ်ဆိုတာသူကမမြင်ရလို့ရှင်အဲနာယုတ်ပဲသူကပြန်ရှုတာအဲ့တော့သူကတော့နားလဲလို့အောင်ပြောတာကတော့ငှက်ကြည့်တဲ့ငှက်ငှက်လို့ပဲပေါ့နော်သင်္ဘောတစီအဲတဏှာကိုရောက်တယ်ပြင်လေထဲမှာကန်းနဲ့ဘလောက်ဝေးတယ်လို့သိချင်းငှက်ကိုလွတ်လိုက်တာအငှက်ကိုလွတ်လိုက်ရင်ငှက်ကလိုက်ကြည့်တယ်မတွေ့ဘူးဆိုလို့ချင်းအဲတင်းမော့စီပြလာတာတွေ့တယ်ဆိုရင်ကန်းစီဘက်ကိုပြန်သွားတယ်အဲလိုပဲတရားထုတ်နေတဲ့ယောဂီကသင်္ခါရုပ္ပခဏ်ကိုရောက်နေတယ်သူမှတ်နေတာကတော့မြင်နေကြတယ်ထိုင်နေထိတယ်ပဲဒါကိုသင်္ခါရလို့ပြောတာမှတ်စရာတွေကသင်္ခါရပဲအသင်္ခါရကိုမှတ်နေရင်မှတ်တဲ့အခါမှာသင်္ခါရရဲ့လုံးရောက်ရာကိုဒီစိတ်ကမသွားနိုင်သေးတဲ့ွေမတွေ့နိုင်သေးတဲ့ွေသင်္ခါရပဲမှတ်နေတယ်လို့ပြောတာအဲတွေ့နိုင်တဲ့အရေးရှင်းပမာဏရှိတဲ့အခါကျတော့သင်္ခါရကိုမှတ်နေရင်သင်္ခါရရဲ့လွတ်မြောက်ရာဖြစ်တဲ့နိဗ္ဗာန်ကိုတွေ့ပါရဲ့လို့ပြောတာအဲသူကနိဗ္ဗာန်ကိုရှာနေရမှာမဟုတ်ဘူးဒီယောဂီရဲ့အလုပ်ကတော့သင်္ခါရကိုပဲထပ်ခတ်တဲ့လဲတော့သိအောင်လုပ်နေရသင်္ခါရကိုသိအောင်လုပ်ရင်းနဲ့သင်္ခါရတွေဉာဏ်ရင့်ကျက်လာတဲ့အခါမှာသင်္ခါရမဖြစ်တဲ့နိဗ္ဗာန်ကိုသွားတွေ့တာပေါ့ရှင်ပြရပြီးတော့ဆူဆူမော်ပြီ။ဥကျင်ပါတယ်ဗျာ။ဟုတ်ကဲ့။အဲခုနကလေဟိုခုနယောဂီလေးကအစံထင်းမေးသွားတဲ့အချိန်မှာဟိုအဲ့ဒီမင်းသားကအရှင်ကိုတပြည့်တော်သွားပေါက်လိုက်တာသိပြီးမရင်ကျက်သေးတော့ကြောင့်ကုသိုလ်တွေတုတ်ပြီးတော့ဟိုတေပေးရတင်းရောက်သွားတယ်လို့သဘောပေါက်မိပါတယ်။ဒီကလိုအဲ့ဒီကြားထဲမှာအဲ့လိုကုသိုလ်တွေလည်းမလုပ်ဘူးဆိုလို့ရှိရင်အဲ့ဒီအကျိုးကဆက်ပေးသွားမှာပါခင်ဗျာ။ဟုတ်ကဲ့အကုသိုလ်တွေလား။တင်ပါ့။အကုသိုလ်တွေရဲ့သဘောကရှိနေတဲ့ဒီဘက်ကကုသိုလ်လည်းမလုပ်ဘူးဆိုလို့ရှိရင်သူကဖွင့်လန်းပို့ရပါတယ်ဖွင့်လန်းပို့ရတဲ့အတွက်ကြောင့်အကျိုးပေးမှာပဲဒီမှာအဲ့ဒါဆိုရင်အဲ့ဒီမင်းသားရဲ့ဥပမာအနေနဲ့ဆိုရင်တကယ်လို့ဒါသူကြားထဲမှာလမ်းဖောက်တာလို့တခြားကုသိုလ်ကြီးမလုပ်သွားရင်ဒီမင်းသားဟာကံကုန်မှုဟုတ်တယ်သူတုတ်ကံကအကျိုးပေးနိုင်တယ်ဒီမှာဆင်းပြီးတော့ဒီမှာအဲ့ဒါဟုတ်ကဲ့ဒီမှာ Thank you for youမဆုလိုက်ပြန်ညီမလေးပမောရှောက်လိုက်ရပြီညီမ။အရှင်ဖျားဦးတင်ပါရယ်ဗျာ။ဟုတ်ကဲ့။နံပါတ်1ကပေါ့နော်။ဒီကုန်းခုနကပြောပါရယ်။အာဇန်လမ်းပါပေါ့နော်။အဲမဇန်ဒုတိယဇန်တတိယဇန်စတုထဇန်။ဒီအာဒီဟာနဲ့သူကဝိပဿနာကိုကူပါရယ်။ဒါပေမဲ့လူပြောက်ကဒီဇန်လမ်းကျင့်နေရဲ့ကျင့်နေပေါ့နော်။ကျင့်နေကိုဇန်ရနေတဲ့အချိန်မှာပဲရတယ်မရတော့တိချာတော့မသိဘူး။ရသူအဲပထမဇန်နေဖြစ်ပြမမြင်ဘူးပေါ့နော်အရှင်ဖျား။အရှင်အဲဖြစ်ပြမမြင်ဘဲနဲ့သူတို့ရှင်သူတို့အပယ်လွတ်နိုင်ပါသလားအပယ်ကိုပြန်ချဖို့အဲသူကဇန်နဲ့ပဲဆိုတော့သူတို့ကဟိုအဲတေကန်ကြီးပေါ့နော်ဒီဇောခုနှစ်ချိန်ပြန်တဲ့အချိန်မှာသူတို့လွတ်ပါမလားဟုတ်ကဲ့ဇန်ရတယ်ပထမဇန်ရတာသိကြတယ်ဆိုရင်အဲအဲ့ဒီဘဝသိလို့ရှင်တော့ဂျမပြေရောက်မှသိကြတယ်သူဇန်နဲ့ပဲဆိုရင်တော့ဂျမပြေရောက်တယ်ပေါ့ဇန်တော့ဂျမပြေရောက်မှဒါပေမဲ့အပယ်ကလွတ်မလွတ်ဆိုတာကအဲနောက်တန်တရားအနေနဲ့ကြည့်တဲ့အခါမှာသောတာပန်မဟုတ်ရင်အပယ်ကမလွတ်သေးဘူးအဲဒီဗျမပြေရောက်သွားလို့ဆက်ပြီးတော့တရားထုတ်လို့သောတာပန်ဖြစ်သွားရင်တော့လွတ်သွားမှာပေါ့နော်သောတာပန်မဖြစ်သေးရင်ဗျမကြီးလည်းပဲအောက်ကိုလူပြေကိုပြန်လာမယ်လူပြေပြန်လာပြီးတော့အကုသိုလ်တွေလုံးပြီးလို့ရှိရင်ငရဲပြေရောက်နိုင်တယ်သောတာပန်ဖြစ်ပြီးသူသားလည်းငရဲကလွတ်တာသောတာပန်မဖြစ်သေးတဲ့ပုဂ္ဂိုလ်မှလည်းဗျမဗျမပြေမှာနတ်ပြေပဲရောက်ရောက်ဗျမပြေပဲရောက်ရောက်ဗျမပြေမှာလည်းအရုပဗျမပဲဖြစ်ဖြစ်တစ်ချိန်မဟုတ်ရင်တစ်ချိန်တော့ငရဲပြေကိုရောက်နိုင်တယ်ကဲဒီမှာဒီမှာဟုတ်တော့နောက်တစ်ခုပါပေါ့နော်ရှင်ပြဒီ
ดีฌานแล้วมาตัวโอ้ปฐมาถ้าไล่ไปแล้วเนาะปฐมาฌานบ่เนาะตัวปฐมาฌานมั้ยตัวบ่จิ้นนี่ตรงตันแล้วเนี่ยบ่เนาะดิอะกูปฐมาฌานโอ้ตัวกูวิปัตตนาญาณไม่มีคุณน่ะเสี่ยรอพระยาเปียวไอ้ผิดแปลไม่เห็นเว้ยဆိုလို့ရှင်ไอ้โหชုံးเนี่ยบ่เนาะดิกูผิดแปลฌานอ่ะนี่วิปัตตนาโอ้กูมาเว้ยဆိုอยู่เม็ดเตะโหลเปียวเลยซะโอ้คุณน่ะดีโหลမျိုးဆိုလို့ရှင်บ่วิปัตตนากูบ่จ้ะรอตัวดีโหลปฐมาฌานนี่วิปัตตนากูไอ้หลูอ่ะบ่าโหลุ้มเนี่ยมาตัวเลยသူတို့ကပထမဇန်ရပြီတဲ့ပုဂ္ဂိုလ်ကဝိပဿနာကုကျင်တာကိုပြောတာ။တင်မပေါ်။အဲ့ဒါဝိပဿနာကုတာတော့ချေချေဝေးမဟုတ်ပါဘူး။ဝိပဿနာရှုနေတိုင်းရှုရမယ်လို့ပြောတာ။မြင်နေကြတယ်ထိုင်နေထိတယ်။ဒါမှမဟုတ်လည်းဇန်စိတ်ကိုပြန်ပြီးတော့ဝိပဿနာရှုပေါ့။ဇန်စိတ်ရှုဆိုတာလေ။ဒါတော့ဒီလိုပြောရရင်ပေါ့နော်ရှုပြ။ဟွန်း။ဇန်ကသူကဒီတပည့်တော်အရှုနဲ့လုပ်ဘူးပါလေ။အာနာပါနာနဲ့ဆို။ဟုတ်ကဲ့။တကယ်လို့အရှုကသူကဇန်ဖြစ်ရင်သူကငြင်းချမ်းနေအဲ့ဒီစိတ်ကအဲ့ညာမှာဝင့်နေရတာအကြိုက်ပါလေ။သူကအရန်ငြိမ်းနေဒီအဲ့ဒီဟိုဒီဘယ်လိုပြောမလဲဒီအာနာပါနာတွေဝင်သွားပြီဆိုရှင်သူကအောက်ကဝေဒနာဘလောက်တက်တက်သူကအဲသူကဘာမှမဖြစ်တော့ဘဲနေဒီဆက်ပြီးရှုနေပြီးရောဆက်ခန္ဓာကအဲဒီကရုပ်ကြီးလိုဖြစ်နေပြီသူကသူဝင်နေထွက်နေနဲ့သူ့လောက်သူလုံနေရဲ့ကျန်တာကသူကအောက်ကဘလောက်ဝေဒနာတက်တက်သူကမဖြုတ်ချင်ဘူးမပြင်ချင်ဘူးဒီဇံမာပဲသူကနေရတာဒီစိတ်ကအရန်ကြည်နူးတယ်ပေါ့နော်သူကသူဇံညာထိုက်တယ်လို့လည်းသူကမထင်ဘူးအဲ့အဲ့ချိန်မှာသူကဟိုအသွေးကင်းနေတယ်လို့ပြောမယ်ဒီနေ့ဒီနေရာထဲမှာသူကအကြိုက်နေလဲသူကနေနိုင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအချိန်မှာသူကအဲ့ပြန်ရှူပြန်ရှူဆိုပြောပြောတယ်ပြန်ရှူပြန်ရှူပြောပြောတယ်ဒါပေမဲ့ဖြုတ်ဖို့ကအဲ့အဲ့လောက်မလွယ်ဘူးပေါ့နော်ဖြုတ်ဖို့အဲ့လောက်ဒီဟာကိုပြန်ထွက်ဖို့ကမလွယ်အဲ့ချိန်ညစိတ်ကတကယ်ပျော်တယ်အဲ့ညအဲ့လိုမျိုးနေရာမျိုးတော့တစ်ခါတစ်ခါတော့အဲ့လိုမျိုးအဲ့ရောက်ချောက်လေးရှိပါတယ်အာနာပါနာရှူလို့ရှင်ဆိုတော့အဲ့ဒါကဇန်လမ်းပါလားတော့မသိဘူးဆိုမယ်နေအဲ့ဒီနေရာနေရာကြီးစိတ်ချမ်းသာတဲ့အတွက်ကြောင့်မို့စိတ်ကလည်းအဲ့ तू ချမ်းသာတဲ့နေရာမှာဝင့်နေရတာကိုအဲ့သဘောကျတယ်ပေါ့နော်ဝိပဿနာကူဖို့ဆိုရင်အဲ့လောက်ပြောတော့လိုက်တာတော့ပဲအဲ့လိုမလွယ်ဘူးလို့ထင်တယ်ဗျာတကယ်အဲ့ရဇန်နေပြောဇန်ဆိုတာကတော့ရဖို့ထိုက်ဖို့အတွက်ကျင့်ဖို့ဆိုရင်တော့မှတော်တော်ခက်တယ်ပေါ့နော်အဲ့တော့ဝိပဿနာကူဖို့အဲ့လိုဇန်ရတာဒီပြောင်းနေလွယ်ပါမှာဆိုတာကခဏဇန်ရတဲ့ပုဂ္ဂိုလ်ကစိတ်ချမ်းသာတဲ့အတွက်ကြောင့်ဒီသူကမှသူရတာလေဟုတ်တယ်နဲ့အဲ့ဒီနေရာကနေဖွက်ပြီးတော့ဟိုဝိပဿနာကိုဟိုမရှုကျင်ဘူးဆိုတဲ့ပုံစံမျိုးပြောတာမှာတင်မဖို့အဲ့ဒါကယုတ်တိတော့ရှိပါတယ်စာရီထဲမှာဗာပြောလဲဆိုတော့ဝိပဿနာရှိရင်းနဲ့ပြင်မှန်းလာတယ်လို့ပြောပါပြင်မှန်းလာတဲ့ခါမှာဘာလုပ်တင်တယ်ဆိုရင်တမထကိုပြန်သွားရမှာတမထကိုပြန်သွားလိုက်လို့ရှိရင်စိတ်ကလန်းဆန်းတယ်စိတ်လန်းဆန်းပြီးဒီမှာတကဝိပဿနာဘက်ကိုပြန်လာခဲ့သူကစာရီမှာလို့နှီးပေးရတယ်နှီးပေးတယ်ဆိုတော့အဲခုနစိတ်ချမ်းသာမှုလေးမှာရက်နေတယ်ဆိုလို့ရှိရင်ဒါကဒီလိုကတိုးတက်မှုမရှိတော့ဘူးလို့ပြောလို့ရတယ်နားလားမှန်ကန်တဲ့လမ်းကြောင်းပေါ့အဲဒါကဇန်သမားမှလို့တွေ့တာမဟုတ်ဘူးวิปัตตนาရဲ့ခြင်းစင်မှာလည်းသူကပြောရတယ်ဥရိယပြညာရောက်တဲ့ခါမှာတဲ့အဲယောဂီကဘယ်တော့မှစိတ်ခံစားမှုစိတ်ချမ်းသာမှုမျိုးဟောပါမရဘူးတဲ့ဆန်ချမ်းသာမှုမျိုးရအဲဒီရတာကိုသွားပြီးတော့တာယာလို့ရှိရင်အဲ့ဘုကအဲ့နေရာမတက်တော့အကြာလာလို့ရှိရင်သူကဥရိယပြညာတော့ပျောက်သွားတယ်သူကလုံးဝမလုပ်တော့တာအဲ့ဒီစိတ်ချမ်းသာတဲ့ရုပ်ထိုင်ပြီးတော့ကြည်နိုးနေတာကျင်နေတာအဲစိတ်ချမ်းသာတာလေးကိုပြန်ပြီးတော့တာယာလာလဲအဘိဓမ္မာနည်းရာကြည့်တဲ့ခါကျတော့အကုသို့ပဲဝိပဿနာရှုနေကြနေမှာလေအဲ့လိုပဲပြောတာပဲအာဥရေပြညာရောက်တဲ့အခါမှာစပီဒီဖြစ်တယ်အဲ့ဒါကိုကြိုက်တယ်ဆိုရင်တော့အကုသို့ပဲဖြစ်တာပဲအစောကနောက်တစ်ခုကပေါ့အဲ့လိုမျိုးကူအဲ့ဒီဒီနေရာနဲ့ပဲပေါ့နော်သူကမလွတ်နိုင်တော့ဘူးပေါ့နော်အဲ့ဝိပဿနာပြန်မလွတ်နိုင်ဘူးအမအဲ့ဆိုဝိပဿနာမကူးနိုင်နဲ့အဲ့လိုမျိုးဖြစ်နေရဲ့အတော့အဲ့မှာဒီလူကအသေးဖို့ကန်အဲ့သူကန်ကြလာပြီပေါ့နော်တေးမဲ့တကယ်ကိုရောက်လာပြီပေါ့သူတေးခဲ့အဲ့လိုလူမျိုးကဘယ်လိုနေရာမျိုးရောက်နိုင်လဲဇန်ရတယ်ဆိုရင်တော့ဟိုဇမတ်ပြေရောက်မှာပေါ့ကြည့်တော့အဲ့ဆိုဟိုတပည့်တော်သိချင်တာပေါ့ကြည့်တော့ဇောခဏကျင်းတင်းရင်လူတွေကဇောခဏကျင်းပြန်တယ်လို့သူကပြောရေပေါ့နော်ဟုတ်တယ်ဇောခဏကျင်းဇောခဏကျင်းပြန်ကြတော့သူရထားတဲ့ဇန်နဲ့ဝင်သွားတယ်ပေါ့အဲ့လိုမျိုးဟုတ်တယ်သူရထားတော့သူဓမ္မပီသွားတာဟုတ်တယ်သူကတို့ပေါ့အဲဇန်ရထားတဲ့ပုဂ္ဂိုလ်ကသိလို့ရှိရင်ဓမ္မပီရောက်မှဖြစ်တဲ့အတွက်သူ့ရဲ့နောက်ဆုံးဇောကဟိုကြောင်းမြန်ပြန်စဉ်းစားတော့ကုသိုလ်ပဲဖြစ်မှာပဲအကုသိုလ်မဖြစ်နိုင်ဘူးတင်မပေါ့နောက်တော့တောတာပန်ဆိုရင်လည်းဒီတိုင်းပဲတောတာပန်ဖြစ်ရင်သိရင်ဘယ်တော့မှအပယ်လေးပါမရောက်ဘူးဆိုတော့သောတာပန်ကတေကဏီမဟုတ်ချိန်မှာတော့တော့သူလည်းလောဘဖြစ်တယ်ဒေါသဖြစ်တယ်ဒါပေမဲ့နောက်ဆုံးစိတ်ကကုသိုလ်စိတ်ပဲဖြစ်ရတယ်။ဘာဖြစ်လို့လဲဆိုတော့သောတာပန်ကမကောင်းတဲ့ကွာရောက်တယ်ဆိုတာထုံးစံမရှိဘူး။ထုံးစံမရှိတဲ့အတွက်ကြောင့်သောတာပန်ရဲ့မရဏတဏ္ဍဇောဘဝတစ်ခုရဲ့နောက်ဆုံးဇောဒီကုသိုလ်ပဲဖြစ်ရတယ်။မှန်ပါဘူး။နောက်တစ်ခုကတော့အဲဆရာတော်ခုနပြောသွားတယ်ပေါ့အဲ့ဒီဒီအပေါ်ဒီအနည်းနဲ့အဲမလုပ်ဘူးအဲမလိုက်ဘူးဘာလို့ဆိုတော့မဖြစ်နိုင်ဘူးပေါ့နော်ဒါဇန်ရထိုက်အောင်ကျင့်ဖို့ဆိုတာလေလွယ်တာတော့မဟုတ်ပါဘူးပြောရတာလွယ်တာပါနောက်တစ်မြောက်တော့အခုတပည့်တော်ကိုအခုလက်ရှိဆရာအောင်မဆရာတော်ဖျားရည်နီးပေါ့နော်ဆိုတော့အခုအဲမဟာပလင်ကိုခေါ်ပြီးတော့ဒေတာအဲထိတ်တိုက်
วิดนาวได้ช่วยบ่เนาะเสียเราเยอะที่เขาอันนี้ไม่ได้นี่เลยตัวนี้ไม่ไปทายอันนี้ไม่ได้บาลูเยอะสุดอันนี้ไม่ได้หลังจากนี้ไล่เด็กนี่ไม่มาพอไปช่วยนี่ลูกเยอะสุดเอ้าก็แต่แกเราสิ่งกูได้ช่วยแบบเด็ดตัวว่าจ้าเราเสียเราคนนั้นเชื่อว่าว่าจ้าเราได้กี่ลีดาวได้ช่วยแบบเด็ดสุดดูลุงโยดูลุงโยว่าน้องมหาปรินช่วยกับเบตัวงานไอเซนไอมหาปรินทายเบียววิดนาวไปทายช่วยดูเดียวนี่เนี่ยจ้าเราตัวเอลโมจาร์ตัวกูเซนเลมิชิวเตะเล่นพาร์คในมาเลเซียจ้าตีแบบพิมพ์เลยสุดาโรตัวดาบมุ่งเห็นเนาะไม่ยิ่งยาวถึงแม้ไม่ยิ่งยาวตัวดาบพิมพ์มาแต่ตีรู้สิไม่ก้าวเนี่ยกว่าไม่ยาวยาวมาตัวดาบมุ่งดีดีเวทยาทูดูยออาเมทูดูยอนั่นยุคที่ไหนทำไมเชนส์บูมยานาก้าตียาอาเมทูดูอ่ะบูบีจอไม่ก้าวเนี่ยกว่ายาวเนี่ยตียาทูดูอ่ะบูบีจอก้าวเนี่ยกว่ายาวเนี่ยทำไมตียาทูไล่ยูเนี่ยนะตัวดาบมุ่งพิจิตรเนี่ยเดี๋ยวทุกไลน์อยู่เนี่ยดีทุกทีเป็นร้อยมังเงี้ยมียาวก็รู้อยู่รู้มียาวยาวขนาดยาวกว่าใช่ไหมครับตัวแต่บางเช่นมาดามดีจังไอ้ตัวแต่บางเช่นแบบพี่พัฒนาเส้นทางใช่ไหมพี่กู้สูตรเส้นนั่นดูเส้นทางมาเก้าเลี้ยวไปยาวเนี่ยเก้าเลี้ยวไปยาวเนี่ยเก้าเลี้ยวในยาวกูจะรอตีกันนี่มาเก้าเลี้ยวใส่พี่กูมาเก้าเลี้ยวยาวกูจะตีกันนี่มาเก้าเลี้ยวใส่พี่กูเลยใช่ไหมครับถือว่าก็ได้โอเคจะเป็นเราคุณเลชิโอที่สลับไปครับโอเคๆมามาๆๆล่ะพ่อๆชอบเลยอ่ะมันเมงก็ทักชินเลยสิติมาพะโหอ่ะลือโตตะปันไอ้โตตะปันมาเว้ยป้อเนาะวิสิกฤษะก็โหดิคุณน่ะแลเมบี้บาบิกิเลสตาอ๋ออนุติอ่ะมาไอ้วิสิกฤษะติเป็นนี่บาดิไสตาวิสิกฤษะล่ะพะติเป็นไสตาล่ะเอลอติเป็นปั้นเมนี่ไสตาวาทนาปาล่ะลิအမဟုတ်ပါဘူးဝိသိကိစ္စဆိုတာတန်တရားဖြစ်တာကိုပြောတာဘာလို့ဘာမှတန်တရားဖြစ်တာလဲဆိုတော့ဖျားတရားတန်ကတန်တရားတရားဆိုတဲ့နေရာမှာအခုတရားအထုတာနဲ့ပတ်သက်ပြီးတော့ပြောတယ်မလားဟိုတင်ပါဗျာအမှတ်ယုံနဲ့တရားရပါမလားဒီဒီမက်ဖို့ဖြစ်ပါမလားဒါလိုမျိုးတန်တရားဖြစ်တာတွေကိုဆိုလို့တာဟိုနေတူဝါကိစ္စတွေမှာကမ္ဘာကြီးကအလုံးမှာဟိုဘယ်ဘက်ဟောဘောဘယ်လိုလုပ်ရင်ကောင်းမလဲဆိုတဲ့ပုံမှာမဆုံးဖြတ်နိုင်တာဝိသိကိစ္စမဟုတ်ဘူးတင်ပါဗျာဖျားတရားတန်ကပုံမှာโยมตะแวะไม่โยมไม่โยมนะเนี่ยดิฉิได้ป่าวอ่ะเลยโยมเลยส่วนแล้วตราตรีรู้ได้ป่าวอ่ะปัญญารู้ได้ป่าวอ่ะถ้าโยมน่ะแล้วไม่โยมไม่โยมน่ะแล้วไม่โยมอะไรမျိုးตัววุฒิกิจารย์รู้ต้องล่ะโอ้ตะเงินจีนแจกก็ပြောโหลนี่แม่ญาณผู้ญาณเยแม่ญาณปอเนาะผู้รอดไม่ပြောได้ป่าวแม่ญาณแม่ตะแม่ตะผู้นี้တော့ยาจินเนี่ยตะแม่ตะผู้ตะแม่တော့มาติปิณีไส้ตายังวาทนาป่าတော့นี่ไอ้อะไรไส้นี่บาตะแม่ตะผู้มาไม่อยากเลยตะแม่ผู้ตะแม่တော့มาเอลุပြောโหลအဲဝီဇီကိစ္စတွေများတာကိုပြောတာလားလို့မဟုတ်ပါဘူးနော်ဟုတ်ဟုတ်တာတူပြောတဲ့အဘိဓိယတော့အလုံးချုပ်နေလို့လို့ပြောတာနေမှာပါဒါပေမဲ့တိပင်ဆိုင်ရုံနဲ့တမက်တဖို့မရဘူးဆိုတာလည်းမဟုတ်ပါဘူးတိပင်ဆိုင်ရင်လည်းတရားမှတ်လို့ရတယ်ညီစီတူးတယ်ဆိုရင်တူးတယ်ဆွားတယ်ဆိုရင်ဆွားတယ်ပေါ့အဲကင်တယ်ဆိုရင်ကင်တယ်အဲအဲနည်းနဲ့မှတ်သွားမယ်ဆိုရင်ဝိပဿနာဖြစ်တယ်လို့ပြောတာအမင်းစားတာလည်းဒီလိုပါပဲအထမင်းစားတာနဲ့တိပင်ဆိုင်တာနဲ့သဘောတရားချင်းအတူတူပဲတင်ပါဗျာနောက်တစ်ခုကဟိုဆရာဆရာဟိုဆရာတယောက်ပြောသွားတယ်အဲ့မိษาအာဇီဝဟိုဒီ dentist ဟိုသူကသူကတော့ဆရာအနေနဲ့ကတော့ဒီလူနာရှင်ဟိုတင်းပေါ့နော်တက်တာဖို့ကိုသူကလှုပ်ပေးရတာပေါ့ဒါပေမဲ့ဟိုဘက်ကနေပြန်ကြည့်အဲ့ဒီလူအတွက်ကုသိုလ်လှုပ်ပေးတော့အဲ့ဒီဆရာအနေနဲ့ကုသိုလ်မရဘူးလားဒီဘက်မှာတော့ဟိုဟာဟို insurance ဆိုတော့ဟုတ်တော့ပြရတာပေါ့ဒါပေမဲ့ဟိုဘက်မှာတော့ဒီလူနာရှင်ကပေးမပေးရတော့ဘယ်နဲ့ဟိုပေါ့နော်ဟိုကု free ရွာတော့အဲ့ဒါကုသိုလ်မဖြစ်ဘူးလားဗျာအာတစ်ဖက်မှာလည်းနိဏာသားရဲ့ဒီမှာကြီးတစ်ဖက်ကနိဏာမှန်တည့်ရနေလောက်တယ်ဆိုရင်အာကုသိုလ်ရစရာတော့ကြောင်းပြီတစ်ဖက်မှာမနိဏာတော့ဘူးထင်တယ်အာတစ်ဖက်ကိုလည်းကုသိုလ်ရစေခြင်းတယ်ထင်တယ်ဆိုရင်တော့လည်းကုသိုလ်ရကောင်းရနိုင်တယ်ဒါအသိမသိရဘူးမသိကြဘူးအဲတေချာလာတော့လွတ်လွတ်ကျွတ်နေတာတော့အကောင်းဆုံးပဲပေါ့ကျင်းပါဗျာဒီမှန်တယ်မားတယ်ဆိုတဲ့နေရာမှာကိုယ့်ရဲ့စိတ်ခံစားခြင်းနဲ့တိုင်းတာလို့မရဘူးကျွန်တော်တရားတော်တွေမှာတော့အဲကိုယ့်ကိုယ်စိတ်ခံစားခြင်းနဲ့တိုင်းလို့မရဘူးကိုတို့ကံမာကြီးတို့ပြောတဲ့ဟာတွေကိုဦးစင်းကပိဋကအဦးစင်းသိတဲ့ပိဋကပညာနဲ့တိုက်ကြည့်ပြီးတော့ပြောတာအဲဦးစင်းကဟိုအကြိုက်တဲ့တရားကိုကြိုက်တယ်အဲ့လိုပြောတာပေါ့အဲ့လိုကြိုက်တာကိုလိုက်မယ်ဆိုရင်တော့မှားပါနဲ့ကျင်းပါဗျာမှန်တယ်မားတယ်ကတပိုင်းကိုလုံးနိုင်တယ်မလုံးနိုင်တပိုင်းဦးစင်းတို့ဆိုလဲမတပါလို့လို့ချင်းဟိုမှာအကမခံမဲနဲ့အဲဆိုင်အပမသိဘူးလားဆိုဥစ္စာအစ်စ်နေပဲပြောမှာပဲဒါပေမဲ့တခါတခါကျရင်အဲကတ်မဲ့လူမရှိရင်ကတ်မကတ်တဲ့အရာလည်းမစားဘူးလားဆိုတော့စားတာပဲအဲကတ်မဲ့အပမသိနေဆိုတော့လက်ခံတယ်အချိန်လေးရ
ไม่ค่ำเลยไม่ใช่เนี่ยเฝ้าซ้ายได้แต่ถ้าไม่ค่ำเลยซ้ายกูว่ากูว่าซ้ายจะได้เนี่ยพี่ไม่ใช่อยู่ยอมไหมส่วนเราถ้าอายุด้วยบางด้วยเจ้ามาพี่อ่ะเจ้ามาพี่อ่ะเราโอ้นอกจากคุณอาจารย์เราดีโอ้เนี่ยพอเนาะที่แม่พูดยาโบสุราเลยแต่เรามารู้ว่าโอ้ยันเส้นเสบ้าดีเนี่ยยันเสบ้าหูดาวเช้าแต่เส้นบีเส้นเอลูยาบ้ามาละเส้นจอลูมยาบ้าแต่เมื่อยันเส้นเสบ้าเราแต่เส้นบีเส้นเจ้าเรียนชูเนี่ยเนี่ยปียาไทยเนี่ยเนี่ยพี่ลาลาเป็นนักพี่ชูเนี่ยเนี่ยตัวดูเจ้าตัวเราแต่เราปูมาบ่ปูมาอาทุนเดียวกี่เดียวว่าว่าที่มาที่เชียงรายเนี่ยผมเป็นนักสื่อจ้ามาปีแรกมาดีใจไหมมาตัวมาตัวเนี่ยตัวเด็ดตัวเราแต่ถ้าเจ้าเลยตัวช่วงนี้อะไรมาเจ้าเรามาตอนแรกมันพี่พี่เด็กปุ๊กเรียนแต่ที่ยังชิมมาเด็กขนาดนั้นโอ้กูยังเซนีบอมาตู้ใส่เนี่ยตัวมันรู้ระยะเลยกูงากูที่จะพยายามเนี่ยชิมเองส่วนตัวกูที่จะพยายามพิจารณาพิจารณาเนี่ยนอกจากเรางาดีนายยันดีนายเป็นกูเป็นกันยันเนี่ยชิมเองส่วนพิจารณาจีเป็นยังไงแล้วมีญาติทั่วไปเนี่ยปู่กูฤาจ้ะเราเลยตัวโหญาณเส้นนี่โหเล่ละในปုံสารမျိုးเนี่ยตัวตําแหน่งเนี่ยตัวเล่สุราได้ชื่อだใบแม้ที่กูว่าต้นดาบขึ้นผู้ด้วยส่วนอะไรนี่กูอายุไซ่เสียเราไม่รู้อ๋อกูลงอ่ะแม้ลงอ่ะปုံมันนี่ลงนี่แม้ยูโรดีๆลงนี่แม้ซะๆเนี่ยลงนี่แม้ส่วนตูตက်ละล่ะเนี่ยตําดีอ้าก้าวละล่ะเนี่ยปัญญาได้แตกพี่รอยောက်มาได้มั้ยติมาพี่อ่ะแล้วดูโหเรียนปอนเนาะไอ้คุณน่ะပြောတာกอดระปุญญานဆိုလားမသိလေအဲ့ဒါဟာแม่แม่ညံကိုဆက်ပြည့်တဲ့ညံဆိုညံပါဗျာအဲ့ဒါကမက်ဆေ့ပေါ်တော့မှာအဲ့ညံကပေါ်တာအဲ့ဂုတရပူရဲ့ရှေ့မှာแม่ညံရဲ့ရှေ့မှာဂုတရပူဆိုတာပေါ်တာအဲ့ဒါကဟိုစင်းတို့ဝီထီကိုတင်တဲ့အခါမှာပါလိမ့်မယ်အခုတင်နေတာကပထမ chapter ပေါ့နော်အဲ့ဒုတိယကစတတိတ်ပေါ့တတိယကရုပ်ပေါ့နော်စတုတ္ထကျမ်းမှာဝီထီဝီထီတင်တဲ့အခါကျတော့မှာmessage ဖို့စိတ်ဒီရဲ့အသေးစိတ်မဖြစ်ပေါ်လာပေါ့အသေးစိတ်ပါမှာပေါ့ပြန်ပါဗျာအဲ့ဒါဆိုအများကြီးလိုသေးတယ်ဗျာဟုတ်ကဲ့ဂေါဒရပူလေးလိုပဲနည်းနည်းလေးရှင်းပြလို့မရဘူးလားဗျာအဲဂေါဒရပူဆိုတာကစိတ်နဲ့ပြောမယ်ဆိုရင်တော့ဒကမိုင်းသင်ခဲ့ပြီးတဲ့မဟာကုသိုလ်စိတ်ပဲဖြစ်တာပဲဒါပေမဲ့ဉာဏ်နာမျိုးစိတ်ဖြစ်တာအဲ့ဒီဂေါဒရပူကအဲသူကနိဗ္ဗာန်ကိုမြင်တာပထမဆုံးမြင်တဲ့စိတ်ပဲအဲ့ဒီဂေါဒရပူရဲ့ရှေ့ရာပရိကဥပ္ပဇာအနုလုံဆိုတာကြတော့သင်္ခါရကိုပဲတရားမှတ်စရာအာယုံကိုပဲသိတာအဲ့ခုနကဘုဒ္ဓတဘူဖြစ်ပြီဆိုရင်တော့သွားကြည့်ပဲ mess တန်းကြည့်တာ။ message ပေါ်မှလည်းတော့အဲ့ process ပေါ်တာ message မပေါ်နိုင်တဲ့အခြေအနေမရှိသေးခင်မှာအဲ့ဒီ process ကမလာဘူး။မပေါ်ဟုတ်တယ်မဗျာ။ပေါ်ရိုးရိုးပဲဇောခုနှစ်ချိန်ဇောခုနှစ်ချိန်ပဲသွားနေတာ။တင်ပါဗျာ။အော်တင်ခါရုပ်ကညာလောက်ကတော့အတိကတော့သွားလို့ရတာပေါ့နော်ဗျာ။အဲ့တင်ခါရုပ်ကညာဖြစ်တယ်ဆိုတာရိုးရိုးမှအခုလိုစိတ်ဖြစ်တာပဲ။တင်ပါဗျာ။တင်ပါ။ပတင်ခါရချုပ်မအဲ့ဒါလေးကောဒရပုံလေးကပေါ်လာနိဗ္ဗာန်ချုပ်လေဆိုတာနိဗ္ဗာန်ကိုပြောတာအော်โอเคနိဗ္ဗာန်မရအောင်နိဗ္ဗာန်ကိုမမြင်မရှင်းသင်္ခါရပဲမြင်လို့ရတယ်နိဗ္ဗာန်ကိုမြင်မှသင်္ခါရချုပ်တဲ့သဘောကိုမြင်ရတယ်ဒီမှာဒါပေမဲ့ယုံနံသင်္ခါရသဘောတွေကိုသိတာအဲ့ဒါကောဒရပုံနဲ့မစင်မဆိုင်ဘူးเนาะခင်ဗျာအာအဲ့ဒါကကောဒရပုံက2မျိုးရှိတယ်ဇန်စိတ်မှလည်းအဲ good rule ဆိုတာပါတယ်ဇန်စိတ်ရဲ့ရှေ့မှာ message ရဲ့ရှေ့မှာလည်း good rule ဆိုတာပါတယ် good rule ကတော့ဖြတ်ပြတယ်လို့ပြောတာပေါ့ဖြတ်တယ်ဆိုတာကမဲ့ညာပုံညာရဲ့ရှေ့မှာရှိတဲ့ good rule ကတော့ good rule စိတ်ပေါ်ပြီဆိုလို့ရှိရင်သူကပုရုဇဉ်ရဲ့နောက်ဆုံးအချိန်ပဲပြီးလို့ရှိရင်ဟိုဘက်က max ပေါ်တာဆိုတော့ good rule ကပေါ်တာပဲအရိယာနဲ့ပုရုဇဉ်ရဲ့ပေါ်တာပဲ good rule ပြီးတာနဲ့ဟိုဘက်ကအရိယာနဲ့ကိုရောက်သွားအရိယာနဲ့မျိုးကိုရောက်သွားအဲကြောင့်မလို့ဘုရားရှင်ရဲ့အမည်ကိုပိုင်းခြားထားတဲ့အတွက်ကြောင့်သူ့ကိုဘုရားကိုလို့ခေါ်တာတင်ပါဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာကျေးဇူးတင်ပါတယ်ဗျာသာပါပဲဗျာမမေမဖုံးဖုံးရှောက်လို့ရပါတယ်ဆရာတော်ဗျာလေးတော်တော်ကျင်းမွေးပါဟုတ်ကဲ့အေးလေးတော်မေးချင်တာလေဘဝတွေကိုတက်မဲ့တဲ့ဘဝကကတန်ရောစင်ကဘယ်အဆင့်မှာပြုတ်ပါလဲဗျာရဟန္တာရဟန္တာပြန်မပြုတ်မှာဒါဘဝရေးဆရာတော်တင်တဲ့တည်းမှာမပါဘူးလေ။ဘယ်မှာ?ဘဝရာကတန်ရောစင်လည်းမပါဘူး။ခုနကတည်းမှာရူပရာကအရူပရာကကိုပေါင်းလိုက်လို့ရှိရင်ဘဝရာကဖြစ်သွားတယ်။အဲအဲ့ဒါလေးတပီးတော့ထင်တော့ထင်တယ်ဗျာ။အာဟုတ်တယ်ဟုတ်တယ်။ဘဝရာကသူကလူတွေဘယ်လိုဘယ်လိုတတဝါပဲဖြစ်ဖြစ်အဲ့ဒီဟိုကိုယ်ဘဝလေးကိုရာကတော့ရှိတယ်။ဆွဲနေရမှာဥပမာဘဝရာကဆွဲနေရမှာဟိုကာမဘဝကတော့
นาคตพิจารณาพิจารณาอนาคตกรรมกว่าเรามันนี่จะเนาะรู้ยินนะพิมลาจะเนาะยานาพิจารณาย่านาพิจารณาแต่พิมลาพิมลาจะเนาะโอ้เป็นมากเลยทำกูเว้นอะไรกูชอบเลยแบบนี้โอ้ผมไมโครโฟนนี่อันนี้ลงไปแล้วเข้าใจมั้ยผมจาได้ดีป่ะเนาะใช่ๆผมตะเบ็ดတော့ตีกินน่ะอูเว้ยสุละตอดาบันมหาตอดาบันชื่อได้จ้าวไปแล้วพี่อ่ะครับสุละตอดาบันเป็นမျိုးชื่อแน่ๆไอ้เบลโลลักษณะยောက်รู้ชื่อโลชิงเบลโลสุละตอดาบันဖြစ်တယ်ဆိုတာဒီผมတစ်ချက်တော့ဖြေပေးနိုင်เจซุပါဗျာอ่าสุละตอดาบันเนี่ยตะโบก็တော့ဥရိယပယဉ္ဇဉ်ရောက်လို့ရှိရင်သုလတောတာပံပြောလို့ရတယ်။စာထဲမှာတော့သူကကံခာဝိတရဏဝိတုဒ္ဓိလို့ပြောတာပေါ့။အဲဒါဆိုလိုတာကဥရိယပယဉ္ဇဉ်ရောက်ပြီဆိုလို့ရှိရင်သုလတောတာပံဘဝကိုကျော်ဝါပြီလို့ပြောလို့ရတယ်။တင်ပါဗျာ။ဟမ်သုလတောတာပံမျိုးမျိုးရှိရလို့ကြားဥပါတယ်ခင်ဗျာ။ဟမ်ဟုတ်လားသုလတောတာပံလည်းမျိုးမျိုးရှိရလို့ကြားဥပါတယ်ခင်ဗျာ။ဆိုတော့အဲ့လိုဘယ်နှမျိုးရှိလဲဘယ်လိုလက္ခဏာတွေသဘောရှိလဲတစ်ချက်လောက်ဘုံဘုံဖြေပြီးတော့ရှင်လာတော့တာပါအမျိုးမျိုးရဲ့တော့ဥစဉ်မတွေ့ဘူးစာအုပ်ထဲမှာတော့ရှိကောင်းရှိနိုင်ပါတယ်ဥစဉ်ဒီတလောက်ကတော့အဲ့ဒီညာစင်နဲ့ခွဲတဲ့အခါမှာသင်္ခါဝိတ္တနာဝိတ္တရီပေါ့နော်ဟုတ်ပါသင်္ခါဝိတ္တနာဝိတ္တရီဆိုတာအကြောင်းအကျိုးကိုသိတဲ့ညာပေါ့ကျေပါဥစဉ်ပိကညာလောက်ရောက်ပြီဆိုလို့ရှိရင်သူကစူလာတော့တာပါဖြစ်တယ်အဲ့အဲ့လိုပဲတွေ့ဘူးတယ်မဟာသောတာပန်ဆိုတော့သောတာပတ္တိမက်ဆေ့ချ်ကိုစိတ်ပေါ်ပြီးတဲ့အခါကိုပြောတာပေါ့။တင်ပါ။ကျေးဇူးပါ။ဟုတ်ကဲ့။ဒေါက်တာပက်ထရစ်ယာကိုမမဖမောင်းချောင်းရယ်။ဆရာတော်ဖခင်တပည့်တော်မှလည်းလက်အုပ်ချထားပါရယ်ဖခင်ဒါပေမဲ့လက်ကဖုံးကိုကင်ထားတော့လက်အုပ်ချတာမမြင်ရပါဘူးဖခင်ယူတည်ဆက်လျှောက်ထားပါရယ်ဖခင်။တပည့်တော်မှမိမဲ့မိကွန်းကဆရာတော်ဟောတဲ့ဇန်နှမျိုးဇန်ပေါ့နော်အဲ့ဒီမှာလောကီဇန်နဲ့လောကုတ္တရာဇန်လို့ပြောရမှာပေါ့နော်ဟုတ်ကဲ့ဟိုတပည့်တော်မှသူများတွေလောက်တော့အဆင့်တန်းအဆင့်မမြင့်ဘူးဗျာလောကီမှာလည်းမမြင့်ဘူးလောကုတ္တရာမှာလည်းမမြင့်ဘူးဗျာဒါပေမဲ့အခုဘာသတိထားမိလဲဆိုတော့တခုခုကိုလောကီကိစ္စမှာလုတော့မယ်ဆိုရင်ကြည့်ရတာခွန်အားမရှိသလိုပဲဒါပေမဲ့ဟိုအရင်တုန်းကဟိုဥပါလေးလေးပြင်ပြမမယ်ဘာညာဆိုရင်အရင်တုန်းကအလုံးလုံးခဲ့မှုတဲ့လက်တွဲအလုံးလုံးခဲ့မှုတဲ့ဟိုဟိုလှုပ်အားကိုခွန်အားကိုအသုံးပြုတဲ့အလုံးသမားရဲ့ဟိုလှုပ်အားကိုကြည့်ပြီးတော့အဲ့ဒါကိုပြန်ပြီးတော့နှလုံးသွင်းပြီးတော့အဲ့ဒီခွန်အားဖြစ်အောင်ပြန်လှုပ်တဲ့အဲ့ဒါဟာလောကီဇန်ပါလားခင်ဗျာနောက်ပြီးတော့လောကုတ္တရာဇန်ဆိုတာကြတော့ဘယ်လိုသိမလဲဖေ။ဘာဖြစ်လို့လဲဆိုတော့ဟိုတပည့်တော်မှာဟိုကိုအင်္ဂါစခန်းကိုဆယ်ရက်စခန်းသွားလို့ရှိရင်ရထားတဲ့တမာတိနဲ့အခုအိမ်မှာနေပြီးတော့တပည့်တော်မှာလည်းအင်တာနက်ကနေလိုက်တာပဲဖေ။ဒါပေမဲ့မတူဘူးဖြစ်နေတယ်ဖေ။ဆိုတော့လောကီဇန်လောကုတ္တရာဇန်အဲ့နှမျိုးတပည့်တော်မှာခေါင်းထဲမှာစဉ်းစားနေတာကြာပြီပေါ့နော်ဖေ။အဲ့ဒါတစ်ချက်ဟိုရှင်းပြီးတော့နည်းနည်းလေးရှင်းပြပေးပါဗျာမပြစ်လို့ဆိုအဲ့ဒီလောကီဇန်ကတပည့်တော်မှာအံ့ဩတာကခွန်အားမရှိဘူးမလုံနိုင်ဘူးထင်တဲ့ကိစ္စကိုဟိုလွန်ခဲ့တဲ့၄-၅နှစ်ကတုံးခဲ့တဲ့ခွန်အားနဲ့လှုပ်တွဲလှုပ်ခဲ့တဲ့ခွန်အားနဲ့ပြန်ရှင်လိုက်တော့ပြန်လုံနိုင်ပြန်ရောအဲတရားစခန်းကြတော့လည်းမတူဘူးဗျာဟိုမှာထိုင်တုန်းက၁၀ရက်မှထိုင်နေရတဲ့ဇန်တပည့်တော်မှာဇန်လို့တော့မပြောပါဘူးဗျာဟိုတမာတိနဲ့ဒီအိမ်မှာအခုလိုက်လိုက်ပြီးထိုင်နေတဲ့တမာတိမြေကလုံးလုံးမတူဘူးကိုဖြစ်နေလို့ဖေ။ဟာ။လောကီဆံနဲ့လောကုတ္တရာဆံဖေ။ဘယ်လို क्वे လဲဖေ။ဟာဒီခုဦးဇေဒီနေ့တင်တဲ့လောကီဆံနဲ့လောကုတ္တရာဆံကလောကီဆံဆိုတာကဟောင်းဆရာတော်တရားနီးလန်းအရာအာထုတ်တဲ့ပုံကိုရတဲ့ဇံမျိုးကိုဆိုလိုတာ။ဒါတော်တော်ပြောမယ်ဆိုရင်
พาเอานี่เนี่ยเตียทุลุเตียยะเนี่ยสารမျိုးကိုလောကီဇန်လို့ပြောတာဟိုရိုးရိုးလေးဟိုစိတ်ငြိမ်ရောင်လောက်ကိုဆိုလိုတာမဟုတ်အဲလောကုတ္တရာဇန်ဆိုတာကမဟာစီဆရာတော်တို့ရဲ့ဒီတရားထုတ်တဲ့နည်းနဲ့ရလာတဲ့မက်ဖို့ကလည်းလောကုတ္တရာဇန်နဲ့ဒါကဖောက်ဆရာတော်ဒီတိုင်းဇန်နေရအောင်လို့ဇန်နေရအောင်လို့ပြီးမှမက်စိတ်ဖို့စိတ်ဒီပေါ်အောင်လုပ်တဲ့ခါမှာအဲဇန်နဲ့ဒုတိယဇန်တတိယဇန်နဲ့တွဲပြီးတော့မက်စိတ်ဖို့စိတ်ဒီပေါ်လာတဲ့ဇန်ကိုလည်းလောကုတ္တရာဇန်လို့ပြောတာဆိုလိုတာကဦးဇင်းပြောတဲ့ဇန်ကစာလိုပြောမယ်ဆိုရင်အပ္ပနာဇန်အလွယ်နားလည်အောင်ပြောမယ်ဆိုရင်တမတ်ဆက်ဘိုးတစ်ခုကိုရောက်သွားပြီးတဲ့အချိန်မှာဖြစ်တဲ့ဇန်မျိုးကိုပြောတာအဲဘိုးမရောက်ခင်မှာလည်းဟိုမှာတရားထုတ်တယ်ဆိုတာဘာလို့တရားထုတ်လာလဲဆိုရင်သူ့တမတ်ဆက်နေရာကိုရောက်ရှင်လို့ပေါ့သမာဓိဆိုတဲ့တမတ်ဆက်နေရာပညာဆိုတဲ့တမတ်ဆက်နေရာကိုရောက်ရှင်လို့အထုတ်တယ်အဲ့လိုမရောက်ခင်မှာလည်းတစ်ခါတခါစိတ်ငြိမ်တာရှိတာပဲအဲ့ဒါကိုလည်းဇန်လို့ပြောကြတာရှိတယ်အဲ့ဒီဇန်မျိုးကိုဟိုကြတော့ဟိုပဋ္ဌာန်းတရားတော်မှာဇာနာပိစောရတဲ့မှာထည့်ရင်တော့ရတယ်ဒီနေ့ဥစဉ်တင်တဲ့အဲဇန်ဆိုတာကသာမန်စိတ်ငြိမ်ရုံလောက်မျိုးဇန်မျိုးကိုပြောတာမဟုတ်ဘူးအဲစိတ်ငြိမ်တဲ့ပမာဏသည်လိုအပ်ချက်ဒီစိတ်ငြိမ်တဲ့ပမာဏသည်သမတ်ချက်တစ်ခုကိုရောက်သွားတဲ့အနေအထားမျိုးကိုပြောတာပထမဇန်အနေအထားမျိုးရောက်သွားတာဒုတိယဇန်တတိယဇန်သတိရဇန်အနေအထားမျိုးရောက်သွားတာလောကီဇန်လို့ပြောတာအဟိုဘက်ကလည်းတခါအနိစ္စဒုက္ခအနတ္တဆိုတော့အနိစ္စဒုက္ခအနတ္တကိုသိတဲ့နေရာမှာသမတ်ဆက်တစ်ခုကိုရောက်သွားတဲ့အနေအထားမျိုးကိုပြောတာစာလို့ဆိုရင်တော့အပ္ပနာလို့ပြောတာအပ္ပနာဇန်မှာနှစ်မျိုးရှိတယ်လောကီဇန်နဲ့လောကုတ္တရာဇန်ပေါ့အပ္ပနာမှာနှစ်မျိုးရှိတယ်လောကီနဲ့လောကုတ္တရာလောကီဇန်ဆိုတာကစိတ်ပိုင်းအားနဲ့ပြန်ပြောမယ်ဆိုရင်ရူပစိတ်နဲ့အရူပစိတ်ကိုပြောတာရူပစိတ်အရူပစိတ်ရတာကိုလောကီဇန်ရတယ်လို့ပြောတာလောကုတ္တရာစိတ်၈ပါးပေါ်လာတာကိုလောကုတ္တရာဇန်ရတယ်လို့ပြောတာအဲ့တော့ဇန်ဒီရူပစိတ်အရူပစိတ်မပေါ်သေးသေး၍လောကုတ္တရာစိတ်တွေမပေါ်သေးသေး၍အဲ့ဒီပုဂ္ဂိုလ်ကိုဇန်ရတယ်လို့ပြောလို့မရဘူးသဘောပေါက်ပါလားဟုတ်ပါဘူးသိပါတယ်ဖေဟာဒုတိယကာရဝပြုပါတယ်ဖေဟာဟုတ်ပါဘူးကိုမင်းမဟောကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမဆရာတော်ဖေဟာမေးမများမေးမြတ်မဲ့လူရှိပါသေးတယ်လို့ခင်ဗျအော်ဟုတ်ကဲ့မမမေဘုံရှောက်ရရပဲခင်ဗျဘုံဘုံဖေဟာဥစ္စာဖေဟာဟုတ်ဘုံဖေဟာဟိုတပိတော့မှာဟိုတခုဝမ်းမေကုန်ရှိပါတယ်နေ့စဉ်နေ့စဉ်မှာဖြစ်ပျက်ကိုပဲလို့မြင်ရပါမလားဖေဟာလုံးမရှင်းတရားထိုင်မှမြင်ရပါမလားဖေဟာဖြစ်ပျက်ဆိုတာဖြစ်ပျက်ဆိုတာဝိပဿနာနည်းနဲ့တရားအထုတ်သူပဲမြင်ရမှာတဲ့မှာဖေဟာဒီနေ့စဉ်မှာဥပမာမှာခြေလမ်းကြွသွားဆိုရင်ကြွသွားပြီးတော့ဖြစ်သွားတယ်ပြီးတော့ပြန်ချသွားဆိုပြတ်ပြီးတော့ညံဟုတ်စိတ်ထမ်းမှာအဲ့လိုမျိုးမြင်ရပါမလားဖေဟာဦးစင်းဖတ်ဘူးတဲ့စာရည်ထဲမှာဆိုရင်ဖြစ်ပြက်မြင်တဲ့အခါမှာပထမတော့ဝိရဝမြင်ကောင်းမြင်မယ်ကြာလာလို့ရှိရင်ညံရင်ဖြစ်လာတဲ့အခါမှာရှင်းရှင်းလင်းလင်းကိုမြင်တယ်တဲ့မှာဖြစ်ပြက်မြင်တဲ့ပုံကသူဖြစ်ပြက်မြင်တယ်ဆိုတာကိုရှင်းရှင်းလင်းလင်းသိတယ်ဖြစ်ပြက်မြင်တဲ့အကြောင်းတွေကိုပြောပြတဲ့စာတွေကိုဖတ်တဲ့အခါမှာသူခေါင်းထဲမှာမရှင်းမရှင်းမဖြစ်ဘူးရှင်းရှင်းလင်းလင်းသိရတယ်ဖြစ်ပြက်မြင်တဲ့အကြောင်းတွေကိုပြောတဲ့အခါမှာမဟုတ်ဆရာတော်ဖျားတရားပဲနာနာမာစီဆရာတော်ဖျားတရားနာနာမရှင်းမရှင်းဖြစ်နေတယ်ဆိုလို့ရှိရင်သူကအဲ့ဒီနေရာကိုမရောက်သေးဘူးလို့ပြောလို့ရတယ်အဲ့ဒီနေရာကိုရောက်ခုသွားတဲ့ပုံကိုဆိုရင်အဲ့ဒီစကလုံးတွေကိုသူကသိကြကြနားလေတယ်တဲ့မှာပါအဲ့ရှုနေမယ်ဆိုရင်တော့မြင်ပါပဲတနေ့ဘုတ်တနေ့မြင်ပါပဲတဲ့ပါတဲ့ကျေစုပါပဲဟုတ်ကဲ့ဟုတ်ကဲ့မမွေဖမောက်ဘုတ်တစ်ခုရှိတယ်လည်းရှောက်ရပါပြီကြားလို့မရတူကြီးတော့တခုမေးခြင်းလို့လေဟုတ်ကဲ့ဟိုဝိပဿနာရှုတဲ့အခါမှာဟိုမိုးကုတ်ဆရာတော်ဘုရားကြီးဟောထားတာတပည့်တော်ကြားခဏိကတမာတိယူပြီးတော့မှခဏိကတမာတိဆိုတာကိုရှင်းပြပေးတော်မူပါခင်ဗျာခဏိကတမာတိဆိုတာကကုနာတခါတခါကျရင်ခမားတရားထုတ်တဲ့ကံမှာတချို့ရက်တွေကဟိုစိတ်လည်းမလွင့်ဘူးတမာတိလည်းဖြစ်တယ်တချို့ရက်တွေကျတော့စိတ်လွင့်တယ်တမာတိမဖြစ်ဘူးအဲလိုမျိုးတွေအထူးသဖြင့်တော့အလုံးချုပ်တယ်ဆိုအလုံးချုပ်တာကိုလုပ်ပြီးတဲ့ကံမှာစိတ်တွေကလွင့်နေတဲ့ခါကျတော့အဲ့ဒီခါမျိုးမှာတရားထိုင်လိုက်ရင်တရားမှတ်လို့မကောင်းဘူးတခါတခါကျရင်လူကလည်းလန်းဆန်းတယ်တရားမှတ်တာလည်းအဆင်ပြေတယ်တရားမှတ်တာအဆင်ပြေတဲ့နေရာခဏိကတမာတိဖြစ်တဲ့နေပဲလို့ပြောလို့ရတယ်တရားမှတ်တာအဆင်မပြေတဲ့နေရာခဏိကတမာတိမဖြစ်တဲ့နေပဲခဏိကသမารီဆိုတာဒါလဲဆိုရင်အဲ့မှတ်နေတဲ့အချိန်မှာနိဝရဏတွေ
ขณะนี้เงยนี่ล่ะครับนิพพานะนี่เงยนี่มาตาเลยตัวผิดเป็ดนี่ก็เห็นรู้อย่างนิพพานะไม่เงยแม้แต่ว่าผิดเป็ดก็เห็นรู้ไม่อ่ะนิพพานะไม่เงยรู้สว่าใส่ด้วยน่ะครับนิพพานะเงยเนี่ยสว่าใส่ไม่ล้วนน่ะครับถูกป่ะครับป้องกันเราป่ะคือนี่ตะคานี้จ้าลงชื่อเสียเราอ่ะมาใส่เนี่ยอชุญญ์เนี่ยไม่ไก่ปูรู้สึกไก่อ่ะหมดไปกูอ่ะจู้ซ้าเนี่ยแหละจู้ซ้ามากูตาวินเลยสรุปคณิกะตมารีไม่ย่าย่าอ๋อเนาะกูอ่ะลงมาสรุปครับคณิกะตมารีย่ามั้ยสรุปไอ้မျိုးลงมาเลยอุษณาเลยอุษณาเลยล่ะก็ถั่วเหลืองวนเลยหม่ามั้ยสรุปถั่วเหลืองนี้กูติติจาจาตีอ๋อยอกีอ่ะลงมาวนเหลืองนี้ก็เลยติติจาจาตีอ๋อยอกีอ่ะตองชื่อแกวะเนาะไอ้หลุမျိုးติติจาจาตีอ๋อลงนี่แหละสรุปคณิกะตมารีอ่ะตัดล่ะคณิกะตมารีอ่ะตู้หลุเลยอ่ะตัดล่ะมายอกีอ่ะตู้ลงมาเลยโลกูติติจาจาลงได้ส่วนอโจเตยอันนี้คณิกะตมารีตက်ล่ะมาคณิกะตมารีตက်ลาไปส่วนตัวใส่จีว่าได้ด้วยจังตุโรงงานบอมาปูจ้วงจินลงมาตุโรงนี่ในบอมาปูตบอปอกล่ะตุโรงนี่น่ะก็ผิดเป็ดมีอย่างลงนี่ล่ะสนตบอปอกล่ะเลยส่วนผิดเป็ดมีเนี่ยก็เปล่าเลยอ่ะครับตามดูจ้ะยิสุติมาดร.อองคันเฮงงั้นนี่มีก้องရှင်มั้ยลูกอยากบ่โอเคရှင်พี่อ่ะဟုတ်ပါတော့ဗျာဒီအရိယာလေးကဒီအရက်တောက်ရင်တော့မှသူကရေအရက်တောက်မိရဲဆိုရင်တော့မှသူကရေဖြစ်တယ်ဆိုတော့သူကဗစက်တဲ့ရောက်သွားတာနဲ့ဟိုအရက်ကဝင်သွားတယ်ဆိုရင်အရိယာလေးကဘယ်လိုမျိုးဖြစ်နိုင်ပါတယ်လဲဘယ်လိုလဲကြားဟုတ်တယ်ဟာစာထဲမှာပါတယ်ဟိုဒီလက်ခံအထက်ကလာထဲမှာထင်တယ်သူကသောတာပန်ရဲ့ဗစက်သေးကိုရေနဲ့အရက်နဲ့ရောထည့်လို့ရှိရင်ရေပဲဝင်တယ်အရက်မဝင်ဘူးလေအဲ့လိုပြောတာနည်းနည်းတော့နားလည်ရခဲ့တာပေါ့နော်အဲဒီဘက်ဝင်တဲ့အရက်မဝင်ဘူးအဲ့လိုပြောတာအဲ့လိုလည်းဖြစ်တယ်အခြားစာတွေမှာတော့သောတာပန်ကအရက်မတောက်တော့ဘူးအဲ့လိုပြောတာအရက်တောက်နေတဲ့စိတ်ကိုမရှိဘူးအရက်လည်းမတောက်တော့ဘူးတင်ပါနောက်တစ်ခုစဉ်းစားဆရာရှိတာဒါလည်းဟိုမူးလိုတဲ့စိတ်နဲ့အဲတောက်တာကိုဆိုလိုတာဖြစ်မှာပါရဟန်းတော်တွေမှာလည်းရဟန်းတော်တွေအရက်မတောက်ရဘူးဒါပေမဲ့ယောဂဖြစ်တဲ့အခါမှာအရက်တောက်မှပြောင်းမယ်ဆိုရင်ဒါမှမဟုတ်လည်းဆေးထဲမှာအဲ့ဒါထဲအမယ်ဆိုလို့ရှိရင်အဲ့ဒီဆေးကိုရဟန်းတော်တွေဖုံးပေးကောင်းတယ်စကောင်းတယ်ဒါဆိုတော့တကသောတာပန်မကလည်းကြည့်မယ်ဆိုရင်သောတာပန်မှာယောဂဖြစ်တယ်အဲ့ဒီဆေးထဲမှာအာဆစ်ဆက်တဲ့အခါမှာရက်လဲပါတယ်ပေါ့ဗမာဆေးတွေဆိုရင်တချို့ကလည်းရက်ပါအဲ့ဒီဆေးလဲပါနေမှာအဲ့လိုမျိုးဟာကိုတောက်မှပြောင်းမယ်ဆိုရင်တော့ဆေးအနေနဲ့ကတော့တောက်တဲ့အခါမှာဝင်တယ်နေလို့ပြောလို့ရပါတယ်အဲ့ဒါဆိုရင်အချို့ဟင်းချက်တဲ့နေရာမှာဝိုင်းနေပါပြီပါတယ်ဆိုရင်ရောအဲ့ဒါကတော့ဒီနာမည်တက်တိရနေတော့မစားတော့ပါဘူးမတိဘူးဆိုလို့ရှိရင်တော့စားရင်စားမှာပေါ့သို့တော့ဒီကစားတဲ့အတွက်ကြောင့်သူ့ရဲ့ဟိုအရရဲ့အာနိသင်ပြက်ပြက်ွားတယ်ခမင်းကိုရအဟင်းကိုရတာရှိစေရုံပဲဆိုရင်လည်းသင်ကောင်းသင်နိုင်ပါတယ်ဒါကတော့ဝီနီကိစ္စနဲ့ဆိုင်တယ်ဝီနီချမ်းကိုကျွမ်းကျင်တဲ့ပုံစံတွေမှာဆုံးဖြတ်လို့ရမယ်ပြန်ပါနောက်တစ်ခုကအရှင်မတန်ချတာပေါ့နော်တန်ချရဲဆိုရင်အဲဒါပဏာတိပါဒကံထိုက်ပါသလားဗျာဟုတ်တယ်အထဲထဲမှာအကောင်ရှိမှလည်းသိတယ်ဒီစေးတောက်လိုက်လို့ရှင်အကောင်သေးွားမယ်လို့နားလည်ပြီးတော့တောက်မယ်ဆိုရင်တော့ပဏာတိပါဒကံထိုက်မှာပဲဒါပေမဲ့ကိုမတောက်ဘူးဆိုကိုဒုက္ခရောက်မှာလေဗျာအဲမဲမဲဆော့ဗျာရေတရားတော်ရကိုဒုက္ခရောက်မယ်ဟိုမရောက်အောင်သူတို့ဘာကိုနှိမ့်ဆက်ခွင့်ရှိတယ်လို့မပြောဘူးသူကိုဒုက္ခရောက်တဲ့အတွက်ကြောင့်သူတို့ဘာကိုနှိမ့်ဆက်တယ်ဆိုရင်အကုသိုလ်ရှိတယ်ဒါပေမဲ့အဲသိတယ်လို့ပြောတာပေါ့ဥပမာလူတယောက်ကကိုယ်ကိုလာပြီးတော့အနံ့ကျင့်တယ်အဲ့ဒါကိုမခံနိုင်လို့ပြန်လှုပ်လိုက်တယ်ဆိုရင်အဲလှုပ်စဉ်ခါမှလည်းဒေါသဖြစ်တယ်မတော်လို့သေသွားလို့ရှင်လည်းပါဏတိပါဒကံထိုက်တာသူကသေအောင်လှုပ်လိုက်တယ်ဆိုလို့ရှင်ထိုက်တာပေါ့နော်အဲဆိုဒီလောကဥပဒေရတော့ကိုကာကွယ်တဲ့အတွက်ကြောင့်အပြစ်မရှိဘူးပေါ့နော်ဖရာဥပဒေရကြတော့သူတို့ဘာကိုကိုယ့်ကိုကာကွယ်တဲ့အနေနဲ့တတ်လိုက်တဲ့တွားအကုသိုလ်ဖြစ်တာအဲ့တော့တဏ္ဍာငယ်တဏ္ဍာငယ်စစ်တိုက်တဲ့အခါမှာလေဒီကိုတိုင်းပြည်ကိုကာကွယ်တဲ့အနေနဲ့တိုက်မယ်ဆိုရင်မျှတတယ်လို့ထင်တာပေါ့ဖရာရဲ့တရားတော်ရကြတော့ကိုတိုင်းပြည်ကိုကာကွယ်လို့တိုက်တာပဲဖြစ်ဖြစ်သူများတိုင်းပြည်ကိုကျူးကျော်တာပဲဖြစ်အကုသိုလ်ပဲပါဏတိပါဒကံထိုက်တာပဲသို့တော့ကျူးကျော်တာတော့ပိုအပြစ်ကြီးတာပေါ့ကာကွယ်တာကတော့အပြစ်သေးတာပဲအဲ့ဒီတိုင်းပဲကိုခန္ဓာကိုကာကွယ်လို့တဲ့စိတ်နဲ့ဆေးတောက်လိုက်လို့သေသွားမယ်ဆိုရင်အပေါင်းတွေသေသွားမယ်ဆိုရင်အကုသိုလ်ကတော့ဖြစ်တယ်အဖြစ်သေးတယ်အဲအဲ့လိုမျိုးပဲနဲ့အလကားနေရင်အပေါင်းလေးတွေကိုအနိုင်ကျင့်ပြီးတော့တတ်နေမယ်ဖြတ်နေမယ်ဆိုရင်တော့ပိုပြည့်ကြည့်တယ်လို့ပြောရမှာပေါ့အဲနှစ်ခုလုံးကတော့ပြည့်ရှိတယ်ပဲယူဆရမှာပါတယ်ဟုတ်တယ်
น่าเลยไปพี่อ่ะอืมพี่ว่าตลอดไปพี่อ่ะครับดรเมซอยมาพมชาวเลยอ่ะเออแต่แต่เวลาจำได้หรอหรือไม่ก็เนี่ยที่ย้ายไทยมาส่วนใหญ่อันนี้จะมาเต็มนี่เรามาลามีที่ย้ายไทยอุบิที่ยาวเดือดรูปย่อเลยพี่อ่ะแล้วเช่นพี่สมาร์ทเวลาเนี่ยเต็มมีว่าว่าไม่มาพี่พี่เมซอยยังเวลาไอเซียโรซีมาต้องเนี่ยเราที่ย้ายไทยมาลูดเทนเนี่ยพี่อ่ะต้องมาเนี่ยลาได้ลูกอ่ะอเมริกามาตุมาทุ่งชาวรูปย่อแต่งจ้าอ่ะนะแต่ว่าเราน้ำเสียเราเยอะเลยแต่เราจีบีน้องแต่ว่าเรามาเลยตาทำดีเนี่ยสุดหรอแต่ว่าเรามาบาลุลุลุ่มมันมันตีใส่กันเลยปูนี่แหละโอเคสุดแล้วก็บาวาเตียอาทุ่งยาบ้ามันเราจูนะอ๋อเต็มอ่ะเตียอาทุ่งยาบ้ามันละน้องฮุบะตัวอาทุ่งด้านเนี่ยดีอเมริกามันมีร้านเนี่ยไปหาปูบีอ่ะเต็มตัวมาแต่ละพี่อ่ะบ้ามาอุจันที่เราเนี่ยพูดมาส่วนเตียอาทุ่งเนี่ยปูกูมาဟိုစိတ်ထဲမှာရှင်းနေဖို့လိုတယ်ရှင်းနေဖို့ဆိုတာဟိုအတူနေတဲ့ပုဂ္ဂိုလ်ပေါ်နေလဲကိုယ်အဆင်ပြေရမယ်ဥပမာတရားထုတ်တဲ့လူယောဂီ၃ယောက်ဒီခန်းထဲနေဆိုရင်အဲ၃ယောက်ကအဆင်မပြေဘူးဆိုရင်စိတ်မှလာပြီးပြဿနာတက်ပြီအဲအဲ့ဒါဆိုရင်တရားအတက်မှာမဟုတ်တော့တစ်ခါအဲဒီနေရာမှာရှိတဲ့ญาติဥဒ္ဓကလည်းအဲနည်းနည်းအကျိုးတရားမှုလို့ရှိတယ်ญาติဥဒ္ဓနဲ့ကိုယ်ခန္ဓာကိုယ်နဲ့မကိုက်ဘူးဆိုရင်လည်းအနှောက်အယှက်ရှိတယ်ဟိုဒါကိုကိုယ်ကတမာရီအကောင်းကောင်းနဲ့တွန်းလှန်နေတယ်ဆိုတော့ပြဿနာမရှိဘူးတမာရီကအာမကောင်းဘူးဆိုရင်ဒီနှစ်ခုကပြဿနာတက်နိုင်အစားအသောက်ကလည်းပြဿနာတက်နိုင်အားလုံးပေါ့အာဟာရတ္တပါယအစားလိုပြောမယ်ဆိုရင်အစားအသောက်ကလည်းအဆင်ပြေရမယ်ပုဂ္ဂလတ္တပါယပုဂ္ဂိုလ်ချင်းလည်းအဆင်ပြေရမယ်ပေါ့အားလုံးအဲ့လိုမျိုးအခြေအနေတွေအဲ environment ပေါ့နော်ပတ်ဝန်းကျင်အခြေအနေတွေနဲ့အဆင်ပြေရမယ်ကိုယ်ကလည်းအားထုတ်နိုင်ရမယ်အဲ့ဒီအခြေအနေမျိုးပထမရှိဖို့လိုတယ်အဲ့ဒီအခြေအနေမျိုးရှိမှသာသူကအဆင်ပြေမှာတခါအဲ့ဒီအခြေအနေမျိုးတော့ရှိတယ်အခြေအနေမျိုးတော့ရှိတယ်ကိုယ့်ရဲ့မွေးရပါဗီဇပညာကဘယ်လောက်ရှိတယ်လဲဆိုတာလည်းတွေ့ရလေတယ်မွေးရပါဗီဇပညာကပရိသန္ဓေပညာကနည်းနေတယ်ဆိုရင်သူများ10နှစ်လုံးမှအဲသူများ3နှစ်နဲ့ရတဲ့တရားကိုကိုက10နှစ်လုံးချင်းလောက်ရမှာအဲအဲ့ဒါကိုသူများ3နှစ်နဲ့ရရင်ငါလည်း3နှစ်နဲ့ရမယ်အဲ့လိုပြောလို့မရသူများ3လနဲ့ရရင်ငါလည်း3လနဲ့ရမယ်လို့ပြောလို့မရသမာဓိဆရာတော်ဖျားရဲ့ဆောင်းမှာမာဇီဆရာတော်ဖျားမှတ်ချက်ပေးတာလားရှိတယ်အဲတချို့ကလည်းယောဂီမှာယောဂီတွေလာကြတယ်လေအဲတချို့ကလည်းတစ်ပတ်နှစ်ပတ်နဲ့တရားလေးဖြစ်ပြလေးမြင်သွားတာပေါ့တကယ်အားထုတ်လိုက်တော့လေတချို့လူတွေမြင်လာတယ်။အဲတချို့ကြတော့လေတပတ်တစ်ပတ်ဟိုတလနဲ့လာထုတ်သွားတယ်။မရနိုင်ဘူး။မြင်လိုက်တာကနှစ်မျိုးရှိတယ်။တချို့ကတိတိကျကျမမှတ်ဘူးတဲ့။ဟမ်။အဲတိတိကျကျမမှတ်ရလို့မရဘူးလေ။အမှယောဂီကတန်ကျောင်းဟောက်လို့လာသွားနေတယ်။သူကသွားကျင်လာမှာမဟုတ်လား။အဲဒါဆိုရင်လည်းသွားကြမှာမဟုတ်။နောက်တချို့ကြတော့အကျိုးစားပန်းစားအထုတ်တယ်။သို့တော့သူ့ရဲ့ပြိဏန်နဲ့ဗီဇာကညှက်ခဲ့မယ်ဆိုရင်အဲသူများတလနဲ့လာနေကြတယ်။သူတလနဲ့လာနေမရအောင်။မရတော့သူကစဉ်းစားတာဟာဒီတရားဟုတ်စမှာဟုတ်မှာ။နော်ငါတလားလားအထုတ်တာပဲဘာမှလည်းမတွေ့ရဘူးပေါ့အဲဆိုတော့အဲတို့ကအပြစ်ပြောတယ်အပြစ်ပြောတော့တို့မှပဲအကုသိုလ်ဖြစ်တာပေါ့ဒီတိုင်းကတော့တရားမရခြင်းရဲ့အကြောင်းတရားတွေလည်းရှိနေသေးတယ်အဲ့ဒီအကြောင်းတရားတွေကိုကိုကဆောင်ခွင့်နိုင်မှာဒါမှမဟုတ်လေကို့မှာအဲ့ဒီအကြောင်းတရားတွေမရှိမှတရားမရခြင်းရဲ့အကြောင်းတရားတွေမရှိမှတရားရမှာရှိနေပဲဆိုရင်ရမှာမဟုတ်ရှိနေအောင်တော့လေကိုကအထုတ်ရမှာပဲဒီအဲ့လိုအထုတ်လိုက်မှအဲ number 1ကြားတဲ့အခါကျတော့တရားမရခြင်းရဲ့အကြောင်းတရားတွေကို့မှာမရှိတော့ဘူးပေါ့နော်တရားရဖို့ရအကြောင်းတရားတွေကို့မှာရှိမှာဒီဘွားမှာမရရင်လည်းနောက်ဘွားရရမယ်ဆိုတဲ့စိတ်နဲ့ဘယ်နေရာမှာမဆိုဘယ်အချိန်မှာမဆိုသူကလုံနေအောင်အဲ့လိုမျိုးလုံတဲ့လူပဲတော့တိုးတက်မှုရှိမှာပေါ့ရှင်နေတွေကိုလိုက်ပြီးတော့ရွေးနေမယ်ဆိုရင်အရှင်နေကုန်သွားတာပေါ့ရောက်တဲ့နေရာမှာရတဲ့နည်းနဲ့ကိုလုံနိုင်တယ်များအားထုတ်နေရမှာပေါ့တရားမရနိုင်တဲ့အကြောင်းတရားတွေထဲမှာအမေဖေတွေကိုစော်ကားမယ်ဆိုတဲ့သူကနည်းနည်းဟိုပြဿနာရှိသွားတယ်အထူးသဖြင့်အရိယာပုဂ္ဂိုလ်တွေကိုစော်ကားလိုက်မယ်ပြောလိုက်မယ်ဆိုရင်မရတော့အဲ့တော့ဒီဘဝနဲ့ဆိုင်တာပေါ့လေ။ဒါအရင်ဘဝကကံနဲ့ဆိုင်တဲ့ပုံစံတွေကြတော့ဒွိဟိတ်လို့ပြောတာပေါ့။ဒွိဟိတ်ပုံစံတွေကဒီဘဝမှာဘလောက်ပဲတရားထုတ်အထုတ်တရားရမှာမဟုတ်ဘူး။ဒါပေမဲ့ငါဒွိဟိတ်ဖြစ်နေလို့တရားရမှာမဟုတ်ဘူးဆိုပြီးတော့လည်းနေလို့ရလည်းမဖြစ်ဘူး။ဒါဖြစ်လို့လည်းဆိုတော့နောက်ဘဝရှိသေးတာ။နောက်ဘဝမှာတရားရဖို့ကြတော့ဒီဘဝမှာချက်ကုန်ချက်ခဲလုပ်ထားမှာဖြစ်မှာပေါ့။ဒီဘဝမှာချက်ကုန်ချက်ခဲလုပ်လိုက်မယ်ဆိုရင်သိပြီးတဲ့ဒုတိယဘဝမှာလက်ပြရောက်သွားတဲ့အခါမှာသာလွယ်တကူရနိုင်တယ်လို့ပြောတယ်။အဲ့ကျတော့ရနိုင်တဲ့များတော့လုံနေရမှာပေါ့တရားရခြင်းမရခြင်းဆိုတော့ကိုယ့်အလုံးမဟုတ်ကိုကတနေ့ကိုပူအားထုတ်နိုင်အားထုတ်နိုင်လောက်ထုတ်နေရမှာပေါ့နောက်တစ်ခါမျိုးသမီးတွေမှာလည်းယုံနေနေနဲ့အမျိုးသားတွေမှာလည်းယုံနေနေနဲ့ဖေကအဲ့တော့
อะคือเดียวอาทิตย์เดียวเดียวเซเว่นซาร์เรลูรีโอจีไลลูชินอันนู้นจะมีเดียตาเรียพี่อะยี่อาทิตย์ก่อนยี่เช้าอาทิตย์ก่อนพี่อะจู่ซาอาทิตย์มาแล้วปุ๊บอาทิตย์จ้าเราจู่เรียพี่อะยี่อันนี้อาทิตย์พี่อะแล้วแต่ที่อันนู้นจะมีเดียเลยไปขึ้นูรีมาดีลาชินเนื้อตัวมีรถแต่กูตีตีตีเงี้ยเนี่ยแต่ยาวจริงจังมีรถแต่ยาวแต่ห้องไหนไหนเลยจู่เรียพี่อะแต่เวลาเซ็ตเห็นตัวรู้เลยค่ะเลยเว้ยเออจังที่อะไรแล้วสิเนี่ยมาโอเคไหมไม่ใช่หรอไม่ใช่หรอเลยด้วยจ้าเบิกคนนี้ตานานาใช่เลยหรือยูซาลูมียังเออทุกเส้นทางที่ใช่แล้วก็คุณแม่พี่หรือเชียร์ลี่ลี่ก็ยังได้พิจารณาเรื่องนี้กันมาตัวยังได้พิจารณาเรื่องลูกคนนี้ลูมียังยังคนนี้ลูยังเลยเออทุกอย่างเออทุกอย่างก็จะรอทุกคนก็ยังได้พิจารณาเชียร์ลี่ลี่ก่อนที่ยันดาบวันเนี่ยทุกเดือนเราเสียลิสต์ส่วนนี้ชอบคุยเลยไม่เคยได้บอกไม่เคยได้ส่วนยันดาบวันเนี่ยยันดาพี่ว่าเลยค่ะมาวิเชียร์ไม่เลือกเราวิเชียร์รู้จริงตัวคนนี้ชื่อค่ะมาปริญญาสันเนี่ยรู้มีเปล่าชื่อแล้วยันวันไหนไม่สรุปชื่อตัวยันพี่เดียวเปลือยยาเขายันเนี่ยตัวตัวสินสอดเสียชื่อแล้วก็วิเชียร์เนี่ยมาเส้นงานกูไปยืมมาดูเลยเนี่ยดูมันดูเลยตัวเราเสียวิโกอยู่มาละดูเลยเส้นเราเสียชีวิตตัวเราเสียวิโกอยู่ไรไหมตัวเราเสียเลยที่เสียเลยบอกว่าผมจะเอาไรไหมตัวเราเสียเส้นที่ว่าเลยตัวเองก็จะรอไอ้คนนี้ชื่อเดิมชื่อผู้สวรรค์เลยค่ะจะว่าแค่ยังแล้วแต่วันนี้ที่เราอยากที่ไหมตัวเราเสียไอ้คนนี้ตานานไม่ใช่เลยแต่พอไปเราอยู่สามเมื่อไหร่กูน่ารู้ไม่เคยง่ายเอาเนาะยังได้พิจารณาเลยส่วนตัวยังบอกว่าเช่นไรเดี๋ยวส่วนยังพี่ก็พี่ไหนเนี่ยรู้ยุคสั้นรู้ยากว่าไอ้เรื่องเนี่ยยังสั้นไม่ส่วนเลยเช่นรู้ยากไหนก็ชี้เลยว่าทุกตัวไอ้ที่เช่นนี้อะไรไม่รู้บ้างแล้วอารมณ์ชงจีไม่ส่วนเนาะเช่นรู้ยี่เดียวตัวมีอะไรไม่พี่ไหนก็ไปชงเช่นแล้วน้าว่าทุกเส้นทางจะชี้แล้วก็ไปคุณนี่พี่เช่นไม่พี่เช่นดีตัวมิงคลีดีด้วยยิ้มจิ้วยิ้มจิ้วแล้วก็มิงคลีดีที่อาทุ่งเช่นไม่ทุ่งเช่นไหมยี่สิบแล้วมั้งไม่ก็เลยที่อาทุ่งเนี่ยตัวเต็มมาเลยเจ้าเจ้าเลยที่อาทุ่งเนี่ยเต็มมาพวกนี้ที่อาทุ่งเนี่ยยังเต็มมาวะอามราอุสเนี่ยยังวุ่นเลยไปบ้านมันไม่ถูกอาทุ่งมาแต่ตัวดีที่อันยันเนี่ยเต็มอามราอุสยังไม่เต็มเต็มมาตีละเชียงวิปมาที่อาทุ่งเองที่อาปูยามเมสุราเลยมันมาหมู่บ้านตีละเชียงวิปีโดอาทุ่งเมสุเองตีละเชียงตีละเรือโลเมสุเองมันเนี่ยอุ้มมาดีแล้วเช่นจานนั้นเลยว่าคอนทราสต์ไม่ผิวกว่าเนาะอุ้มมาลูเนี่ยพุ่งยิ่งเสียง่ายกว่าลูว่างาบ้าดีละพุ่งยิ่งในยานเสกขวางลูว่างาบ้าดีละจู่ว่าเลยด้วยจ้างาบ้าดีละด้วยกูพยานเที่ยวยาพยานเชื่อมาสุไลเลยปีตัวละเว้ยยานตาบ้าเชื่อมาสุไลเลยปีเลยยานไม่เชื่อเลยพยานเชื่อมาสุไลตัวงาบ้าดีละตัวอุ้มมาแต่กี้อะไรมาที่เป็นเช่นเนี่ยว่าปัจจุบันเลยเนาะกองกำลังในตับไตเนี่ยปัจจุบันจะจู่วันที่อาจารย์ชี้ยาวเรื่องการมาสู่ไล่เดชเนี่ยต้องอาบัติจะปีวันปีวันปีการมาที่อาทุ่งตัวที่ล่าสุดเลยเปลี่ยนเฮียนโดริจารอนเนี่ยพ่อพ่อจีจีมามาอาบีเต้นวันเรื่องการมาเรื่องกูเรื่องตัวชี้ชอบลุ่มยาวเช่นเรื่องจู่วันเลยตั้งใจเรื่องลุ่มเดียวไอ้ลุ่มยูเช่นนี้สรอไอ้ลุ่มยูเช่นนี้มาที่อาทุ่งเมื่อส่วนตัวที่อามาหน้าเสียทีเนี่ยไอ้ที่เกิดลุ่มเฮียนโดริจารอนเนี่ยส่วนตีละกันเนี่ยโชว์ยืนเลยสุดเลยเนี่ยนี่เลยลูรีมาจากเราตีละที่สองเราหลังด้วยเราลูบัวเนี่ยอาทุ่งเมื่อเช้าเลยอาตาเจี๊ยสีเลยแจมบัวเนี่ยอาทุ่งเมื่อเช้าเลยอาตาเจี๊ยสีไอ้อาตาเจี๊ยกูว่าอยู่ในบุรุษเลยอาตาเจี๊ยกูไม่อยู่ในบุรุษเนาะแต่ยาทัวร์ละเส้นที่มันบ่มาตีละสี่สาวเด็กกันเนี่ยอุบัติเหตุสาวเด็กตีละจู่ๆพี่นี่เลยที่บาร์อีกว่าชาตีเลยพี่ตีละเช้าเราดูเลยดูก็วัวสามมากว่าบ้านเราเนาะที่สบายเปล่าเลยกว่าเหรอสบายเปล่าเสียลิลี่เองโกมีนะเวซ่ากว่าเลยเสียลิลี่เองโกมีเหรอตัวเนี่ยเวทเอาเนี่ยเต็กขาบุตรีสิดีแล้วพี่เต็กขาบุตรีก็รอ
ตัววินนี่ที่น่าเรียนเนี่ยเราตั้งแต่มาผีได้ไหมเชียร์เราอีซีซันท้ายเนี่ยนะที่ขาปกปูนันไม่ได้เราชิบันตอนนั้นเราเนี่ยจะเราตีละจูบองเองที่มีเราลูกคู่ขัดแต่สุดเชียร์เรื่องเราเลยเนี่ยเชียร์เรื่องอ่ะชิบันตีละไปสุดแล้วตัวเราดูเรื่องไปกว่าเราพยายามจะชิมาสุดเลยเส้นดีเลยกูเองนี่ส่วนเนาะกูเองนี่ตีละจูบองเนาะยันเราเลยชิมาโบราณตอนนั้นก็จะมีสุดเลยยันเราเลยตีละจูบองเลยยันเราเลยเช่นเช่นเนี่ยตัวน่ะดีละอุปยังเซนเจียงลงอยู่อ่ะใช่มั้ยแล้วสรุปลูวินเนี่ยอัธรดาอ่ะแหละโหมีตาสุก็แหละเปลี่ยนยาหยอดเลยครับเดี๋ยวโหขึ้นไหนมั้ยส่วนเนาะเสียเลวุบีอัธรดาก็เอาเลยไม่ขึ้นไหนมุส่วนแล้วอ้างเงินเสียไม่รู้วันเนี่ยเสียไม่รู้ยัดในเฉยมายัดในนี้เนี่ยเป็นเตียอัธรก็โหลดอ่ะใช่มั้ยพี่น่าเลยว่ะอืม